小辫子来了我妈，这个看那物件，看不看啊？我的我姑娘别了吧，你来了我也看那嘛，这女也不听你啊，那样又给你撇点钱，啊？那样又给点那。我咱母鸡的西洋鸡子，都明个家伙哪样味道，宝贝的不落管呢？看哪来这家老板？哎呀，妹妹，啊，哪一斤肥呀？哇，嗯，哎，妹妹，老便宜了。哦，对啊，哪老妹话钱你就不拿？哪一样我都不拿。啊，对啊，你莫来弄个啦，好的。啊，对啊，你这样不呀？就弄离了我的啥来着？让我弄啥家伙？怎么样了？我哩，这老爷吃好几十个了，我把来几十批吧嘞。这批是有麻将抽烟往个来做咯，我哩这老炒了啥，一年慢慢变得清了吧？哎，阿龙们听他们那些哦，这是有这老碰壁了嘛？该就谁他吧啦！啊，我说鸡他他的鸡子没毒呢呗。哎瓜，你也忙着带个那么细。哎呀，别叫你了，没那铺好不？但俺这鼻子，第一对样都没吃下没。哈，哎嘞，那托人家这家没鼻子苗呗，谁分来的？啊，哥你喂，真是走路怎么了？他说不黑里不黑面，这弄路子呢，将军是有，好的啥一天嘛，这弄太热啥了，哥们。哈哈哈！哈，包庇安心不？可别动不动就来叫我嘞！今朝路啊，不会面也平地。啊嘿呀，他怎那看着我了，跑步呢？不会面了，上面。你来一遍。嘿呀，麻烦你。啊啊，可哪天叫我？要可哪天叫我？这次比武比了，特别可会阿勇赛叫。给，如今面路，谁碰了哑巴给他们啊？对，谁？对，谁？得劲，顶东西，顶东西，得劲，东西嘛，啊，李子，李子嘛，马赛不，啊，马赛刚接到一点，快点接嘛，阿伟，快点接嘛，得劲，快点接嘛，得劲。我等郭正来拿点兵嘛，喏。好的，郭正啊，郭正啊，郭正来拿点，得劲。郭正来拿点，得劲。郭正来拿点，得劲。哈哈，好了，别来。我怕我也不想让你的力量我比划我想让你的力量我比划哎呦你老早了你老早了哎呦力量我也要比比重高比是不将军是你不能跟别人来说才一里跑比看他表白好呀你为了让你母亲的反正将军是你进入嘛来呀我不要安全从这边啊比来比哈哈我地进入啊看他老跑比的表是啊，老，这路看慢他了，东山呢，我顶起吧。哇！
ကိုနေအောင်ကြုတ်ဒီပွဲဟုတ်လားနော်ငွေတိတော့မဟုတ်ဘူးနော်ကျွေးတိတ်ခါနော်ကျွေးတိတ်ခါတရားနဲ့ဒီပွဲဟုတ်လားအဲ့တော့ကျွေးတိတ်ခါတရားနဲ့ပတ်သက်ရင်ဒီလောက်ပတ်စံကျုပ်ရင်းခဲ့တယ်ဘာမှရှောင်ရှိဘာဖြစ်အဲ့ဒီစီကျုပ်ပါတော့နော်ဖြတ်ပြီအေးကောင်းပြန်ဖေးပြန်စားပါငါတို့ကြိုက်ဆုံးဟုတ်ကဲ့ပါဟိုးပတ်သက်တော်ရင်ငါနာမြေလားเออจุ๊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 ไปเนาะกูจะมาดิวะจุ๊เลยๆๆแล้วก็ดิเอ้ยกูล่ะกูล่ะกูล่ะเนี่ยมองมานี่แหละเตรอะเดี๋ยวไอ้ง้าไอ้โหลาล่ะง้าไอ้มาบาอะลุติโหลุไปโหซินซ่าล่ะง้าเนี่ยไอ้กูเนี่ยเอาไม่ได้งั้นกูโซนน่ะน้อลุไปอีบ่านี่สีน่ะง้าด่าเลยบ่าเอ้อะจ่องไปล่ะบ่นี่ไอ้กั้นโหตันชี้ลุกฉิล่ะถ้าบ่เห็นงาไอ้คั้นล่ะมีหมูจองล่ะยีชูกั้นไอ้ตาเนี่ยตัวเนาะหาหลุเลยบ่าบ่ลุไปอูงาเนี่ยไม่เสียชูหลุล่ะอะไม่เฮ้ยนี่เลลันบ้วยมาพ้อตาหมูชุ่มแค่เลยซูฮะฮัลล่ะมึงมาบอกอ่ะมึงดูชื่อมาแหละอายีโลออยีโลก็อ๋อดีกองเลยอ่ะแหละกัวเลลันบ้วยมาชื่อเนี่ยตาเนี่ยดีโลก้อละหาละดิล่วนเลยซูไอ้บ่เลยดีกองเลยอ่ะแหละงาเป้เลยซูเดี๋ยวเราไปตีจ๋ามาบ่ชอบอ่ะไม่รู้ล่ะโหไอ้ชิงฮองผิดสิไม่มวยนังสู้ฮ่าตะซะเอ๋ดิมาง้าป่ายใส่หมู่เลยสวยเลยไอ้หลูชิงฮองปี่สิอยู่ง้าฉันเนี่ยมาอเป็ดเหวไปแท่ตาเลยยะเนาะอะสนนี่บาลุชุ้มมาละหึง้าไม่ชุ้มมาวูง้าไนล่ะล่ะผิดสิตะคู่อเป็ดใส่หวยจ๋าไม่หวยไนเนี่ยตัวชุ้มน่ะบ่โอ้อะตะเดอมาอแมอ่ะดิหลูดิมาอะลุไม่ลุตัดแต่กองโตนค้านซะอจีไปไล่แต่ตะบออะกูไอ้กองไม่ตันซะซี้เนเนบิเลยเนาะဟုတ်တယ်အဲ့ပြည်စီအဲ့လောက်မှမတန်တာဟာအဲ့ဆိုနင်တမင်လောက်ခဲ့တာပေါ့ဟေးဟုတ်တာပေါ့ဒီမကြီးဟာစီးပွားရေလုတ်တဲ့နေရမှာယူတာပြီးတော့လဲပတ်ဖို့ဟောဒီကောင်ငငယ်လေးကဘာကြီးကတင်းကြောင်းလာခဲ့ရတာစီးပွားရေသမားဆိုတာကမာယာတွေလှဲ့ခွက်တွေမြုပ်ခွက်တွေရှိမယ်ဘယ်မှာအခုဟိုတာမွေးဆိုတာကလေးလေးဟာဟောဒီကငါတူကြီးရဲ့လေကွက်တယ်မှာခစ်စကားနေပြောရင်မိသွားတာပေါ့ကွာတဒါသူတကယ်ရှုံးနေတယ်ပြီးတော့စိုးရင်လာမေးတာဟာတဒါရာဘာသာစိုးရင်ညာမရှိပါဘူးဒီလိုပွဲမျိုးရှုံးနေရလားဟမ်လူနဲ့ချမ်းသာတဲ့ဟုတ်တယ်နော်ဘာကြီးတိတ်ဟုတ်တာပေါ့နော်ဒီဘက်ခစ်ကြီးကြီးမှာကပိုက်ရနိုင်ရရှိတဲ့လူမှာချမ်းသာတာဒီကောင်ဖြစ်အောင်မဖြစ်အောင်မနော်တိုးပွားအောင်ဆိုတော့နာမည်နဲ့လိုက်ဒီတိမ်ပါတိမ်ပါဒါတော့ဘာကြီးရဲ့ကျွန်တော်ကဘာကြီးရဲ့တွင်တင်ဆုံးမမှုအောင်မှာကြီးပြင်းလာရတယ်ကလေးမလားကဲပါရှုံးမှုဆိုလည်းပြီးရမယ်ငါပြန်လာအောင်ဒါဒီလိုလို့ပြန်လို့မရဘူးလေနေလာတဲ့အချိန်ကိုလည်းကြည့်အောင်ဒါငါတို့တူကြီးထမင်းစားတဲ့အချိန်အဲ့တော့ထမင်းလေးပါလေခူးပေးခဲ့အောင်ဒီကထမင်းခူးမကျွေးရင်များအဲ့ပါဇက်တေးကိုထမင်းမရောက်တော့မဲ့အတိုင်းမဲ့တော့ခဏလေးစောင့်ခဏတဲ့ပုံမကြမ်းနဲ့နော်นะดูดิไอ้กะเลมาเลยทมิ้นคู้ตุ้ยดาวณีไดซ้ายให้ก้าวมะเนาะจ้าฮ่าไม่เปียวก็ไม่สู้ก็ไม่เจ๋งก็ไม่เสียบายเอ้ไอ้หลูမျိုးเปียวเสียล่ะกูมีอยวยหลอกกูดิฮะมีด้วยตัวนี่ล่ะดาวนี่จ้าก็มุตุงอะมะเลมาดูเยดีโลปั้นโออ้าวอยู่นะมีมะโลปะสัน95ดิเป้เหวล่ะฮะล่ะเอ๊ะมีปั้นโอว่ะดิเอ๊ะแกไม่เปียวเลยนอกพี่บี้โบจังมาลองท้าลองกาวดูนี่บายเปียวเนี่ยแล้วจนสิทธิ์นี่ช่องนี่เด้เนาะโทรดิจนเอาปั้นโอ้ตะติชิยาจีจ้ะดาไอ้นี่เนาะลุงเกยโตเน่ตะถองหลอกกะจี้เจคันนาเรหอนั้นหลูเนี่ยမျိုးดาบ่หมูตะทีตะจวยดิเอ่แก้นส่องเน่มาเมงคลาชีซัวติ่นเดเกเรปั้นโอ้ซวยโทรดิบ่เผียวเน่มาไม่เนี่ยหึหอดเดกูดิแบ็คขึ้นมาเลยอะตุหยองเนี่ยမျိုးส่งป่อเนี่ยลูราอะตุเลลุยาหอบအဲ့ကြောင်မဖြစ်တဲ့နိုင်ဖြစ်နေရပြီးတော့အကိုရဲ့ဒီပန်းကရှီအောင်ပန်းဆိုတာဖြစ်နိုင်ပါမလားမိုးတော့လိုက်လို့လည်းရရပါဟာဟာငါပန်းကိုတပြားတည်းဝိုင်းပြောနေကြပါလားဟမ်ဒီပန်းကလေအခုပဲ65သိန်းတကယ်ပြီးပြီးဝယ်ရတဲ့ပန်းကပါဗျာမယုံရင်ရိုက်တတ်မယ်လို့ပြောရင်တော့သေပဲခံလိုက်မယ်ဟင်းယုံကြည်စရာမရှိဘူးကကိုကြီးဒေါ်လေးမှအကျင့်မရှိဘူးညမလေးတို့တွေကလေဒီလိုပစ္စည်းမျိုးအယောင်းဝင်လုပ်တဲ့ကိစ္စမှာနားမလည်ဘူးဆိုတော့မှန်ပါတယ်
ทำไมกูยังตีเป้าเอาเนี่ยปัสสาวะกูจะงาดีกับเป็นโลมาไม่เอาสบายฮ่านี่มาเลยนี่งานนี่มาเลยพี่เมียเราไม่จริงเอาเลยกำลังเนี่ยพี่จะพี่เมียเนี่ยพูดอะไรซะมาทำอยู่ส่วนนั่งเงียบจ้าใจไม่เลยคุยนายงานยาตาสวยแหละเทียนจิ้มเนี่ยเนี่ยตัวเรามาเลยพิซซี่เดี๋ยวแกมีอินทูเนียด้วยอ่ะอ่าเนี่ยแหละไอ้นี่ก็ปุ้ยดิโอลาบโยมนี่แหละดิงาบโยมนี่อ่ะไรเอริโอပြောတာตะเกียบปัสสันชื่อพี่อเส้นด้านนี้เนี่ยกบาลิพี่เตอะอ้ายไอ้หลูนูเนี่ยดีป้าอูนี่เนี่ยตุ่ยได้ลูกอ่ะกูอ่ะปวดเต็มดิฮ่านี่กูอ่ะตําบูตีโลดีลีลันบวยมางาอ๋องล่ะไม่ตีสู่จ่อตัวตีสู่พอซาที่เป้าเรียนงาด้วยมะลิมะลิตุ๊กโกตุ๊กเนี่ยอเกลดียากว่าเนี่ยทีนี่ล่ะไม่ติดหรอกนี่กูละจิ๋วซีบัวผิดมาซีบัวผิดมาอ๋อไอ้ซ่าเลยมาแล้วจ้ะเลยเปียวไม่รู้ลีซ่าลุ้นๆบ่กว่าฮะพี่น้องก็เลยซ่าไม่ได้ไม่ผิดนี่เนี่ยดูเอ๊ะฮะล่ะฮะฮะพี่น้องมีเลยบ่บ่พูดซะไปเลยอุ๊ยน่ะเป็ดแม่งว่ะพี่ล่ะบ่รู้หลุบอกน่ะแหละพี่น้องดิแล้วง่าอ่ะเหมี่ยวปิ่นบอกนี่มาละกว่าพี่น้องซ่าจินตอกจินเลยบ่บ่เข้าล่ะบ่เข้าอย่าบ่กว่าพี่โอลีซ่าเลยสุดาก็โหนี่อ่ะลีลันบ้วยมามีสุ่ยได้ด้วยอกก็อะยังโตตัดยัดกว่าครับเว้ยเนี่ยสายลีซ่าเนี่ยปิดได้กองกว่าเออลุกไล่ไปอะตันไม่ทั่วโหบ้ามาปุ๋งกันเลยเว้ยอ๋อเอาล่ะเราผิดตัวเลยฮะล่ะไปตาปูเลยกว่าอู้สู้รู้สิโทษาบุยอ่ะป้าโอยป้ายไปแล้วไส้เสียป้าไม่ใช่หรอกมันล่าหรอกบ่กว่าถ้าเว้ยถ้าเว้ยป้ายบ่พี่ตัวไปป้ายบ่พี่ตัวรู้จริงน่ะอะล่ะเว้ยไอ้นี่ชีเอาปิสิเป็ดทูบ่เหลือรอกูเอ้ยอย่าไอ้กองก็เปล่าเลยซะมาเนาะลุ้ลุ้ได้เนี่ยมาลูกนาทีกูต้องได้เด้ลูกบวินโอต้องยูดได้เลยบอกไล่ชิชิก็แล่นถั่วนี่ล่ะวะย้ายเลยซะมาย้ายเลยซะมาพี่อาใส่ตัวไปพี่อาใส่ตัวไปตั๊วตั๊วเอ๊ะนี่ต้องบอกเบียวๆๆง่าเยชี้ห้องปิสิโอบลาอเนี่ย45ตังค์แล้วก็ชုံးเลยแล้วก็ဟာပြောတယ်45သိန်းလောက်တော့ရှုံးမယ်လို့ပြောတာဟာမင်းတို့ရစက်လာရီလားကွာဟမ်ဒီပစ္စည်းကိုငါသိန်း60ကျော်ပေးပြီးဝယ်တာမင်းတို့လည်းသိရလေအဲ့ဒါကိုထပ်ပိုင်းချိုးမယ်လို့တကူးတကရှာလာဟာလာဟမ်ဘာလို့လဲခမရပဲဝယ်လဲရှာစုအမြန်ထုတ်ရှင်နေစုငွေဖော်ရှင်နေစုအဲ့ကြောင့်ရှာပေးရလေဗျာဩမင်းတို့ကပွဲစားနဲ့တော်တော်ရင့်နေပြီဗောဩစားပစ္စည်းဟာလာအချင်းချင်းတော့ပြန်လုပ်ချင်ဘိုင်းနာတဲ့လူဖိချင်တဲ့သဘောဗောဟေးငါအဲ့လောက်တော့ချင်းစောနေပြီလားကွာဟမ်တည်ရကြည့်ပါငါမင်းတို့ရဲ့အာစရိပါတည်ရလေအဲ့ကြောင့်မလို့ချိတ်ပေးတာပေါ့အဲ့ဒီဝယ်လက်က foreigner နဲ့အဆက်ဆက်ရှိလို့ဒီလောက်ဈေးရတာစိတ်ဆန်းမင်းတို့ငါငိမ့်နေဆိုပြီးကဲလာတော့ဟဲ့လားဟမ်မယောင်းဘူးကွာမယောင်းဘူးဟာဖိုးသာမွေးရဲ့ရာဇဝင်မှာထပ်ပိုင်းကျိုးတယ်ဆိုတာထုံးစံမရှိဘူးနော်ဖျောက်ငွေကြီးကပြောမှမဟုတ်ဘူးနော်ไอ้ขาเตียดีปิซี้โหงายะซีเนี่ยทูยองไล่ยะบาเรสู่เดตะดินพวกก็ไม่ดูจาวะลุงพี่พี่ก็จาวะงาติขาจีซงเมียววะเลยไอ้โหลเมียวเบร้องมาผิดมะคันเออเมียวอ่ะนี่เว้ยเอกันเนี่ยมาอลาทามาดูชิงอ้าวลงอ่ะไม่ยองหรอกกูน่ะทามาจ่ายซี้อ่ะมาทุบดาเมโกโมเวนไหนเมเนี่ยซี้กั๊กกูวินหญ่องตัวได้ก่อนเงินก็จะจี้ๆไปอ่ะอะสิเดี๋ยวเดี๋ยวดาบโบ้นี่ยังไปเลยมาทําไปอูตะเปียมาไม่ไปไม่ชินน่ะจุดาเนี่ยไม่อ่ะป้าแยกกันไปนี่จะเอาหมูสิเด้อป่ะเนี่ยป่วยอ่ะ
မဟုတ်ပါဘူးမင်းသိအောင်လို့လာတော့အဲ့ပြန်လို့ဘူးဘွားပိုင်းနဲ့အခွက်အခွင့်လည်းကောင်းနေတဲ့ဒီလိုတရင်မျိုးလေနေ့ကပြန်မယ်ပို့တာမှုလည်းကြားဝနိုင်နေမှာပါမင်းလည်းဥမှုရအောင်လာပြောတာဟုတ်လိမ့်စာပြောတော့လိမ့်စာလူစာပြောလို့ရှင်ငါအာဂင်မရဘူးနေမှာပေါ့အမေနေ့ကဒီလိုပွဲစားထားတောင်နဲ့နေပြီဟုတ်လားနေ့ကလည်းနေနဲ့ပေါင်းနေရပဲဒီလောက်တော့တည်ရပါမလိုက်ပို့မယ်လေအခုသွားမယ်မအဲ့ဒါလည်းပြန်မယ်။အဲ့ငါ့ကိုမြင်ရတယ်။မြင်လာမဟုတ်ဘူးလေနေရတယ်။မင်းကလည်းတကယ်ကြီးအရင်ပဲဥစ္စာ။ပွဲဖြစ်လို့ရှိရင်နင်ကအားကြေးပေးမှာပေါ့။ဘယ်လိုဖြစ်လဲ။ဘာမရအောင်ငါလိုက်မှာပဲ။နေတကယ်လိုက်မှာ။အေးလိုက်မှာ။ဘာမှမသိညာမှမသိလိုက်မှာနော်နေနော်။ဟုတ်ပြီအဲ့ဒါစနေအဲ့စိတ်မို့တိကျဖက်တယ်။အဲ့စိတ်မို့ဖက်တယ်မှာ။လေမြေကြီးရောက်မြေတဲ့စုံစမ်းရန်နဲ့ဘာဖြစ်လို့လဲ။အေးနောက်တရားစားတယ်လို့မယ်နော်။မြေကြီးပဲရောက်မှာနော်။အပေါ်ကဆောက်ဦးတွေပါလေမပါဘူး။အဲ့ဒါကိုမြေကြီးဝယ်ပြီးမှာဆောက်ဦးတွေပါလေသွားတောင်းရင်ဟေးပြဿနာဖြစ်မယ်။ဟဲ့အာဂိမဲ့မဲ့နေတဲ့တေချာလေးဖတ်တတ်ရသေးတယ်တင်ပေးရနော်မှတ်ထားနော်အေးပါအေးပါအေးမှတ်ထားအေးမှတ်ထားပါဟုတ်လားတောက်လျှောက်မှငါဘာလုပ်လဲဆိုတောက်လျှောက်လိုက်မဲ့ငါခရရမနေဘူးအေးမှာဟာလုံးလုံးပါဘယ်လိတရားလေးလာနေမင်းတော့ဘယ်လိလဲဟာကိစ္စလဲအော်ကျွန်တော်တို့ညည်းစရာလေးရှိလို့လာခဲ့တာပါဟုတ်တော်လေးတယ်ပြီးမလားဘာကိုပြောတာလဲလေလာဒါကိုပြောတယ်လို့ခေါ်တယ်နော်ပရိဂံဘုဟာအင်္ဂလိပ်လို့ဆိုအင်ထရိုမှတ်တာမှတ်တာဟဲ့မင်းကဘာပြောနေကြတာလို့ဟိုဒီညီကြီးလေးစားပါဘာဟမ်အော်လာပြီတင်တယ်ကျွန်တော်ကညီကြီးနောက်ကိုထောက်ချောက်လိုက်နေတာကျွန်တော်လက်ကမလွတ်စေရဘူးနော်မင်းပြောတာကနားမလည်ဘူးနော်ရှင်းရှင်းလေးပါတော်လေးရဲ့ဘိုးဘွားပိုင်ဆိုပြီးတော့လေဈေးကိမ်နေပါနဲ့အချင်းခါဆိုတာရှိတယ်နော်ဈေးပေါင်ကျိုးတော့မှအတင်းထိုးပေးခြင်းလို့လဲဘသူမှလှဲကြည့်မှာမဟုတ်ဘူးနော်ဟေးမင်းငါ့ကိုရှင်းရှင်းပြောတာအော်မလောပါနဲ့တော့လေမလောပါနဲ့ဒီလိုကိစ္စမျိုးဆိုတာကတည်တည်ချာချာစဉ်းစားပြီးမှဆုံးဖြတ်ရတာအမှားမခံဘူးအဲ့တော့တော်လေးအနေနဲ့ခေါင်းအေးအေးထားပြီးတော့စဉ်းစားပြီးတော့ကျွန်တော်ဖြေပေးပါနော်တော်လေးမြေကြီးကအကျယ်ဝဘလောက်ရှိပါလဲဈေးရောဘလောက်ဖွင့်ထားပါလဲဒါတော့အရင်ပြောပါမင်းဘာတွေပြောနေတာလဲကျွန်တော်ပြောရှင်းအဲကျွန်တော်ကလူကြီးတာကိုထဲ့တယ်ပြောတယ်နော်ကျွန်တော်ပြောရှင်းရှင်းလေးပါဟာလေတော်လေးကနောက်လူကိုစောင့်ကြည့်တဲ့သဘောလားဟမ်ပြင်းစိန်ဈေးခေါ်ကြည့်တဲ့သဘောလားဒါမျိုးမလုပ်နဲ့တော့ရှုပ်ကူတော်တယောက်ချင်းပဲကောင်းတယ်မင်းဟာလေကျွန်တော်လည်းတိုးမွားအောင်ပါလက်ရှိစီးပွားဖြစ်နေတဲ့ဒုပြောက်ဆိုလည်းမမောင်းဘူးဟာလေကျွန်တော်ရောနဲ့များရောနဲ့သားပဲနော်ဟမ်တော်လေးကျွန်တော်တို့ပြတာတော်တော်ကန်တော့နေမယ်ဘာကန်တော့တာလဲဟာကန်တော့တာပေါ့အခုအလုပ်ဖြစ်တော့မယ်လေတူတူတိတ်တိတ်ဈေးကြီးလိုက်ရောပဲတကယ်ဆိုရင်လေတော်လေးတို့ကဒီအချိန်မျိုးကပြင်ဆင်ထားရမှာဘာတင်ရမှာလဲဟမ်ချုံနေပါလေရှင်းထားရမှာလေဒါမှကျွန်တော်ကိုယ်မျိုးကိုယ်ကိုမြင်ရမှာပေါ့တော်ကြီးဟမ်မင်းအဲစိတ်လုံရှားသွားပြီမလားဘာမျိုးဖြစ်တာလဲနော်ကျွန်တော်ကအတွေ့အကြုံရှိတာဘာမှမဖြစ်ဘူးဟုတ်လားဒီလိုတိတိဆိုင်ဆိုင်ဆိုတာလေတွေ့ခဲ့တယ်အားလည်းမိမမင်းစားတယ်ဘာစားတော့တိတာမိကြီးပါပဲဘာလဲချစ်စင်းမှာစားဖို့ခက်ထားတယ်လေဘာဆိုင်ဖို့မိကြီးရောက်နေတဲ့ဘာတင်ကြီးမှမများဘူးမိကြီးဆိုတာပါပဲဘာလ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 ဲမိကြီးလေကြည့်စားရှစ်ခလေးကသနာကမနဲ့မအေးရွှေတို့လာဈေးခက်နေတယ်ဟမ်ဟိုတော့မိကြီးကိုဈေးတယ်မိကြီးဆိုတာမပဲလို့ပြောနေတယ်ဒါမြေကြီးမှမဟုတ်တယ်ငါတို့မြေကြီးမြေကြီးကိုမြေမြေဒုက္ခပေးနေငါရောက်ကြောက်တက်ချင်နေတာအခုတော့အဲ့မြန်မာနေမယ်ဘာမလို့တော့ပါသေးတော့ပါလို့ဟုတ်တယ်မာသူတိုင်းနဲ့ဟုတ်တယ်လို့ဟေးအဲ့နင်းကြောင်လေးအဲ့ဒါနင်းကြောင်ဖြစ်တာလေနင်းလည်းကဲပြောအဲ့ဒီတရင်ကိုဘသူပေးတာလဲနင်းဘယ်ရရလာလဲပြောဘာလို့လဲဟိုအော်ဖိုးအခုမှလာမေးချင်အောင်စောင်းနေနဲ့ဖိုးတာမွေးပါအေးဖိုးတာမွေးအင်းသူတို့ဘက်ကနေတရင်ထွက်လာတာဟိုအဲ့ဟာလေငါနင်းလက်ဦးမိုးရအောင်ဆိုပြီးဟောလာပြောတာဟေးတော်သေးရပေါ့ဒါငါ့ကိုခွေးပြေးဝက်ပြေးပြေးရအောင်လုပ်တာဟဲ့ဒီကောင်တွေ့မယ်เอ้ยเนี่ยแหละลีลูนาเวหมี่จี้แม้ไม่ติบาหมี่จี้แม้ไม่ติ
အားကေလိုချင်တာပဲမင်းနားလိုက်တာတော့မပြီလားအားတို့ဘာနားတာတော့ဟဲ့ရောင်းနေပြေးကြပြီဟဲ့ဘယ်တော့တော့ခေစားလာမိတ်တိလာလာမင်းတို့မျိုးကြောင့်ပြောနေမှာဘူးငါပြောတာလူနဲ့မမြည်ကြီးမမသိမဟာပထဝီမြည်ကြီးမမသိအဝယ်မားလို့ဓာပြထက်မှာအသက်ပါမသွားရှာတဲ့ဟိုကောက်ကြောင့်ပြောနေတာဟောတူကြီးတို့ဘယ်တိတော့ကြားလိုက်မင်းလက်ချက်လားအဲ့လိုကလေးကကိစ္စကြီးမလုပ်ဘူးပေါ့ဟဲ့ဘုံနဲ့တည်းနဲ့လက်ချက်ပေါ့ဘူးခါကောင်းလိုက်လားကွာမင်းဘယ်လိုစဉ်းစားမိတာတီးတီးလေးတီးတီးလေးအဲ့လောက်ကတော့ကွာညာအိတ်နေလေးပေါ့ဟိုဘာဖြစ်တာဘောနော်အကဟောအိုးအိုင်ဒီယာလေးပူဇော်နေတယ်လို့ပြောတာလေဟောမင်းများလဲဘွာဒီကောက်အတွက်ကတော့ငါအိုင်ဒီယာထုတ်သုံးကြမလို့ဘူးဘယ်စစ်ထုတ်ပြလိုက်တယ်ဘာဒီကောင်နေကောင်းတော့မှာဘာပါတယ်ဒီကောင်အဝဲမလုပ်ဘူးလားဟုတ်မှာအခုကိုတိတိရအောင်လုပ်ပါတိတိပါဟောတိတိပါဟဲ့ကျေတော့ဟဲ့မင်းမင်းမဝရရဲ့လေအပူမဖြစ်အောင်ဒါနဲ့ရဲ့ဘူးရတယ်မလားဟမ်အေးဘူးတယ်ဘူးမကလေးရဲ့ဟမ်အာကျလွဲရဲ့ကတော့မင်းရဲ့လေဩမင်းရဲ့ဒီအာမင်းရဲ့ဟာမလုံးတော့လို့ခွာလို့ရတယ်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 ခွာမင်းရဲ့ခွာစီးပွားသမားတွေပြန်ပေါင်းကြည့်တော့လူကောက်နေရတယ်မင်းရဲ့ခွာပြောနေတယ်ဟာဟာဟာမင်းကဘာပြောလို့လဲမင်းပဲအဝဲခံကျင်နေစို့ကြည့်တော့ဘူးရောဘာလို့မင်းဘာလို့ဘလို့ကြည့်တော့ကောင်းတယ်ဟဲ့ကောင်းတယ်ကြည့်ရဦးမောင်တေးရင်းတွေကိုတွန်းပို့တဲ့ကောင်မင်းကမကျင်တော့ဘူးနော်ဟာမင်းရောငါကျင်နေတယ်ခင်ဗျာမင်းကငါစီပေါ်ကြီးကိုတွုံးနဲ့ထိုးလို့ငါမင်းကိုဓာတ်နဲ့ခေါက်အောင်ပြန်လှုပ်တာကွာဘာလို့ငါလည်းကြည့်တယ်ဘာလို့ငါလည်းကြည့်တယ်ဘာလို့ကြောက်ပါလဲမင်းကဘာလို့ကြောက်ပါလဲမင်းတို့တေးကြပါလေကျင်းနေပါတော့ကျင်းနေလိုက်ကြပါတော့မကျင်တော့ဘူးရောလုံးဝမကျင်တော့ဘူးခင်ဗျာဘာလဲမင်းကလည်းတွေ့အောင်ပါနော်အကြီးကြီးတွေ့အောင်ပါနော်ရောမင်းစောင့်နေဟာခင်ဗျာလာခဲ့ပါအဲ့ဒီအချိန်မှာပဲစောင့်နေပါကြောက်ဆောင်တည်တူတော့မျိုးကြီးမျိုးကြီးဖြစ်ပေါ့အဲ့ဒါပဲမစီတာဘူးမစီတာဘူးဒီကောင်ဝင်ရိုက်တယ်ကွာရှင်းရမှာဝင်ရိုက်တယ်ကွာဖိပြီလားဟဲ့ရှင်းဒီကအလို့ရှင်တော်ရှင်းရတဲ့အစောဘာကိစ္စရှိတော့လဲဩငါ့ကိုအလို့ကိစ္စမှာပြောချင်လို့ဟဲ့เนี่ยกูပြောละซะအနောက်ကနေချောင်းရိုက်တဲ့အလုပ်ကသူရဲဘွားကြောင်တဲ့သူရဲအလုပ်လို့ငါကိုရဘသူချောင်းရိုက်လဲဥပမာပေးပြီးပြောတာဟိုနေ့ကမြေကျဲရောင်းဝယ်ကိစ္စသူချုံလိုက်တာလေငါတို့မသိတာကံကောင်းဒါကတော့အဲ့လိုခံပေါ့နေ့ပါစကားပြောရလဲဟဲ့ငါတို့ကအားတာမဟုတ်ဘူးနေ့ကကိုယ်ကလေးငကြစ်ကြတာညံ့ရွှင်တယ်လို့ပြောစမ်းပါဟဲ့နေ့ကလေဘာညံ့ရွှင်တာလဲသူများကိုဒုက္ခရောက်အောင်လှုပ်တတ်တဲ့သူဟာလူကောင်းလားဘာနေငါကိုရလူကောင်းမဟုတ်ဘူးပြောနေတို့ရဘလောက်တောင်ကောင်းနေလို့ငါကိုရလစ်လစ်တို့ကြောက်တွန်းတာပဲလေဟာဒါပေမဲ့တိုးကြီးလောက်တာပညာပါလေနေကိုလိုအစ်စ်မနိုင်ဘူးဘာတထားပါလေဒီမကြီးဘာဖြစ်လို့လဲတို့ဒီမလေးအစောရောမောင်မနီယောတထားမို့ဆိုမြေချိုပြောနေတထားဟာကိုစီလာတဲ့ဧည့်တွေကိုညီဘလို့ဆက်ဆံနေတာလေပြုတ်စော်နာနေပြီတော့ဟုတ်ပါဘူးတထားသူနဲ့ကြားတာဒီချိန်ကကြားရတဲ့ချိန်လားအလုံးလုံးအမယ်ချိန်လေအလုံးလုံးတူမကြီးဘာကိစ္စရှိလဲသူလေးမိမဒေါ်ကြီးလေးနဲ့အလို့စကားပြောလို့လာတာပါအိုးဒါဆိုလာဟုတ်ကဲ့လားညဘာလို့လဲအလို့ချိန်မှာလုံးလုံးလေဟုတ်နာကျင်လို့ပြုတ်စော်နာနေပြီတော့ဦးလေးရောက်ပြီဒီလိုရောက်ပြီတရှိဘူးလားလာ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 เนี่ยเสียอ๋อมีอ่ะเนี่ยเสียโหลเว้ยอ้า
เนี่ยแหละไดนโมเลิกกว่าเฮ้ยจบแล้วเผาว่าโอ้เมนอ่ะไอ้นี่เลิกไว้ซะกูตีจินอ๋อตีจินน่ะบ่ดอเลยอ่ะตีจินน่ะบ่จังเราเนี่ยแน่มองซะไว้เนี่ยแน่เปียตาบ่กูก็จะตีนี่ก็ตีไม่ไปอยู่อ่ะอ่ะสงงาเปียวเปียดอลิเมลอดิโอเคอะกูอยากมาขึ้นนี่จ้ะอ๋อเดี๋ยวนี้ข้าสิมาดิเวลากันนี่ล่ะเฮ้ยเนี่ยเบลอเนาะบ่เปียวเลยกูดิกว่าเมนก็บ่มาตีมาไปอ่ะดีล่ะอยู่แกบ่าไอ้อะยิเนี่ยเพิ่นเนี่ยกิ
ာကျွတ်တယ်မဟုတ်ပါဘူးအနေစားပါဦးနေစားပါနေပါဦးတူပါလိနေရောပါဖြစ်လာတာလေစိတ်တူလာတော့လေစိတ်တူလာအကိုကြီးခိုင်းလာလို့ဆွဲတာရောပါလေအဲ့မှာတန်ထားနဲ့ပြဿနာဖြစ်လာဟာနေရလဲဟာဟိုကအလုသမားလေနေရလုရှင်တဲ့သောတိရဲ့တတိရဲ့ညီမအစင်ချင်းမတူဘူးနေမကြည့်နိုင်ဘူးလားမကြည့်နဲ့ငါအလုပ်ရှိအောင်တော်ပြီတထောက်အောင်လုပ်ထုတ်ပါလိမ့်မယ်ဟဲ့နေအဲ့တော့မလုပ်နဲ့လေသူများသမီးဟိုအေးအဲ့ဒါလေဒေါ်လေးတူမောအဲ့ခေါင်းကြီးလေဝေးဝေးနေတာဟမ်ညီမလေးကနေလို့ရတယ်အကိုကြီးကြောင့်လာနေလို့မရလေအကိုကြီးတားလေအဲ့ငါပတ်သွားပြဿနာဖြစ်နေတာဟာငါပြဿနာဖြစ်တဲ့တည်းမှာတထောက်မပါဘူးဟိုကောင်ငါတိုးတကောင်လေဟမ်တထောက်ကသူ့ကတော့အမှုတွေပဲပါပါလားဟုတ်တယ်နောက်ဆိုရင်လေအကိုကြီးရဲ့အမှုတွေဒီထက်ပိုပြီးစိုးတော့မှာဟိုင်းဘာဖြစ်ရမှာလဲအကိုကြီးရဲ့ရွှေဘဝဒီနေ့ကိုပြန်လာတော့မှာဟမ်အကိုရောက်ကိုတို့ရရှိမောမျက်စိကြာနေမှာလားဟဲ့ရှိမောပြန်လာမယ်ဆိုရခဲ့လားသိကြတယ်ကြားပြီးလို့ပြန်လာတော့မိုက်ဟွန်းအော်ဟဲ့တော့နေရှိမောပြန်လာတော့ပဲဒီလိုစားဖို့လာပြင်တာရှိမောဟုတ်လားငါမင်္ဂလာဆောင်တော့မယ်လို့ပြောတာဘာကြီးအေးကျွန်တော်ဒါရနဲ့ပတ်သက်တဲ့တိန်းတာစိတ်ကြည့်လိုက်ပါဦးอ๋อเมียนี่กว่าดูยีนๆเสียๆไม่รู้บ่าวกว่าอ๋ออายุดิบาดิย่อดิมาสิรู้ป่ะอ่ะไม่รู้บ่าวสู้นี่ล่ะไม่รู้จนตะยอดเปลี่ยนไปบ่าตื้อแหละง้าดำเลยตื้อบ่ารู้บ่เลยอ๋อบายเนี่ยจนอลุลุท่าล่ะจนมงโบเล่บาเลยรอเนี่ยกว่าไปบ่าอ๋อปะซาดิวินเนี่ยปะซาดิวอ๋อบ่าแน่เพี้ยนเนี่ยบ่ปฏิบ่าไม่ดีเลยง้าดำตะยอดบ่แม้นตองนี่อ่ะจิบบานี่ลงบ่ากว่าเนี่ยไลน์ไอ้สาวปล่อยไล่ดิอ๋อเฮียดุยช่วยมึงเปลี่ยนเอาด้วยมั้ยฮะโหดิอะกูไปพูดตามมึงอย่าจ้าล่ะเฮ้ยพูดตามมึงอย่าเบี้ยปาล่ะมึงกูตู้เล่มาซ้อๆอะเหยียดเนี่ยจ้าล่ะตะเดียวตู้กูเปลี่ยนเปล่าจ้าล่ะรู้เปล่าล่ะโหดิช่วยมึงอ่ะเปลี่ยนยอมมั้ยไม่จำได้อูพูดตามมึงอย่าจำซีนี่บิกูเปลี่ยนแล้วโหดิไอ้นี่ซ้าโหล่ะเปลี่ยนอ่ะบ้าอ๋อดีกองยูมะนี่ล่ะกว่าไม่ไม่รู้เปล่าน่ะอ๋อกูก็ไม่เปล่าล่ะบ้าพูดตามมึงไปไปจ้าได้มะล่ะดีกองเว้ยดีนะส่งโดมเด้ไม่เปล่าก็ไม่ส่งกองบาอีอ่ะตุ้ยหวยม่งยาบ่ได้พูดตามมึงอ่ะไปตั้วท่าเนาะฉิเนี่ยสิมาบิวอ่ะเยจีซงเว้ยဟုတ်တယ်မင်းလည်း viewer king ကိုပြင်လာလိုက်တော့ဟုတ်တယ်မင်းတို့နှစ်ယောက်စလုံးကမင်းကလေးတယောက်တည်းကိုအကြိုက်ချင်းတူခဲ့တာမဟုတ်လားဟဲ့ဒီကောင်နဲ့တူတယ်ဆိုတဲ့စကားကိုလာမပြောနဲ့မတူဘူးမတူဘူးဒီမှာမင်းလေးတယောက်ကိုရဖို့အတွက် viewer တွေပါလေခင်းစရာမလိုဘူးနော်ဒီကောင်လိုပိုတော်တော်ကောင်လက်ထဲကိုရွှေမုံကိုရောက်မသွားအောင်ငါမှတာဝန်အပြည့်ရှိတယ်ဟာတာရယ်နေနေနေဟမ်ဟာဒီဟုတ်ကဲ့မင်းကတသက်လုံးထိန်းချောင်းလာခဲ့တာဟုတ်ပါတယ်ဒီကိစ္စကိုငါကိုယ်ကံရွေးပါဟာဒါပဲဟာသွားမယ်လားသွားမယ်ဆိုင်သွားမယ်ဆိုင်သွားမယ်ဟာမပါဘူးလေအမောကျွန်တော်တိုင်းမင်းခဲ့ရမလားလို့ဟာမပါဘူးပါဘူးလေအော်ဟမ်နော်တို့ဟမ်မင်းကိုပြောစရာရှိပြောငါတို့ဟာမင်းကိုတည်င်းလာပြီးတဲ့အတွက်အဲ့ပတ်စံတော့ငါတို့ပြေးလိုက်တော့ပါလားဖေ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 พี่จ๋าครับครับๆตะมี้ครับไปซื้อรถอุ๊ยเพียงนี่ล่ะตะมี้เนี่ยตะมี้เนี่ยตะมี้โอ้ยังมางาตะมี้โอ้พี่ใส่ฮะอําเภออุ๊ยได้ตะมี้โอ้เลยพี่อุ๊ยดีไซน์เนี่ยไลท์จีเนี่ยเนาะก็ถูกโหแล้วเปลี่ยนดีจังเนี่ยเอ๊ะไอ้โหไปพี่อ่ะไอ้โหไปพี่อ่ะตะมี้ล่ะฮะอําเภอยังคงยังมาตราล่ะวะตราล่ะตะมี้เอ๊ะว่าตะมี้ยังมาเนี่ยแท้สิเนี่ยชื่อมันเปลี่ยนยังนี่แหละจ้าลาเกิดอ่ะอุ๊ยမလီရောင်းပါလေချောလာလိုက်တာညီကရက်ဖျက်အပေါက်ပြောနေတယ်လားမပြောနဲ့ငါတမီးကရန်ကုန်မှာကြောင်းတက်ပြီလားနော်ညီကရောင်းမှန်းဆိုတော့ငါတမီးကဘာဖြစ်သွားလဲအော်ဦးလေးကရကရခေါတိကြလေနှုတ်ကျုံးနေလို့ပါဦးလေးကရကရရှင်ကရန်ကုန်မှာကြောင်းတက်တယ်တာပြောတာပါကျွန်တော်တို့အရက်တူပြီဗျာအဲ့တော့ဒီအရက်ရဲ့အခေါ်ပြောတွေကိုပေါက်ပါတယ်ပေါက်တယ်မလားရပါရဲ့အစင်ပြီးတော့ခွန်တိုင်းပြောနိုင်တယ်အေးအစင်ပြီးတော့ရောင်းမရောင်းမဟုတ်လာရမ်းရှင်းလာရမ်းမိလာရမ်းမိဟွန်းပြောပြီအဲ့ဒီပါလို့ဟမ်ဒီ
ถ้าเทนี่ล่ะเอ้าซูจ้วยชื่อเนี่ยเทนี่ล่ะนายเย็นลุเทนี่กว่าเฮ้ยมาอูเล่นเต็มมาอะเต็มพี่ก็ได้เต็มพี่ก็ได้มาอะบ่ได้บ่ๆๆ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 ๆ
ပါတယ်ခုနအချိန်ထိတော့ဦးလေးအိမ်ကြီးကစီကားနေပါတယ်ဘေးကမင်းဒီထက်စီကားခြင်းအာသူဝိုင်းသွားပါလားဖဲပါရဲ့လို့ရတယ်သွားတော့ကြည့်လောက်လဲနှစ်ချက်ကွက်လောက်ရှိဟဲ့ကောင်ဘာပြောလဲငါဖဲသမားမဟုတ်ဘူးနော်ဖဲသမားဖဲသမားမလေးကျမကိုရဖဲသမားမဟုတ်ပါဘူးနော်ရောင်သွားလို့ဟွန်းဒီထက်ပိုရောင်သွားခြင်းလားအလားလေလာပါအဲ့ဒါရောတခုတော့ဘာဖြစ်လဲအဲ့မှာဂျန်လာဖြစ်နေတယ်ဂျန်လာဆက်နေတယ်တို့ကလက်မကြည့်နဲ့မာရွှေမုံနဲ့လာတွေ့ရင်ရွှေမုံနဲ့စကားပြောတို့ကလက်မလှည့်နဲ့တတ်တာနင့်အပြောဆိုလေးယူဆင်နေလိုက်တော့ငါတို့မောင်နှမနင်တို့ကိုလှည့်ကြည့်နေထင်လို့လားငါတို့နှစ်ယောက်ရဲ့အာယုံတွေဦးလေးနဲ့ရွှေမုံစီမှာပုံပေးလိုက်ပြီဟာနင်ကဘေးကနေပြီးတော့စိတ်ငဲ့ရောင်ကြောင်ဘကွက်ပြောင်းမနေနဲ့နင်လည်းလာလာလေဘကွက်ကဟာဟဲ့မင်းတို့ကမင်းတို့ဩစိတ်ငဲ့ရောင်ကြောင်ပါပြောင်းနေလို့ပြောရင်ရောင်သွားလို့တို့တို့ရောင်နေတော့အဲ့ကောင်ဟဲ့ဘူးရှိရောဘာလျှောက်ပြောလဲပြဲပါကွာငါတမီးကိုလာနှုတ်ဆက်တယ်ဆိုရင်လည်းတငယ်ချင်းတွေအေးအေးဆေးဆေးပြောချင်ဆိုကြလေပြီးတော့မင်းတို့ကတက်ရောက်တခွန်းစကားများမယ်ရွေတွေမဟုတ်တော့အခုချိန်မှာမင်းတို့ကအရက်ထဲမှာစီးပွားရေးလုပ်ငန်းချင်းတွေဖြစ်နေကြရင်းကျက်စမ်းပါကွာဟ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 ာရီရီလို့ကြီးอ่ะတချို့ကြောက်လေအာလူနံမဲ့မြေကြီးမှမသိဘာမှမသိနဲ့လေကိုမေရွေးကြီးကိုဈေးသွားပြက်တယ်ဟိုကဒါနဲ့လိုက်ခုတာမသိရကန်ကောင်းဒီချိုင်းတော့ဘာလို့ကိုမေတော့ရရဟာလာဒါတော့တယ်လို့ခေါ်လိုက်ဟာဟာဟာသာသာသာလူတွေဘာမှမကနေ့ကကြောင်တော့မယ်။ဆောင်းမတော်ပြီကြောင်တော့လို့ကျွန်တော်တော်လေး။ဟမ်။တောက်မှန်တယ်လေးနော်။ဟမ်။ကျွန်တော်စိတ်ရည်ရည်။အေးမင်းကြီးမန်းတီးကခေါ်တော့တော့။ဟာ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 ။ဟ
ไอ้ด้วยดอลีมาเลยตาวินชื่อตะโหลนี่มาลีมาเลยวุฒิได้สิงั้นเราไม่มาเลยฮะโอเคดูเตียวนี่เน่น้าพ่อเนี่ยน้าพ่อไปนี่ก็ได้ตาช่วยอ่ะมั้ยลิอมเลนี่โนจิเมอีเซนเดียวลบเอาเหมาเลยวุฒิอ่ะฮะนี่ชื่อมวยตังค์จริงดิงั้นอ่องเต็มไปอ่ะอ่องเต็มค่ะอ่องเต็มก็งั้นนี่มาโอ้ชอลาจีดิซี้กวยไปมั้ยสู้ป่ะลุกซ้ายเลยอ่ะดาเว้ยนี่ตื้อๆตลอดผิดอ่ะมั้ยเนาะชวยโหงาป่ายใส่งูยะไปสัวเนี่ยโหกองมาดูเลยมาตะลุงไหนมีโอเคกุ้ยเชยไหลเหรอทําไมครับไม่ได้อ่ะไม่ได้อ่ะฮะงาขอไว้นะบาคายไม่รู้ล่ะคายไม่รู้หรอกกูต้ายเม็นเสียชิโลเอ๊ะมาโคอกองงาตาม้วยชวยมุ้งน้ํามาชื่อนี่ล่ะงาเล้าอ่ะไม่ใจบุหาอ่ะบลูเล้าจ๋าเมตู้อ่ะตู้ชื่อเนี่ยเนเน่บาไซโลล่ะฮ่านี่บลูโป้ไล่กันเลยนี่บลูโป้ไล่กันเลยดีกว่าจะป่วยไปไม่หอบกูเนาะงาสิทธิ์อแยหลุช้าเลยลูกบ่อแยงนี่ลูกไปอยากขึ้นนี่แหละงาเนี่ยมาเนี่ยเนสิมู้เนี่ยแหละเฮ้เนมู้อ่ะมาหอบกูงามู้อ่ะมาฮะงาอแยต้องเวไม่ไปไหนอูเนาะโอ้นี่บาไปชอบเปล่าเนี่ยแหละทีมาชวยม่องหน้ามาดีกว่างาตางวยชื่อนี่ล่ะงาอายุนอกดิสิทธิ์ดิหนอกดิข้องดิมู้ดิฮะไอ้เหรอชวยม่องหน้ามาดีกว่าไม่ชื่ออ๋องาบรู้เล่าอ่ะมั้ยนี่สิ้นซาไปซะงาบ่าวสิ้นซาไปอ่ะมาเนี่ยหึเนซามาเนี่ยบ่าวแล้วไอ้โหลผิดเนี่ยงาบ่าวแล้วไอ้โหลผิดอ่ะเลยสู่รอชวยม่องอ่ะไจ้หลัวหึเฮ้นี่มาลุ่นใหญ่เนี่ยแม่บอกว่าเจริญๆเลยบาเลยไปอยู่เลยฮะเอ้ยบาเฮ้ลูกเปียวเนี่ยเปียวใจคว้นสิบาเลยอ่ะลูกเปียวโซแม่ดีกว่าใจลูกไม่อยากอูเลยดีกว่าใจลูกไม่อยากอูตูแลลูกเปียวเว้ยเลยอ่ะดีกว่ายันยินเนี่ยเปียวล่ะเอ๊ะดีกว่าไม่จากินเปียวจะตัวแม่กาอืมดีกว่าใจลูกไม่อยากเนี่ยแหละไอ้ลูกเราตะกูก็ไม่สั่นเลยฮะทีมาอ่ะไอ้งาน้ําไม่เหลวเนาะงาน้าเลยล่ะกาดีกอกงานายอ่ะมั้ยไอ้ด้วยชวยม่องงาปายอ่ะมั้ยนี่งาตังเงินจริงมั้ยลิหรอมะล่ะเอชวยม่องก็แหละนี่ตังเงินจริงสรอกงาแลชวยม่องวันนี้เอาไปได้อ่ะมั้ยนี่บาเฮ้งานี้ด้วย조사จี้บามั้ยอ่าๆมาๆๆ조사จี้อยู่เนี่ยเราไม่อยากอูเนาะนี่เอาไปพี่เอาเอาไปได้อ่ะมาเฮ้ดาทําไมคู่ช่วยแต่เราไม่เหลืออูเนาะเอติเด้ damage นี่งาตะเงินจิ๋มเลยนี่งาโอ๋ฉิดเด้สุยงาลูจินาเนี่ยลุกไปหามาบ่เอ้ยบาเนี่ยเปียวจินาดาเบ้มล่ะงาตั้วนี่กูตั้วออกไปโดมบ่ฮู้บ่อู้งาลุกแทงาเปลี่ยนตั้วมาบ่เอ้ยนี่ตีชาลุกเนาะงาเยบู้ปอกดาบ่ลุจิ๋มเยปาลาเว้งาลุจิ๋มเอ้ยไอ้นี่เยเนี่ยมิ้นเล่นเอาบวงเงินเนี่ยปัดเลยมาจนเราแน่น่ะติบี้บาบี้บาเยต้มยามิมิ้นต้มยามิกูเนี่ยสกาดิปျောซ้อเลยตะท้ายไอ้ตากูมิ้นบลูหน้าตองไล่ติบลูจ้าไล่ติดิอูปုံมันเนาะปုံมันมาเว้ยบายเยโหบายอ่ะอตันวินนี่หลุดเนี่ยเทินนี่ฮะยินบัดเนี่ยหน้าตองคายกันยินบัดเนี่ยสรอกบลูหลุดจ้ามาเลยบายเยยินบัดเนี่ยสุกเนี่ยบลูขันซ้าตัวซะเลยสรอกเปาะล่ะหึดีโลโลเนี่ยมิ้นตู้คายเสียล่ะบายเยเลยเปียตู้เนี่ยแหละไล่ไปปี้ซ้านี่โหล่ล่ะเว้ยจนกว่าหวยม้งโหไจ้ตาต้อซะไอ้นี่กิซามิ้นมูมันมูกว่าငါတို့တက်ထားမှတက်ထားမယ်။ဘာကြီးလဲတိတ်မူမမှန်ကျင်တော့ဦးနော်။ဒီမှာကြည့်ပါဒီမှာကြည့်ပါ။ကျွန်တော်ပြောရတာမဟုတ်ပါဘူး။ဒါကျွန်တော်ဒီနေ့နေ့လည်နေခင်းမှာဦးလေးတို့ရှင်မို့လို့ပြင်းနေမှာဆိုလို့အပြင်းပြင်းအောင်ကျွန်တော်တက်ထားတဲ့ပြင်ဆက်လက်ပညာလေးနဲ့ဖြောပြင်မဲ့အစီအစဉ်လေးဖြစ်ပါတယ်။ကျွန်တော်ရဲ့ပြင်ဆက်လက်ပညာလေးကိုတော့ရှင်မောကသိတဲ့တော့တည်ထားပြပါပြီ။ဒါပေမဲ့ကျွန်တော်ရှင်မုံနဲ့မတွေ့တဲ့အချိန်ဒီမှာကျွန်တော်ရဲ့ပညာဘလောက်ဒီအစစ်မြင်မလာတိုးတက်လာဆိုတော့ဒီနေ့မြတ်ဘွားထင်တယ်ကျွန်တော်တတ်တာမှဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ပထမဆုံးပြောက်ွက်လေးကတော့ပြင်ဆက်လက်ဘူးလေးပါပဲဒီပြင်ဆက်လက်ဘူးလေးရဲ့အစွမ်းတတိဟာဘလူတွေလျှို့ဝှက်စွာဖန်တီးထားတယ်ကျွန်တော်နဲ့ဘလူတွေစိတ်ချင်းဆက်သွယ်ထားတယ်ဆိုတာဒီမှာကျွန်တော်ပြတ်တာမှဖြစ်ပါတယ်အဲ့တော့ရှင်မုံဒီပြင်ဆက်လက်ဘူးလေးရဲ့မှာဒီရောက်တော့လေးရှိရယ်ဒီလေးတော့တော့လေးမှာမျက်နှာမျက်တစ်ခုစီမှာအယောင်တစ်မျိုးစီရှိပါတယ်ရှင်မုံစိတ်ကြက်အယောင်တစ်မျိုးကိုရွေးပြီးတော့
မျက်နှာပြင်မှာထားပါပြီးလို့ရှိရင်ဖုန်းလေးအုပ်ပါအဲ့လိုလုပ်နေတာကိုကိုလုံးဝမကြည့်ပါဘူးပြီးရင်ဖုန်းလေးအုပ်ပြီးရင်ကိုလက်ထဲရောက်ထည့်ပေးလိုက်ပါထည့်လိုက်ပြီရောထည့်လိုက်ပြီရောရွှေမုံဘာရောက်ရွေးထားတယ်လဲဆိုတော့ရွှေမုံစိတ်နဲ့ကိုစိတ်နဲ့ဆက်သွဲချိတ်ဆက်ပြီးရောနောက်ကိုကြောက်ကြမယ်ကောင်းလိုက်လားဆန်ချီအောင်အပြာရောင်းဟုတ်တယ်ပြည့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 ်ဟုတ်ကဲ့ဆီလိုတောင်းတာဟာမင်းအချင်းချင်းနေပဲဒါဖိလိပ္ပန်တာမဟုတ်လားအော်ဦးလေးဟုတ်ကျွန်တော်ဒီပြဝဲတဲ့အခါကြီးတွေတောင်းတာမဟုတ်ဘူးညကျွန်တော်မြင်းလက်ပြဖို့တဲ့ဦးလေးဆရာပတ်စံတောင်းတာဟောအဲ့ဒါညကွာကုပ္ပစံနဲ့ပူပြပြီးတာပဲဟုတ်ဦးလေးကျွန်တော်ပတ်စံနဲ့ဆိုလို့ရှိရင်ကျွန်တော်စီမံဖန်တီးထားသောပစ္စည်းတစ်ခုဆိုတော့ဦးလေးကိုယုံကြည်မှုရောက်ပါလေဦးလေးပတ်စံနဲ့ဆရာကပူပြီးယုံလို့ခေါ်တော့ဗောအော်ဟုတ်ပြီဟုတ်ပြီဟုတ်ပြီလို့ပတ်စံထောင်းတာဘာမှမဖြစ်ပါဘူးပေးလိုက်ပါပြီးတော့မြင်းလက်လည်းကြည့်ရပါဆက်ရောက်ရောက်ရောက်နော်ပြီးတော့ပြပြီးနော်ပြပါမယ်အေးဟုတ်ပြီဒီကဲဒီကျွန်တော်ရဲ့ဒုတိယကြွယ်လေးရတော့ပြင်စလတ်မှန်ပါဘူးလို့ဖြစ်ပါတယ်ဒီပြင်စလတ်မှန်ပါဘူးလေးမှာဒီမှန်သားတွေမှာအပေါက်ဖောက်ထားတဲ့နေရာမှာမရှိအောင်ဆန့်ကြည့်လို့ရပါရှင့်မရှိဘူးဟုတ်တယ်သေချာကြည့်သေချာကြည့်အာမရှိဘူးမှာပြန်မောင်းတော့မရှိပါဘူးဒါနဲ့ဘယ်လိုပြမှာလဲ။ဒါနဲ့ဘယ်လိုပြမှာလဲဆိုတော့ဦးနေပြည်ရဲ့ပတ်စံချောင်းကို။ဒီကြားလေးထဲမှာဒီလိုလေးထွက်လာမယ်။ဟောပေါ့ပြန်ထွက်လာ။ဟုတ်ပြီ။ထိုးပြီးလို့ရှိရင်ဒီအပေါက်လေးနေရာကိုဒီတန်လေးနဲ့လွတ်တိပြီးတော့ထုတ်ချင်းပေါက်လိုက်ပါ။ထုတ်ချင်းပေါက်တော့ပေါက်သွားမှာပေါ့ပါဆက်ပြန်ပြီ။ဟုတ်လေးကို။ဘယ်လိုခံရဘယ်လိုပေါက်မှာလဲ။ထုတ်ချင်းပေါက်မပြောနဲ့ရော။ဒီလေးမဟုတ်ဒီမှာဒီကကန်ပါလေမှန်ပါတယ်နော်မှန်နော်မှန်ကန်ပေါ့ဒီကမှန်ကန်လေးကဒါကပေါက်ကြတောင်းမင်းဟုတ်ဟုတ်ဟုတ်အဲ့ဒါဒီမှာလောက်ပြီဟုတ်ပြီဟုတ်ပြီနော်ဟုတ်ပြီကွာဟုတ်ပြီနော်ဟာကွာကွာဒီမာဆာပေါက်သွားပြီကွာကွာတော့ကွာကွာကန်ကန်လေးတို့လို့ပေါက်ပါလေဟမ်ပေါက်ချူဟမ်ကွာပေါက်တယ်ဟာလေဟမ်ပါစံပေါက်ဒီမှာပြုတ်မယ်နော်ပေါက်လေဒီမှာဟဲ့ကဲကဲကဲပေါက်ပေါက်နေမှာပါစံပေါက်ရတာဘောကွာပါစံပေါက်အမနေဒါဖြစ်နေတာဘောလေဟုတ်ပါစံပေါက်တယ်လေမှန်မပေါက်တာဒါမြင့်လိုက်လေဒါဖြစ်နေပါလေဒီလိုလေအဲ့ဒါကတော့ကျန်နေပါလေရှင်မင်းအတိအကျကြီးရမလို့ဘူးငါပါစံပေါက်သွားတာမင်းကြာကြီးရမှာလေဒီမောင်နှမရောပြန်တော့ဖက်နောက်တစ်ခါတော့ပြအောင်နောက်တစ်ခါတော့မပြနိုင်တော့ကွာတောင်းတယ်ဟုတ်ပြီတော့တခါရဲပါတခါရဲပါပုံရအတော်ကြီးမကြည့်တော့မကြည့်တော့နေရှုပ်တယ်ငါပတ်စံနေပေါက်ပါဟုတ်ပတ်စံဘာလုံးလဲနောက်ကဘာလုံးအားဆက်ရပါကျွန်တော်အခုပြမယ်တဲ့တဲ့ပြောက်ကပတ်စံနေပါဘာမှမလို့တော့ကောင်းရပြီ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 ပတ်စံမှာပန်းပြီးတာပဲဟဲ့ကိုတို့လည်းတာလာလေဒီမှာဖို့တော်ဝင်ကြီးလက်ကြအရန်ကောင်းလာကြလာကြအာယူဒီလာမာလေးစူလေးပြတာပါရှုပ်ဒီလိုပဲစပါကျွန်တော်အခုပြမယ်တက်ကြမြောက်ပြပေါ်တာတော့ဟမ်ဆက်စားလုံးဟိုမြေပြည့်ရထားဒီစလက်ပေါ်တော့ဟောပြစောဒီစက်ပေါ်လို့လေးကိုကျွန်တော်လက်ထဲပြီးပြောက်အောင်ဆောင်ဒီပြည့်ပါရှာအကြီးပါဒီစက်ပေါ်လို့လေးပြည့်တယ်နော်ဘယ်ကလဲကလေးကမှမရှိပါဘူး။ဟုတ်လား။ဟုတ်ပြီ။ဘယ်လိုလဲ။ဒါကြည့်ရအောင်။ဟဲ့။မရှိတော့ဘူး။အားရောက်တော့တော့။ရတော့ပါပဲ။ဘယ်ပြောင်းလဲ။ဘယ်ပေါ်လို့ခရောင်းလာ။စိတ်ပူတယ်။ဟောဒီပြန်လာနေစို့။Thank you.
တ်တင်ပါလေရှင်ဟုတ်ကဲ့ပါကျွန်တော်ရဲ့စတုဒ္ဓမြတ်ရောက်ပါလေရောက်ပါစေဒီခန်းလေးထဲမှာရှိတဲ့အလင်းရောင်လေးတွေညော့သွားမလေးဒီဘောကလေးပြလေဟောဗျာ။ဟဲ့။မင်းကအကြီးတကားထားပေးလိုက်ချက်ပါသေးတယ်။ဟေးပို့မဝဲ။ဟေးဟေးကအေးချက်မထိုးမင်းမျက်နှာထိုးပါမ။ဟောလာ။ဟေးလာပါချာရ။ဟာဦးလေးကိုမကိုင်းကုန်ပြီ။ဟဲ့ကိုစမ်းမကြည့်ရဘူးလေ။ဘာလဲ။ဟောလေးစစ်စစ်ပူနေမှာဆိုလို့ပါ။ဘာမှမပူနေဘူး။ဖျော့မပူနေဘူး။ရှိ့ကိုပဲကြည့်မြင်းလည်းပွဲကိုပဲကြည့်လက်လည်းပွဲကိုမကြည့်ရှင်ဘူးရှိ့ဟုတ်တယ်ဟုတ်တယ်ရှင်မဘာလို့လဲဆိုတော့ဒီချိန်မှာရှင်ကိုကိုယ်အောင်ဆိုင်လို့ရေးကြည့်ရပါကိုယ်ကဘူဆက်ကြောက now ဟိုဘယ်နေရာမှာလာမဆွဲနဲ့လို့နော်မင်းတွေ့မယ်မင但弄定他不得睡逼了呗熊定他。Thank you, 吧我三倍跑回家了。六包熊呗。来看别人我被狗啊接住就买。
ဒါမှတကယ်ဆွဲဆောင်မှုရှိတယ်အမှုပညာဟမ်းမိုက်စစ်စစ်လက်လှဲတော့မျက်လှဲတော့ဆိုတာလူတယောက်ရဲ့ယုံကြည်မှုရိုးသားမှုအခွင့်ကောင်းယူပြီးလှုပ်ရှားနေတာဟဲ့ဟဲ့ဟာဟုတ်လေမင်းဒါအိန္ဒိယရောက်လာပြီးလိန်တာလေအိန္ဒိယရောက်လိန်လည်မှုကုန်းမဖိုးထွန်းကြည့်မင်းဟောတိုင်ပါလေဟဲ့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 แกแกดอกก็ပြောတယ်แกတော့တောင်းမှာလေတောင်းမှာကြောင့်သူဖက်စိတ်မစားလက်စားဒီကမိဝါထွက်ဟေးဆွတ်နေွားတယ်ဟာနင်းလေးတက်အဲ့ဒီကွဲမှာမင်းဘက်ကตาရခဲ့တယ်နော်အရှိမဘလောက်ပဲပြစ်စရက်တွေကောင်းကောင်းကွာလူပြဲကသူ့ပုံလူကိုသူ့ပြန်မြင်ရတာတော့စိတ်ဝင်စားရမရှိဘူးအဲ့ချုပ်ပါအဲ့ဟုတ်လားဒါနည်းချုပ်ပဲဒါမှကျွန်တော်တိတ်အားမရပါဘူးမင်းဘယ်နဲ့မုတ်ထဆွဲကျင်လို့လဲဖြစ်နိုင်ရင်ကျွန်တော်ဇက်တိတ်ဆိုပြီးတော့ဆွဲအာဘာကြီးလဲအဲ့ဒါပြောတာမဟုတ်ဘူးလေကျွန်တော်အားမရဘူးဆိုတော့အဲ့ဖိုးတာမွေးဆိုတဲ့အကောင်ဟမ်ရွှေမုံတို့အေးအေးတော့နေတာကျွန်တော်ကြိတ်တာမဟုတ်ဘူးဒီကောင်ကိုမနှင်းစီချင်တာဒီကောင်ကိုကျွန်တော်ပြင်ပက်လို့လည်းမတတ်မနိုင်ဘူးပါအဲ့တော့ရွှေမုံကိုကျွန်တော်ပိုင်ဆိုင်ရမှာဖြစ်မယ်အဲ့တော့ဘယ်လိုလုပ်မှာမလဲဘာကြီးဟမ်မိမတယောက်ကိုကိုဘွားတယောက်ဆွဲသွင်းဖို့ဆိုလွဲတယ်ထင်တာမင်းအမတန်ထင်းရကြောင်ရကက်တဲ့မျိုးသားဥမာကွာစင်နဲ့တူသောမိမအော်အကြီးပေါ့အေးထွားတဲ့ထဲမှာပါတယ်ဟောဘာလို့ချောက်ပြောလဲစင်ချံကြံတတ်တဲ့အမျိုးပြောလားအော်ကို့ပြန်ပြီးဒုက္ခပေးနေတဲ့မိမမျိုးဟုတ်ပါပြီနောက်တစ်မျိုးကငွေနဲ့တူသောမိမအော်ရှင်မျိုးမျိုးလေးအဟဲရှာနှခေါ့ကိုပြောတာတယောက်ထဲနဲ့မတီငိမ့်တတ်တာကိုပြောတာကွာอ๋อโหမျက်မျက်နှာများလဲမိမမျိုးကိုဟေးဟောနောက်တစ်မျိုးကကြားနဲ့တူသောမိမဟိုအကွက်ကွက်နေဟာအဲ့ဒါကြည်သေးအခုဟာကောက်ကျစ်စင်းနေတတ်တဲ့မိမကိုပြောတာဩဘာကြီးရလဲသူကြတော့မိမတွေကိုထေလဲယူခဲ့ပြီးတော့ကျွန်တော်ကအခုမှမိန်းကလေးတစ်ယောက်ပဲယူမယ်ကြာလာရှိသေးတယ်ပြိဿာနဲ့လာနိုင်ပြအဲ့ဒါဘာသဘောလဲဘာကြီးဟင်မင်းကဘယ်လိုတင်းလို့လဲဘာကြီးကကျွန်တော်မိမဘီယူခိုင်းမင်းတသက်လုံးခိုင်းဆောင်လို့မလားတိတ်ဆောင်မာကမင်းဘဝရှိရေးအတွက်မဖြစ်တင်တာမဖြစ်အောင်လမ်းကြောင်းပြနေတာနားလေလားအဲ့ဒါလို့ပြနေရတာလေမာကိုနိုင်ကမိမ၅ရောက်ယူခဲ့ပြီလို့ပဲအဲ့ဒီအတွေ့အကြုံနဲ့မင်းပြောနေတာဘာကြီးရလေရွှေမုံကဘာကြီးပြောသလိုတရိန်ဆန်ထဲမှာမအဟောပါဘူးဟိုဘာကြီးပြောတဲ့မိမတွေထဲမှာမပါပါဘူးပြီးတော့သူနဲ့ကျွန်တော်လည်းဆိုတာတရားသေးတာလည်းပဲဥစားအေးတရတဲသားဆိုတဲ့စကားတော့မပြောနဲ့သူကရန်ကုန်မှာလေးခန်းကြီးကျန်းပွားနေတာလीမိန်းကလေးတယောက်ရဲ့စိတ်ဓာတ်ဆက်ကဘက်မှာမျိုးမျိုးပြောင်းနေသွားတယ်အဲ့တော့မျိုးကြီးပြားကြီးမှာနေလာတယ်မိန်းကလေးတယောက်ရဲ့စိတ်ဓာတ်မပြောင်းဘူးမင်းပြောနိုင်သလားဒါဆိုရင်ကျွန်တော်ကရွှေမုံကိုအတွင်းသည့်အစင်းသည့်ဖြစ်သွားအောင်ပြန်ပြီးလေးလာမယ်တော့ဘောလားဖွေးပါလေကွာမင်းအဲ့တော့မနေနိုင်တော့ဘူးဆိုရင်လေမင်းအနာမှာအမြဲတမ်းရှိနေတဲ့လူပါမင်းရဲ့အတွင်းသည့်အစင်းသည့်ဘောကွာမင်းအဲ့လိုယူရမှာဘုရားဟောမင်းကဘယ်လိုကြီးလဲကျွန်တော်နားမှာမြဲတမ်းရှိနေတယ်အတွင်းသည့်အစင်းသည့်ဘုရားဘာတထားဘူးပြောဘုရားဘုရားဘုရားဟိုနေရာပွဲမှာမင်းခံရရတဲ့သတင်းကိုကြားတော့ငါလူစိတ်မကောင်းဘူးကွာဘယ်နေရာဘယ်ပွဲလဲရွှေမလို့ပါလေမင်းကတစ်ချိန်လုံးမြင်းလေးတွေပြပြီးဆွဲဆောင်လာပြီးတော့မှတိုးကြီးရဲ့ပုံတူပကြီးကရွှေဘုံရဲ့အာယုံတွေကိုတိုက်ပိုက်သွားဆိုမင်းတို့ပစက်ပေါက်တွေကော်ဖီနဲ့မတန်ဘူးမီယာလားဝီစကီလားပေါ်သစင်နဲ့ပလုတ်ချင်းဟာမင်းကတော့အလူရေးစင်ပြောလိုက်ရတာတော့ဘာပြောမလို့ကွာမင်းကတော့ညာမချမ်းကြီးနဲ့ဆိုင်လာပြောနေတာဟောအဲ့လိုလည်းပုတ်ပါဘူးကွာမင်းတတိထားကိုပြောပြီးနေတာပါတိုးကြီးရဲ့လက်စားလက်တောင်မသိရမလားသူဘာကြီးရဲ့ဇောင်းလဲသိရင်တော့တယွာကြီးစောက်ခဲ့တာအခုဆိုလို့ရှိရင်အေယာဝတီတိုင်းကတော့တွားလို့မရတော့ဟုတ်တယ်သူ့ရဲ့သူရွှေမုံရဖို့အတွက်သူကနောက်ပေါ်ကနေပြေဝကူညီမှာဘိုးတော်ကလည်းမိမချင်းကြေပြီးသားဒါပြင်တက်ထားနဲ့ရွှေမုံကတငယ်ချင်းနေဆိုတော့မင်းတို့ကမလွယ်ဘူးပြောကြစမ်းထ
ထပ်ပြောကြစမ်းမင်းနဲ့ကောင်ညပူးညပိတ်ငါ့ကိုဝိုင်းညောင်းကြစမ်းဩငါတို့စင်တော့တလွဲမထင်ပါနဲ့ကွာမင်းတို့ငါတို့လာပြောပြီးတာပါရပြီဘာလို့လာရဲ့ဆက်ကြဟာဘူဒီအာနောက်ပြင်းနေလားဟမ်အမင်းတို့မြင့်လက်ပြလိုက်တာဟမ်ငါတို့အခုပြောတယ်နဲ့ဘာဆိုင်လို့လဲမင်းတို့အခုပြောတယ်ကိစ္စတွေအားလုံးငါလည်းမှာငါလို့သူတို့ဖန်ပြီးပြလိုက်လို့ရတာအကွက်ရွှေ့ပြလိုက်လို့ရတယ်ဒီ gas music ကတစ်ချက်ချည်ရေတစ်ချက်တောက်တယ်ဘိုးသားဝင်ရွှေမို့နှစ်ခါချစ်ပြစမ်းမလို့ကောင်းလိုက်တာကွာဒီကောင်ကြီးဘယ်လိုကြောက်ရလဲဟဲ့ရှင်မနေ့ကြီးခဏဖြောင်းပြောစရာရှိလို့ကိုတိုးပွားအောင်နဲ့ကိုဖိုးတောင်မလို့ကြည်ရတိတ်မယူဘူးမော်ဟာနီးရလဲသူတို့နှစ်ယောက်ကလုပ်ငန်းရှင်တွေပါဟဲ့ဘာလို့မယူရမှာလဲဩအဲ့ဒါကိုပြောတာမဟုတ်ဘူးဟိုနင့်ပေါ်မှာယူသားဘူးလို့ပြောတာနင်တည့်ရက်နဲ့ပြန်မမင်းနဲ့နော်ဘယ်ဆိုလို့လဲမြန်ဒါမျိုးကြတော့နှက်သားပဲနေပြောတာမှန်ပါတယ်သူတို့နှစ်ယောက်စလုံးမှာတယောက်တစ်မျိုးစီအရေးချင်းကောင်းနေရှိကြတယ်ဒါမဲ့ကုတိုးနာမှာတထားရှိနေတာဆိုတော့ငါတော့စိတ်ဝင်စားမှာမဟုတ်ဘူး။ဟာစိတ်ဝင်စားဥစားလုံးဝမဖြစ်နိုင်ဘူး။ယောက်ျားလေးတယောက်ကမိန်းကလေးတယောက်ကိုစိတ်ဝင်စားပဲနဲ့ဟိုအိမ်ကိုချောင်းပေါက်မတက်လားပါ့မလား။ဒါတော့သူတို့အချင်းချင်းပြိုင်ဆိုင်ခြင်းနဲ့စိတ်ကြောင့်လည်းဖြစ်ချင်လည်းဖြစ်မှာပေါ့။နော်။ထားလိုက်ပါတော့။ဟိုတကယ်လို့များသူတို့နှစ်ယောက်ကနင့်ကိုအပြိုင်ဆိုင်လိုက်ပြီဆိုရင်ငါဘသူ့ကိုယူမှာလဲ။ချိန်ကြရတော့ကို့တကယ်ချစ်နိုင်မဲ့သူအနွန်တာခံမဲ့သူပြီးတော့ကို့ကိုပဲစိတ်ဝင်စားမဲ့လူပဲရွေးမှာပေါ့ဟာငါဆိုရင်တော့ရွေးရခက်မှာပဲဟာသူနှစ်ယောက်ဆိုတော့တယောက်ကမျိုးမိုက်တယ်ဟာဟဲ့မြရလည်းငါပြောတာမဟုတ်ဘူးလားဟုတ်တယ်နော်ဘယ်ကူကလည်းအော်သေးရက်ရဟဲ့ဒီကငါကူမှမဟုတ်ဘူးသွားကြထုံးတာမှဘယ်ဟာငါတော့ပဲလေမင်းရဲ့ဆောင်းမဖြစ်นี่เจ้าตะลงไม่ออกเลยสับอย่างหมดรู้จริงเหรอเฮ้ตะทาฟาลมานี่แต่ไงจะตู้อยู่เปล่าไล่ซะง่ากูเนี่ยชื่อหมออเซมปีบ่ด้วยง่ากูล่ะเอาไปดีมาลูกเนาะไอ้เหรอนี่แต่ไงจะตู้อย่าชื่อหมอไม่เหมาะเล่นเลยเหรอลูกเนาะฮะอปายิงပြောနေมาล่ะဒီမှာငါတငယ်ချင်းတော့ငါလည်းအောင်သွယ်ပေးမှာเนาะအဲ့နင့်အကိုကရွှေမုံရမှာမဟုတ်အမလေးညီအောင်သွယ်ပေးရဲ့ကိစ္စဖြစ်မှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုညီရစိတ်ထဲမှာတကယ်မပါတာဟာဟုတ်တယ်လीညီတိုးကြီးတို့အိမ်မှာဝေယဝစ်ဆာရေးတွားလုပ်ပေးနေရဆိုအရက်ထက်အားလုံးတိเนาะတိတော့ဘာဖြစ်လဲဂယူမဆိုင်เนาะငါတငယ်ချင်းအိမ်မှာငါစေတနာနဲ့တွားကူညီပေးတာဘာဖြစ်လဲဟုတ်လို့လားညီတို့ရတပတ်သက်ဆွဲလဲနေမှာဟုတ်ဘူးလားဟုတ်နေဘယ်လိုပြောရလဲငါလက်ပါမိတော့မယ်နော်ချီချီလေးအနာပေါ်တို့ကြသွားလို့မလားနေအဲ့လိုမရအောင်နေတခုလုံးမရတော့ဖြစ်ဘူးဟိုက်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 ကောင်းလည်းကြည့်အောင်ဘာပြောမှမကြည့်ဘူးဘာမှမင်းရဲ့ကြောက်ဘယ်တော့ပြတ်တတ်မယ်လို့ပြောလားဒီတော့ခွာကြတယ်မင်းကပြတ်တော့ကြောက်တယ်ဟာဒါကမြေစီအိတ်ဝယ်တဲ့ဆိုင်ကိုပေးနော်ဒီဘက်မှာထက်အဲဒါကစိုက်ကယ်စီတဲ့ပေါ့နော်အာ2000ပို့ပေးလိုက်တယ်ဒါအပြန်ကြရင်ငါလည်းဘာယူရှန်ကောက်စုပ်ဝယ်လာခဲ့ဟုတ်ကဲ့ပို့ပေးမှာတက်ပို့ပေးမှာတက်တရားတက်အဲဟာတော့ဆရာဟမ်ဖိုးတာမွေးရတော့ကျွန်တော်တို့ပြဿနာရှာနေဆရာဘလို့ရှာကျွန်တော်တို့လည်းအလုပ်တူလုပ်နေတယ်ဖောက်တယ်စီးရုံနေတယ်ဆရာဟမ်ဘလို့စီးရုံလိုက်ငါပြောမနေ့ညနေကညစာအတူစားကြတယ်မင်းပြောတဲ့သတင်းသိကြလားသိကြတယ်ဆရာဟာအဲ့ဒါလေးစိတ်မူပါလေကွာငါဖောက်တယ်ကစီးကန်းတော့ရှိပါတယ်ဂျားကားဝင်လို့မရပါဘူးနော်မင်းသတင်းမိတာကျေးဇူးတင်တယ်ကိုလို့ကိုတော့ဟုတ်
ဖိုးတာမွေဖိုးတာမွေစီးကြော်ခြင်းတဲ့ကောင်တော့ဆုံးမရအောင်ဟွန်းအာမိုက်တာဝန်နိုင်တာนี่ไม่รู้เลยนะอ๋อเนี่ยนะฮะเฮ้ยตบายนี่เลยอ๋อพ่อผู้กูพยาญาญญีโอเล่ได้อี้นี่เลยงาแอนเนียเกี้ยเอาซุบิไอ้ชื่อกูงาเป็ดอ่ะโหไตรเซนเมงอ่ะเผ็ดตัวတော့เมงแลแอนเนียเกี้ยตัวล่ะบ่กว่าเนาะบ่แอนเนียเกี้ยมาเลยถ้าแอนเนียเกี้ยมาฮะงาจ้วงจิ๋นลุ้นๆซาไซเกมาบ่เฮียงาดูฮะฮะอะเป็ดงาจะไม่ลุ้นไล่นะเฮียอนาคตพี่ไม่เปล่านานดากว่าน่าได้เอ๊ะไอ้หลูเมียพี่อ่ะเมงลุ้นไล่ได้ดิฮะฮะถ้าตีจ้องแจ่นน่ะกว่าไอ้กองเอาป่ะงาอะคู่อะลุตั้วมะลุเอาตั้วบ่ตั้วเลยฮะทีนี้เนี่ยตลอดนี้เนี่ยงาอะลุตั้วเองงาบ่กังวลทีบ่อ๋อเมี้ยงเจียวเมี้ยงจาตั้วไล่แต่กองโลทีมาบ่เอ้บ่ซีเปลี่ยนบ่เฮ้กะเฮ้ยมะไก่แน่แน่ไม่ไก่แน่แน่เอ้ไอ้หลุမျိုးมะตีๆเนี่ยบัวอยากเมี้ยงลุไล่ตาเลียวฮะเฮ้ยอ่ะเออมีบ่บ่จริงนะมีมาคณะซอกบ่ลุมีมาคณะซอกบ่ลุบ่ลุเลยงาไอ้เปลี่ยนมั้ยพยาญาญอยู่โอเรียยูเปลี่ยนยูล่ะแกเฮ้ยอ่ะမင်းမဒီလိုပုံမျိုးရှိလို့လားဟင်ဩခရမ်းလာရော့ဒီလိုပုံနဲ့လို့ရတယ်ဟဲ့ရော့အဲ့ဒါအနေရတို့ဟာအာဘာဘာမင်းငါဒီဘာလုပ်တာလဲဟဲ့နားတော့ကွာဒီကောင်ဘာဖြစ်နေတာလဲဘာဖြစ်ရမလဲဟဲ့ဒီကောင်မသိခင်အနှံ့ထွက်နေရဟဲ့ဟဲ့ဟဲ့ကောင်ဘာပြောရလဲနဲမှာပေါ့ဒီလိုပုတ်စော်ရင်နဲမှာပေါ့ဘာကြီးဘာကြီးတို့ကလေကျွန်တော်ဖျားညောင်ကြီးဦးရဲချင်းလေးပတ်လိုက်ကျွန်တော်အဲ့လိုပါဟေးဟုတ်လားမင်းမဟုတ်ဘူးလေကျွန်တော်ဖျားညောင်ကြီးကိုလဲပြီးပြီဆိုလို့လမ်းမပေါ်ဒီလိုပက်နေကြလေဘာကြီးရဲ့အဲ့ဒါဟုတ်တာပဲလေအဲ့ဒါမှန်းနေရမယ်ကွာအဲ့ဒါမင်းဘာဖြစ်ချင်လို့လဲကိုဟာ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 အတူကြီးနေပါဦးဘာဖျင်းတာဟောအာရရဲ့ကြိုက်တယ်ဗျာဖိုးသားမွေးကလည်းအဲ့လိုမျိုးဆိုနေရမရွေးအချိန်မရွေးဟာဟာမင်းလူကြီးကိုစိန်ခေါ်တယ်မင်းငါးပါးကြီးကိုစိန်ခေါ်တယ်ဗျာဟဲ့မင်းဘာဖြစ်ချင်လဲပြောဘာဖြစ်ချင်လဲပြောပြန်မယ်နည်းလာကွာပြန်ကြည့်မင်းကြည့်ရအောင်ကွာထဲတာလေဒီကောင်ဖိုးသားမွေးမဟုတ်တော့ဖိုးသားနံဖြစ်သွားပြီဟဲ့အဲ့ဒါငါဖောက်ပေတယ်ကိုမင်းဆွဲစီးခြင်းဟုတ်တော်လေညီမလေးဖေးရမိသားလေလာပါပြီဟဲ့လာပါပြီအမလေးမလေးနေရပြန်နိုင်လေအကူစီအများဟေးဟုတ်ကဲ့ဟဲ့ emoji ပြင်းရောင်းလည်းပြုတ်ကြတာဟာငါဘာလို့ညောင်းလည်းပြုတ်ကြမလဲမသိဘူးလေအကိုစီအနေနဲ့တက်နေမှာမကောင်းဘူးအဲ့ဒါဟိုကောင်ကတိုးငေါ့လေဖះညောင်ရင်ဦးလဲလေရေနဲ့ပတ်ဆက်လိုက်တာကလူဖြစ်သွားတယ်ဟဲ့ဒါကြမ်းမကြသေးတာဘာလို့ဒီဘိုင်ဝင်ပြောနေရလဲအဲ့ဒါဟိုကောင်ကတိုးကျွန်တော်တော့မလုပ်ကြတော့ဒါဆိုရင်ကိုတိုးကသူ့ဖောက်တဲ့ရင်နဲ့ကိုကြီးအလုံးလုံးပဲအစီအစဉ်ရှိတာကိုတိလို့လုပ်လိုက်တာများလားဖြစ်နိုင်တယ်ဖြစ်နိုင်တယ်ဒီကောင်လဲထိုးတော့နိုးနေပြီ။ဟိုသူမြောက်နားမအလဲလို့ပြောတော့ဆရာအကွေအဝေးစားအရင်သွားလိုက်လိုက်နော်။ပြန်ပြန်လေးတူရှုံနေကလေးကလေး။ဟုတ်ပါနဲ့။ညီမလေးရှုံနေကစားချစ်ချစ်ပြောပြ။ပြန်ပြန်တော့မခံနိုင်လို့တော့ပါ။ညီမလေးတက်လိုက်ပါ။ပလီ။ဟောတော့လာနေလေ။ဟောပါလား။လိုက်တာရဲ့ညီမ။ဒီနေ့ကိုလည်းချစ်ပြောတာပါငါအသက်ပါတော့ပဲ။မနောစသိသိထွက်တာအချိန်မှန်ပဲနော်ဟုတ်တယ်ဘာဆိုပြသွားမို့လဲဘဲမှမသွားဘူးရွှေမုံနဲ့တွေ့ချင်လို့လာမှတ်တည်ပဲရွှေမုံနဲ့ပြောအောင်ဘာကိစ္စလဲစကားအေးစီပြောကြမယ်နော်ဟုတ်ဟိုင်ကဲကဲဆောဆောပြောပါအောင်ဒီလိုပါရွှေမုံရဲ့ရွှေမုံကရန်ကုန်မှာ၄-၅နှစ်လောက်ကျောင်းသားတက်နေရဆိုတော့ဒီအရက်ကအကြောင်းနေနဲ့ဒီအရက်ကလူတွေပြောင်းလဲမှုရွှေမုံကသိမှာမဟုတ်ဘူးလေဟုတ်တယ်လေမသိချင်ဘူးလားဟုတ်ရှင်မာတခြားလူတွေကြောင့်မလို့သိရအောင်ပါလဲဆောဆောလေတခြားလူတွေအကြောင်းပြောမှာမဟုတ်ပါဘူးဟိုအနည်းဆက်ဆုံးပြောမယ်ဆိုရင်ဆောဆောလေအော်အေးရရအစပြောပြောရွှေမုံရဲ့ကိုရရွှေမုံရန်ကုန်ကျောင်းသားမတက်ခင်အထိခင်နေကြတယ်နော်ဟုတ်တယ်လေတရေထဲသားကြီးပဲဟာအခု
ခုရှင်မုံပြန်ရောက်လာတဲ့အချိန်မှာအခုရအရင်ကနေတူပြီလားအင်းအင်းမတူတော့ဘူးညီလေးကပုံပြီးကျွမ်းလာတယ်ကွာဒါရင်ဘယ်ကမလဲအကိုကြီးကလေစီးဝိုင်းလုံးရမှာအရန်ကိုကျွမ်းချင်ပြီးအောင်မြင်နေပြီပြောရမယ်ဆိုရင်ဒီမြို့ရဲ့မြေတဝက်ကိုတင်ထားပြီးပြီနောက်ဆုံးပုံသိမ်းတော့မှာဟမ်အဲ့ဆိုတို့ရဖယ်ပေးရမှာပေါ့နော်ဒါပေါ့အာမဟုတ်ပါဘူးဘာလို့ရှောက်မင်းညာလဲကိုယ့်ရင်ကိုဖယ်ပေးစရာလားဘာလို့အိမ်ကဘိုးဘာပိုင်မြေလေးဦးရင်ချမ်းမြေမှာမဟုတ်တာနော်ဟုတ်ပါတယ်အစောကလည်းဥပမာပေးပြီးပြောတာကဟိုအကိုကြီးရဲ့အောင်မြင်မှုလေးရှင်မုံသိစေချင်လို့ဘာတော့သိစေချင်လဲရောင်မတော်မလို့ရှင်ဟုတ်တယ်အကိုကြီးကပြောခိုင်းတယ်အဲ့ဒါရှင်မုံကိုယ့်ကိုလက်ခံပေးရမှာနော်ဟုတ်တယ်တို့လေရာရာဆာဆာအခုကြည့်တော့အခုလက်ခံရအောင်မင်းရဲ့မျိုးတွေလို့ရွေးရများထင်တယ်လားပါပတ်ထားငါတို့ဒီမှာဘာပြောနေဆိုနေသိလို့လားသိရလေမင်းရဲ့ကိုယ်နဲ့ရွှေမုံအောင်သွားပေးမြန်မလားလို့အေးသိရဆိုလည်းမဆိုင်နဲ့လို့ကိုယ်လိုင်းကိုသွားဘာလို့ဆိုင်ရမှာလဲငါရွှေမုံနဲ့စကားပြောချင်လို့လိုက်လာမင်းလို့ငွေချင်းနဲ့စကားပြောမှာပြောပြမယ်ပြောပြမယ်တို့ရလေလူကသာပြောပြောနေတတ်တာအလုံးလုံးတဲ့နေမှာတော့တကယ့်ဆရာကြီးနော်သူမိဘရဲ့လက်ငုပ်လက်ရင်းလုပ်ငန်းတွေအားလေသူလက်ထက်ကြမှာနေချင်းရချင်းအောင်မြင်လာတာဘေးအခြေအနေပဲအကုန်သိမ့်ပြစ်တာ။အော်ဟိုကိုတုံးနဲ့ဖူးတာမင်းရတတော်သိမ့်တယ်နော်။မဟုတ်ဘူးရှင်မင်းတို့ကိုယ်သိမ့်တာပုံများတယ်ပုံများတာသိမ့်တာလေအမိုက်သိမ့်တာဟမ်ဟဲ့ငါကိုယ်ရအမိုက်သိမ့်စင်ပြားမဟုတ်တာဘလောက်တော့စင်ပြေဟမ်နေငါစိတ်ပြလို့ငါစိတ်ပြလို့ဘာလို့မလဲဘာလို့မလဲအဲ့လိုပဲသူတို့ကောင်မတွေကလေလက်လက်ပြသလိုလိုဘာလို့လိုနေပစ္စည်းကိုဖျောက်တာစပိန်မှာဖျောက်တော့မှာလေလောက်အောင်လို့အေးအဲ့လိုသာဖြောက်လို့ရမယ်ဆိုရင်နင်းနဲ့တော့ရငါတို့အရင်ဆုံးဖြောက်ပြမှာနော်ညီရံမောင်းနဲ့များငါတို့လည်းအရင်မောင်းကိုဖြောက်အောင်မယ်ဟုတ်လားစဉ်းစားစားလည်းပြောပါအောင်တစ်ချိန်တစ်ချိန်တော့နင်းလို့လားကဲကဲကဲတော်တော်ကြောက်ပါတော့ကြောက်ပါတော့ကြောက်ပါတော့ရှင်တော်ကြောက်ပါတော့ဟိုကိစ္စအောင်လားလေဖြစ်ပြတာတိတော့ရှင်မမိုးမိတော့မပြဿနာတက်မမကြမ်းမဖြစ်ကြပါနဲ့နော်ကိစ္စအောင်လေဘယ်သူမှရှောင်ပြောရနော်ရှင်လို့စိတ်ချပါတော့အဲ့လိုမျိုးဝါသနာမပါဘူးဟိုဘက်ကတယောက်သာပြောလိုက်ငါတော့ထက်ထက်မပြောနဲ့နင်ကိုကိစ္စကိုပြောအေးပြောပြောငါပြောမယ်ရှင်မပြောပြမယ်တိုးကြီးရလေရွှေမုံစိတ်ဝင်စားလို့တဲ့ရှင်ဟိုနှစ်ယောက်ပြိုင်လူကြီးဖျားကြီးရွှေမုံရွှေမုံဟိုတိုးအရင်ပြောတာတိုးရင်ကြောက်တာတိုးရင်ကြောက်တာအရင်ပြောတာလေနောက်ကျမှပြောတာလေအရင်မကြည့်ပါဘူးအဓိကကြတာရွှေမုံနဲ့စဉ်းစားပေးဖို့ပဲနော်ဟိုဟိုစဉ်းစားပေးပါမယ်ဟိုဂျန်တော့မဖြစ်ကြပါနဲ့ရှင်တောင်းပါမယ်မဖြစ်တော့ပါအဲ့ဆိုရှိတ်လိုက်တာဟမ်ချင်ပါအော်နင်းနဲ့ငါမရှိချင်ပါငါရှိမလို့ရောင်းလို့ပါအော်မင်းလားအေးရေရေရေချိတ်ချိတ်ချိတ်အဲ့မရှိငါချိတ်အော်ငါရှိချိတ်ရေစဉ်းစားပေးရမယ်မော်တူတော့ပြောထားပါအာကဲကဲကဲတော်ကြပါတော့အမလင်းဆဗင်းစီချင်လို့ထွက်လာပါလေဘဲမှမရောက်တော့ဘူးပြောပြီးလိုက်သွားကြပါတော့စီးနေတယ်အေးပါသွားမှာပါတို့ကတော့သူများတွေကိုနှောက်ရှက်မပေးတတ်အစလဲကြွသွားမယ်ကြွသွားဒီတော့စဉ်းစားထားပြီနော်ပြောပြီးပြီနော်စဉ်းစားပြီးမယ်တာတတာစီကြအောင်လဲဆဗင်းစီအောင်မယ်ဟလာကြည်လဲလုံးငချောက်လှမ်းတဲ့လို့လည်းဖြစ်အောင်အမအမအမဟုတ်ကြည့်စားလားကြည့်စားငါဖဲ့သွားကြအေးအဲ့ဘယ်နည်းပြောလဲပြောချင်စရာနင်ဟာဟုတ်တယ်ဟုတ်တာပဲဟာနင်ကောတော်တော်ရှင်းတယ်ငါညီမလေးတော်လက်တော်နော်ရောပေးလိုက်ပါနော်ပေးရမှာပေါ့ဟာဒါမင်းညီမလေးငါညီမလေးရဲ့စွမ်းဆောင်ချက်တွေကိုလုပ်ပြပြပါဦးဒီလိုလေအကိုကြီးရဲ့လုပ်ငန်းအောင်မြင်မှုတွေပိုင်ဆိုင်မှုတွေနဲ့ရွှေမို့အပေါ်မှာစိတ်ဝင်စားမှုလို့ညီမလေးတောက်လျှောက်ရေပတ်ဝန်ပြောခဲ့ရနော်မောတော်မှာပေါ့ဟာရပါတယ်အကိုကြီးတို့ပဲမောရဲပန်းတဲ့ပုံထားပါရှင်ဝေးဖေအောင်စဉ်းစားပေးမယ်တဲ့ဟာရပြီရပြီလားလို့ရပြီအစမဘိုးလေးလာထားလိုက်တော့နှကမပြောဘူးညီမလေးဒီနေရာမှာလေကိုမခံနဲ့လေလေကိုချွေတာရှင်မလို့ဆိုင်အများကြီးကုန်ပါခင်ဗျာဟာထလာကြီးအောင်ပါလေလုပ်ငန်းရှင်ဖြစ်ပါလေရရှိကိုတွေးရတာအသေးဆုံးယောယောတော်လေးတော်လေးအသေးတုံးလေးလာလိုက်ပါနော်ဘာဝတဲ့လုပ်ကိုပြီးသေးဘူးနဲ့အသေးဆုံးတော့တာဟာအောက်ထိုင်းသူလေတစ်ချင်းချင်းမာရင်းပါမှာနော်ဆရာတော်လည်းဗောအသေးဆုံးလေးပါရမယ်ရပါတော့တယ်တော်လေးကတကြီးဆိုဒါလေးလာ Yo Yo ဒါလေးနဲ့တည်းပဲကြည့်ပါတော့ပြောပြောဟေးဟေးကျွန်တော်ချင်ရတော့ယူပါမယ်တထာနေတိတ်တော်တယ်ဟာငါတကယ်ချင်းပီတာတယ်အဲ့ရောနေဘာစားကြည့်ပြောဟမ်
ငါစားချင်တော့ချင်လို့ဒီလုံလုံပြရမှာမဟုတ်တာတကယ်ချင်းဆိုဝတ္တရားနဲ့ငါလုံပြရအေးပါငါသိပါတယ်ဒါပေမဲ့နေကအဓိကကြားတယ်လေပြတော့ခုရောက်နေတဲ့အခြေအနေကဘယ်လိုလဲခေါ့ပြောဟဲ့အောင်တော့ငါတယောက်လည်းမဟုတ်ဘူးကိုဖိုးသားမွေးညီမလည်းရှိသေးတယ်ဟိုသူ့လောက်ခေါင်းထဲထည့်နေပါလဲဟာနင်းကပို့တော့မှာပါဟုတ်တယ်မလားဟင်ရှင်တော့တော့ငါအဲ့လိုမျိုးချီစုဘူးပါဟဲနေကနေအရင်ချင်းနဲ့နေရှိပြီးသားပါနေကရွယ်ပုံးသီးလေးပါဟာနော်မိခဲပြဘုံဆိုတာနင့်လိုလူမျိုးကဲတော်ပါတော့စိတ်ထဲမှာပါပဲနဲ့ပြောမနေနဲ့နင်းတော့ကတငယ်ချင်းအရင်ကြီးပါတယောက်ရဲ့တန်ရုံးနဲ့တယောက်နားလေပြီးသားပဲဥစ္စာငါစိတ်ထဲမှာပါပဲနဲ့ပြောပါမလားဟုတ်ပါပြီဒီကပဲမှားတာပါတော့ဟိုမမားပါဘူးမမားပါဘူးဒီလိုအကူညီပေးနေတဲ့တငယ်ချင်းကောင်းလေးကိုမှားတယ်လို့လည်းမပြောရပါဘူးတငယ်ချင်းရဲ့နော်မေအမေငါနားရငါကကွယ်ရတော့မယ်။ဘာဖြစ်လဲ။နဝင်ချုံလုံးလို့ပရွက်စိတ်တွေတက်လာတော့မယ်လေ။အမားစကားတွေတက်နေလိုက်တာဟမ်။အေးအဲ့လိုအရေးချင်းမျိုးငါအားကိုးတာနော်။ငါဖိုးတာမွေးကိုနိုင်ဖို့ဆိုတာနေ့အရေးချင်းပေါ်မှာအများကြီးမူတည်နေရနော်။ငါအကူညီပါအားကိုးပါရနော်။နော်။ကဲပါ။အဲ့လောက်လည်းပြောနေစရာမလိုပါဘူး။ငါမကြွန့်ကျင်တဲ့ကိစ္စဆိုပေမဲ့နေ့တွင်ငါအဆုံးကိုစူးစမ်းပါမယ်။အေးဒါအဓိကနေ့စိတ်ချမ်းသာပြီးရ။မားလေတော်တော်ကိုမားမားလက်တွေကိုပြီးအာကိုပြီးကိုတိုင်းနှင်းအားမတုံးနိုင်တဲ့အကောင်မျိုးဘာမှကူညီပေးစရာမလိုဘူးရင်ဘက်ကိုဒါနဲ့အစိမ့်လိုက်ခွဲပြီးဆွဲလုပ်လိုက်ခဏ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 ကောင်းကောင်းကောင်းဟိုဟင်းမားဘာလို့ရှောက်ဆန်းနေလဲဟိုအစားများမားသလားအပြားကြီးပြီးခရုံကတန်းတွေပြောနေတာများအောင်မားလေဦးလာတူလားဟမ်ဟုတ်မဟုတ်ပါဘူးဟွာလေးကိုစီးပွားရေးကိစ္စအဲရောင်းဝယ်ကိစ္စတွေအဖះလာရင်လည်းအရှင်ဘုန်းတော်တွေ့လိုက်လို့ဘုရောလေးကိုစောင့်နေတာဘုရောကဖះရည်တက်ပြရာကြာမလားဖေဖေတက်စီဆိုတော့နည်းနည်းတော့ကြာမယ်ထင်တယ်โอเคဒါဆိုရင်အရှင်ဘုန်းကိုပြည့်စက်ရှိရတာဟောကျန်ဟွာလေးဒါယူပေါ့မဟုတ်နော်ပြင်စလက်ပေါ့ဟွာပြင်စလက်ကြောင်ကြည့်တော့ဟမ်ကလေးဝမ်းရှိနော်ဟမ်ဟာမရှိဘူးဘယ်ပါလဲဟမ်ကြာပြီဒါပဲကျွန်တော်ဒီခါအဟုတ်ကဲ့စစ်တော့မပလာဟမ်ကျွန်တော်အဲ့လိုတော့ပါဒီခါစစ်တာနော်လောကကြီးတွေကနေချစ်ချင်းတရားတွေကျွန်တော်တို့ပြီးပါတယ်တယ်။ဘာလဲ?ဘာမလဲ?မရှိဘူး။ဒီမှာမရှိဘူးနော်။ဒီမှာဘာမလဲ?ဟာ?မရှိဘူးဒီမှာလဲ?ဘယ်မှာမရှိဘူးနော်။တကယ်တော့ဒီမှာဟာ?ဘယ်လိုလုပ်ရမလဲ?အေးအဲ့တော့လေးမယ်ဒါလေးကိုသူစားဖြန့်ကြည့်တာဟုတ်ကဲ့ပါရှင်ဟဲ့ဒါဘာလို့တော့လဲခင်ဗျာစကားပြောတာ propose လုပ်တာဟဲ့ဟဲ့ဒီမကြည့်ဟဲ့ဟဲ့နှာသမားဆိုတော့မြင် propose တောက်ရမှာတကယ်လဲဆိုတလားဟဲ့ကဘာ propose လဲ
ပေါ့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 
ုံလူလို့တော့သူ့မျိုးလုံးလေးနဲ့ပဲဖတ်ပြတာအဲ့ဒါမဲ့အောက်ကရေးထားတဲ့ကြကြလေးကကုရှင်ပတ်နဲ့ရေးထားတာရှင်မင်းရေးပတ်လေးကိုဖတ်ပြပါရှင်မင်းခဏကြည့်ပါရှင်မင်းဟိုဒီကြပြလေးရဲ့ပထမအူဆုံးစာကြောင်းတစ်ကြောင်းကတဘွားနဲ့နီးစပ်ကိုရိုးနေရောင်ရဲ့ချစ်ချင်းမိသားစုညာထပ်ကြပါရဲ့ဥရုရာတီတော့ကိုမိဤချစ်ချင်းရာတီရင်ကိုမိဤဒါပါပဲဒါပါပဲရှင်ဘောရှင်တော့ပေါက်တယ်မလားရှင်ဘောတော့ပေါက်မှာပါတကယ်တော့ကိုယ်တို့နှစ်ယောက်ရဲ့ချစ်ချင်းမြတ်တာဆိုတာရင်ပတ်ချင်းချက်ပင်ထိုးထားတာနဲ့အတူလားချက်ပင်တော့မထိုးဘူးမင်းကဘယ်ထိုးလဲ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 မင်း
ตั้วพี่တော့ပဲအလုံးဆက်လုံးမှာလားဟိုအဲ့တော်မင်းเนี่ยဟုတ်တယ်เนาะရှင်မနော်မဟုတ်ဘူးလေဟုတ်တယ်ဟုတ်တယ်လို့ပြောတာဟုတ်တယ်လို့ပြောတယ်လို့ပြောတာဒီမှာငါသမီးရဲ့နိုင်ငံခြားမှာဘာမှตั้วလုံးလုံးဆက်မလုပ်ငါပိုင်ဆိုင်ရဲ့ပစ္စည်းတွေငါသမီးဆက်တဲ့စားလို့မကုန်နားလေဒီမှာဟိုမှာဘာမှလုံးလုံးဆက်မလို့နားလေလားနေတူကြီးစံနာပေါ်ထုတ်တဲ့ကိစ္စခစ်စားတာတွေကငါတို့ဘက်ပိုင်တော့
တယ်အဲ့နားမှာလှုပ်ရှားကင်စားနေတဲ့သူတွေကသူတို့ရဲ့မြေတွေကိုသိမ့်မယ်ဆိုစမ်းသားပြဖို့လှုပ်နေကြရည်တဲ့မင်းတို့ကလည်းမြေကိစ္စအလုံးလုံးနေကြတဲ့သူတွေဆိုတော့ရောင်းမဝင်မဖြစ်မှာစလို့လာပြောပြဖို့ငါတော့မှဒီတဲ့ရင်ကိုမကြားလို့ပါဒီတဲ့ရင်ကိုဘယ်သူမှမသိသေးဘူးငါတို့တော့မှတော်တော်နှမ်းဆက်တဲ့ကောင်တွေမလို့သိတာနော်လေမိုးသားမသိဘူးလားမသိတော့သေးဘူးကွာအေးဒီကောင်မသိသေးဘူးဆိုလို့ရှိရင်ဒီတဲ့ရင်ကိုမင်းတို့စီကထပ်မထွက်စေနဲ့နော်ဘာလို့
เฮ้ดีกองยาวมาวยมาผิดอ๋อดีเกษตรออกมาต้องชาเว้ยเฮียมิโนนึกลงสิเนาะถ้าเว้ยนึกก็เราลงมาเลยอสาเยเราลงมาไม่เอาอยู่นี่ตาฮะอยู่นี่ตาไม่นึกทําไมซาบิบิอสาบิบิไม่อยากไม่อยากตาเว้ยไม่อยากตาเลยเนาะเฮียกูเกษตรเอาเมียนตัวเองมิโนเด้ตะไว้ล่ะเว้ยลิอ๋อรู้แหละอ๋อจ่ายเลยจ่ายเลยจ่ายเลยเฮ้ยพี่ แกเปียวซะมิโนบาตะเรนทูริยาละเลยเสี่ยวบิซุกิซาเราบ่กวนเนาะบ่บ่อาสิยาไอ้บิซุกิยายาเราเนี่ยทําหมอดบ่อูเอ้บ่ไปมีบ่เราไผกะดางาอลุกิซาเปียวได้ตีตันกันเนาะไอ้หลูมิงลาบ่ใช่สไลด์ล่ะบ่เปียวเลยอะสิจนเราเปียวมาอาสิกูเปียวมาเกษตรมีวะเกษตรโทษจังพยาอี้อ่ะนอกเผ่าอุ้ยเช่นมีอยู่กูก็บ่ยางบ่ลงนี่พี่แหละอ๋อตะเรนตุ๊ดะจ้าโลอาสิโหลาไปอ่ะเนาะ ก็ออนไลน์เลยแทงกว่าอะไรเนี่ยดีตะเทียวผู้กองก็ดูจ้าพี่ล่ะอาจารย์เราดีกว่าสิโหดเลยอ่ะสิเราเนเกนนี่ซีอ่ะดันชูเลยจ้าล่ะกาวเลยกว่าดางาตั่วคืนเลยงาเจ้าจะตีบ่ายอ่ะเรามาบ่อะสิเราตั่วเลยอารกิลาเว้ยเนาะอ่าเมนูอ่ะเลยเปล่าจ้าลูลูล่ะเมนูเสียทีเนี่ยมันก็ช้ากว่าเมนูอเส้นน่ะเลยลูลูเปลี่ยนตัวมาบ่ป่ะไม่รู้อ่ะ ก็ทำไมจะต้องขนาดเราไม่พี่ว่าอ๋อดีใจอุ้มยอเจ้าวะเนี่ยเจ้าวะโอ้อลูกค้าเนี่ยมาขมยาสิเลยลูกขมยาดอลียาเปียวลูกพะล่ะนับเสียไม่ผิดป่ะอ๋อไม่ผิดหรอกไม่ผิดหรอกบางคนนี่รู้แล้วเปียวอืมอกุนี่ดูเราหมดอกุนี่เป้จังอ๋อทุษณะมาล่ะทุษณะบ่ ကျွန်တော်ပြောတဲ့စကားကြီးကြားရင်ခင်ဗျာပို့ပြီးတော့ထူးဆန်းသွားလိမ့်မယ်ဟာထူးဆန်းမှာအဲကျုပ်အိမ်မဲကြောင့်ကျုပ်အိမ်မဲကြောင့်ကိုပြောပြမလို့ခင်ဗျားအကြောင်းကိုစဉ်းစားမနေဘဲနဲ့ခင်ဗျားအိမ်မဲတာမထူးဆန်းဘူးလားဟုတ်ဘယ်လိုမှတ်တာလဲခင်ဗျားငွေအလုံးကြီးနဲ့ဝင်လိမ့်မယ်ကျွန်တော်အိမ်မဲထဲမှာငွေလာ၅ကြီးလောက်ရှိတယ် เสียอย่างงาจี้ตะกองครับเนี่ยพ้าไม่ได้ที่เราเองไม่ได้มาเนี่ยเนี่ยเปล่าลูกอติไม่มีเลยครับตางาแต่ผิดมาคุณไม่รู้นอกดาฮ่าๆๆนอกดานอกไม่รู้เลยคุณไม่รู้ว่าเบรีเยเรียวาทนาเรียกลีลาไล่ซ้าเนี่ยสอจนเราติเหรอดีตะกองเรามานอกบ่เนี่ยครับเราเอกสารตะเกษิ่งวินซ้านี่ล่ะอะแล้วงาเปล่ามั้ยงาสุรางุยนันนี่อกองจี้สุรอ อลุงนี่เนี่ยวุ่นละมั้ยไอ้เราขะเหมียวบอกล่ะอ๋อลุงนี่เหรอไอ้ข้อบีนี่ไอ้งวยอลุงเนี่ยบะรู้เว้ยมาเลยจนเราที่บ้องมาล่ะฮะเต้ยถอกงาสุดากระเหมียวด้วยจี้สุดาบ่บ่บ่กูนี่ล่ะจนเราอุ้มมาเปล่าๆล่ะเฮ้ลูกกระเหมียวลงนี่ลงงานนี่เนี่ยนี่ปั๊วล่ะครับเปล่าอ่าเฮ้ยน่ะสุดาไต่ใส่เลยครับเปล่าอะกูเว้ยดีกองนี่มีกระซะล่ะเปล่านี่ เช่นเดียวฮ่าเช่นเดียวฮ่าเช่นเดียวนี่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 ดีกว่านี้ก็เลยมีกิจสารจี้เลยเปล่าเออเราจะเอาเรื่องที่จะมาเลยเราเรื่องส่วนที่กิจสารของจะลงมือชี้จะเอาอะไรลูกชายพี่กูมาอ่ะส่วนเองอารมณ์เนี่ยมันขมยาทิ้งทิ้งซีซ่าผิดบ่อจุลุบไปไหมขมยาบ้าเสียงวุ้นซ่าวุ้นซ่าสิล่ะสิ่งสิล่ะ ไม่ใช่ช่องเลยเปล่าเอ้บาผิดเลยเสียงวุ้นซ่าเฮ้อาสิจริงๆเนี่ยเสียงที่อยู่ซ้อมมั้ยเสียงบาเลยอสาตาอืมตะคว้าที่อยู่ซ่ายางเวลุติเนี่ยตั้วอังสิเนี่ยถ้าเราเลยว่าเลยโอ้ไอ้หลุมอยู่หลุดอ่ะจนเราด้วยได้แต่สิ่งเยอะๆหลุไปเนี่ยบ่ตีจ๋าบ่ตีจ๋าบ่เอ้าล่ะส่วนเองเอ้มาชื่อเลยมีกว่าที่อาลุงจนเราเดี๋ยวได้ไปมาบ่ เล่จีเสียมันลูกเล่จีเสียกูมันลูกหรอกกูเฮ้ยใจเฮ้ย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 เฮ้
อ่าดาเนี่ยดีหนีกว่าดีกันจ้าอูนี่เปียวบ่าตั่วเปียวจังเลยจ้ะถ้าจรเต็มนี่ดาอ้าวฮะคือเราเอาตัวล่ะล่ะหุดิดีหนีนี่กုံลงกูจ้องเตี่ยวได้เต็มป่ะกုံมณีมันรู้อพั่วซี้ไม่ป่าวูเนาะเนาะแม้ว่าโพตาม้วยเด้จ้องเตี่ยวได้อกုံลงเต็มป่ะปิลุเว้ไม่คันวูอ่ะดาเนี่ยเอ้อลูสุซาดิมณีนี่ชื่นไปกูล่ะ เฮ้ยดีเมียกว่าอาลองเต็มเลยสอเค้าเนี่ยใจดีนะอ๋อยอแค่บีเต็มหมดยอดได้ล่ะลิโพตาม้วยเตี่ยวเท้เต็มมาอเซ็งอย่างโพตาม้วยอ่ะเต็มมาจุ๊ยอกกูဝင်ลาอีจันต้อมเหมือนลุงจุ๊ยต้อมเหมือนเนาะถ้าโตเค้าเนี่ยครอนี่หมอบ่ครอเซ็งหมอฮะใจได้นําเบ็ดแตกเปียใจสิโลขอเจ้าโตเนี่ยอุ้ยเฉียนมีโตต้งเนาะมั้ยสู้เจ้าโตอ่ะสันนาเปียวซอกอ๋อ บ่รู้อะพี่อ่ะล่ะกัวมีเนี่ยเมนูตีเลยพี่ล่ะยูหลอกบาดเลยเฮ้ยน่ะเอ๊ะงาโดดได้ไม่ปี่ได้อูเนาะงาหลู่ตัดจริงเลยล่ะเนาะโอ้โหไอ้เราสิบ่หลอกบาดเลยกัวเลิกเลยเนี่ยอูบ่ตุ๊ดได้มามาตีล่ะงาโดดน่ะไม่ตีเอามาเน่ปี่ล่ะปัญญาสิตริพิษแค่บาตังเงินจริงอ่ะเมอะคู่หลู่อเพียวๆอย่างหลุไล่ได้หลู่เมไม่ตีจริงอูล่ะสกาไม่สิเนี่ยตีเห็นซะเปียวคำมันไม่ยอมหลอกเลยบา เอาเสียเปียวคำมันไม่ยอมเอาเลยว่ะเอาเสียเปียวคำมันไม่ยอมเอาเลยว่ะเออเอาเสียเปียวคำมันไม่ยอมเอาเลยว่ะเอ้ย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 เอาเสียเปียวคำมันไม่ย
ဟိုဘီရီယူမင်းမင်းထွန်းနဲ့ပေါင်ပြီးငါ့ကိုလှုပ်ကြံတာဖြစ်ရမယ်။ရောက်တေချာလို့စုံစမ်းအောင်လို့ဟုတ်တယ်။စုံစမ်းရမယ်။ကော်မရှင်ဖွဲ့အောင်လား။ဖွဲ့မယ်။ငါတို့မင်းတို့လည်းမပေါ့။ဟုတ်။အဲ့ကော်မရှင်မှာငါတယောက်တည်း။အဲ့ဟာတရင်အပြင်မပေါ့ကြပါလား။တူကြီးတူကြီးဟာဒီကိစ္စမင်းလက်ချက်ဆိုတာတေချာလို့ရတော့မင်းသိပြီ။တေချာလို့အဲ့ဒါမင်းတို့ညောင်လိုအပ်ကောင်းလိုအပ်လေးပါအချိန်မရွေးတာဘူးလေပါအခုအချိန်မှာမင်းတယောက်တည်းပဝင်းကြီးကိုမျက်နာမပြရဲလို့အိမ်ထဲမှာမနေစမ်းပါနဲ့ဒါတို့နဲ့လိုက်ခဲ့ပါကွာဘယ်ဟုတ်လဲဘီယာဆိုင်ကိုဟာလေဟာလေဟာတို့ရီဒီကိစ္စမင်းလက်ချက်ဆိုတာတေချာလို့ရတော့ကွာမိဘမှာကအညူးတွေအရန်ကြီးသွားပြီနော်ဟဲ့ဟာတကယ်ကြီးဟမ်လောကကြီးမှာလေဟိုအစာအတောက်ဆိုတဲ့ဇာတ်ရှိတယ်ကွာဟုတ်တယ်လေဟိုအခုဟာငါတို့မှာအစာကြီးပဲဖြစ်နေအမလေးစွာဘေးတောက်လေမင်းတို့ကလည်းစွာဘေးကြီးကငါတို့ကြိုက်လို့မဟုတ်တာကွာမင်းတို့အားနာလို့မှာလိုက်တာအာကြီးဟမ်မင်းအတော့ကိစ္စကိုအရင်ပြောမှာမဟုတ်ဘူးလေပွဲကိုအရင်မေးရမှာပွဲကိုတီးပြီးတော့မှပွဲနဲ့လိုက်တာကိုမှားမှာအဲ့တော့ဒီပွဲကဘာပွဲလဲဒါပေမဲ့တိုးကြီးမွေးနေမဟုတ်တာတော့သိကြတယ်ကွာဒီကောင်မွေးနေငါတို့ကလည်းအလွတ်ရနေတာလေအဲ့ဒီတော့အဲငါခံမကြည့်တာတော့အဲမင်းနဲ့တထားနေမြာဟာမင်းတို့ချင်းချင်းတခုခုမြာလားအော်ကြီးမင်းထွက်သွားလိုက်ဒီဝိုင်းကနေထွက်သွားဘာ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 ဖြစ်လို့လဲဟာမင်းကမပြောတဲ့တာလေဒါပြောနေတာကိုမင်းကငါခံမကြည့်တာပေါ့ကွာမဟုတ်ဘူးလေပြီးရောပေါ့ကွာမင်းကအဲ့ဒါဘာပွဲလဲဆိုတော့ငါတို့ပြောပြအောင်လေအဘပွဲလဲဆိုတော့ပျော်ပွဲလို့သာမှတ်ထားလိုက်ကွာဒီနေ့ကအရင်ပျော်နေတယ်အဲ့ရောက်ကျွေးတာ
ရွှေမုံစီကအဖြေရလိုက်လို့ဟုတ်ကဲ့ရွှေမုံစီကအဖြေရရဲ့အဲ့ထက်ပိုကြီးမှာဒီဝိုင်းထက်ကိုအများကြီးကြီးဖြစ်သွားမှာရလဲရမှာပါရကလည်းနီးနေပါပြီဘာဖြစ်လို့လဲဆိုတော့ငါတငယ်ချင်းရဲ့စူးစားအားထုတ်မှုတွေကအောက်ကိုလောက်တယ်လေကွာအဲ့ဒါကြောင့်မလို့သူ့ကိုဂုံပြွေးနဲ့မင်းတို့ကတခါလေကြွေးလိုက်တာအဲ့ဒါစကားမများနဲ့အားရပါရစားချင်တာကိုစားတောက်ချင်တာလည်းထက်မှလိုက်ကြိုက်တယ်ဗျာကြိုက်တယ်ဒီလိုပွဲမျိုးစောက်တယ်အော်ရေလုံးလိုက်တော့လုံးလိုက်တော့ဟေးညီလေးเมาปีอ่ะนตองๆกว่าเฮ้ยนี้เลยมาแทบมาเนาะนี้เรากล้าละเลยมาอยู่แกหือตึกมาตาเนี่ยโหยินกล้ามาอืมဟုတ်တယ်ဟုတ်တယ်ยาล่ะสิเนี่ยอ๋อยาล่ะสิฮะอะไรเนี่ยฮะเฮ้ยลามาไทยไปไทยอยู่ไทยนี่รถแถวโรงเมษาชิโลฮะเอ๊ะนี่โหวแม่แม่ซ้านี่จ้ะဟမ်ဘယ်လဲဟိချလိုက်ပြီဆိုမှဝက်ကအမဲရဖူလားဘလို့သိမှာလဲနေတော့ငါအကြောင်းခွဲခြားခိုင်းနေရမို့ငါမသိအောင်လို့အဝက်အမဲခိုးစားနေတာမင်းနေရဖူဖူရသမီးရောရေပေါ်မှာဝက်သားတောက်လျှောက်စားလာတာဆိုတော့လေဟုတ်တယ်ဦးလေးဟိုဦးလေးသမီးကလေဝက်သားတို့ထိုးဆိုင်ဆိုင်လို့ရှင်လေတော်တော်နဲ့ပြန်ခေါ်လို့ရတိုင်းမြင့်တရားလုံးရှိနေတဲ့သားနဲ့အထိမ့်သိမ့်မတက်လို့ဒီလိုဖြစ်နေတာဟမ်နေပါဦးဖူဖူရသမီးရောဝက်သားစားတာဖူဖူတက်ဘာများထိခိုက်နေလို့လဲဟာဖေဖေအလုံးနဲ့ဖေဖေယုံကြည်မှုတမိနားမလဲဘူးလားဟမ်ညီတို့ရန်ကုန်မှာဘယ်လောက်ပဲဆက်ဆာဖေဖေရှင်ရောက်လာစားလို့မရဘူးလေဖေဖေကိုယ်ကနေနဲ့တရားမကြိုက်ဘူးဖေဖေတက်တက်တောင်စွန့်လို့ခဲ့ရဖေဖေအလုံးအတွက်နတ်ကတော်ကြီးစိုးကြော်ထန်းကတားမြစ်ထားခဲ့တာနားလည်းကမြောက်စလုံးဖေဖေရလေဒီဘက်ခင်မှာအဲ့ဒါလေးမလို့တော့ပါဘူးဟာသူများကြီးပဲမလို့ပဲနဲ့ဖေဖေအတွက်လိုအပ်တယ်ဒါဖေဖေရဲ့ယုံကြည်မှုပဲအခုဖေဖေဝမ်းနဲ့မစားလို့ဖေဖေရဲ့ကြားမရေးစူပါရေးအားလုံးဆင်ပြေနေတာนี่ไอ้หมอเนี่ยตีนโหมไม่เอาเนาะเอ้ยนี่โคซ่าหิงนักตรอนี่ซู้จ่อซ่าสิเหรอเอ้าพี่ๆเอามุซูลงไล่ตาได้เหรอนี่ก็ตะตะล้มส่งมาแม้ตาเลยว้าโอ้ไอ้หมอตีนโหมไม่เอาด้วยอะเปียมาก็ซ่าเลยอ่ะบ่หึเอ้ยนี่จ้อด่าหุบเด้อ่ะงาไอ้ด่าก็ล้มว่าไม่ผิดหนองาจ่อยซู้ซ่าซ่าวะตาเว้ยนี่ไม่เอาพาแล้วล่ะခရိုစင်းကိစ္စမင်းတို့ငါကြွေးပြီးပြီနော်တည်တယ်အဲ့ဒီအတွက်မင်းကိုကျေးဇူးလားဆက်တာဟုတ်တယ်ဟောကျေးဇူးဆက်အောင်ငါကြွေးရင်စားရကောင်းပေါ့ဟာမင်းကလည်းကွာအစားတော့ပြန်ကျွေးတာတော့ကတော့ကျေးဇူးဆက်ရရောက်မလားအဲ့ထက်ကြီးတယ်ကွာမင်းနဲ့ရွှေဘုံနဲ့နီးဆက်ဖို့တွေ့ငါတို့စဉ်းစားမိတာလေးကိုလာပြောကြည့်တာလုံးလေးတော့ပေါ့ကွာဟုတ်ပြီမင်းစကားနဲ့အရက်နဲ့မလိုက်ပါလားကွာဟမ်ပြောကြည့်လေဗာလေပြောကြည့်ရွှေမုံစီယာမိအဖေရပြီရွှေမုံကိုပိုင်ဖို့အတွက်သူ့အဖေကိုဖမ်းချုပ်ရဟာဟာသူ့ဖေကြီးကိုဖမ်းချုပ်ငါရဲမှမဟုတ်တာသူ့ဖေကတရားခံဖို့ဘူးလေကွာတိမ့်သွင်းတော့ပြောတော့ငါဘာလို့တိမ့်ပြီးတော့ဘာလို့သွင်းရောဟောစီယုံတိမ့်သွင်းတော့ပြောတာကွာအဲ့ဘယ်လိုလုပ်အောင်ပြောမင်းစီမှာရှိပြီးသားပါမင်းထုတ်မသုံးဖြစ်သေးတာအေးပြမင်းဝါသနာပါတဲ့ပကြီးပညာနဲ့ပချုပ်ရမှာလေပကြီးပညာနဲ့ဘယ်လိုချုပ်မှာရှင်းရှင်းလေးပါအဖိုးကြီးသူ့အိမ်မှာအမှတ်တရထားဖို့အတွက်ตุ้ยเป่งดูไม่ยีไปไล่ไม่สู้ล้วชิมึงตะตะไม่รอดมาหมอบุเนาะจูชิเลยสกากว่าเต็มมูชิเลยสกาดีโลสกาเนี่ยมึงรู้ประเสริฐก็นี่ถั่วละเลยมั้ยลูกงาตะตะลงเหมียวเลยไม่ทากูเฮ้ยก้าวเลยก้าวเลยไม่ต้องซวยมาเลยไม่ต้องซวยมาเออสึกกูย่าเนี่ยอคูเฉฉินถ่าลงป่ะเด้ถ้ามากูด้วยอจูชิมาบ่อคูซวยมั้ยซวยตะไงจิบ่าวลีเนี่ยตะตะแย่ผิดพวกด้วยงารู้ตาวันทาငါတို့ပေါင်သွားသွင်းပေးမယ်။မင်းကအလုံများတယ်မလား။ဟောမင်းတို့တွေကဒီနေ့ဘယ်လိုဖြစ်နေရလဲ။ချစ်ဖို့ကောင်းလိုက်တဲ့တည်ကြီးလေး။မင်းတို့မျက်နှာကိုကြည့်လို့တော့မဟုတ်ဘူး။ကိုရီးပစ္စည်းကနတ်စကားဆက်တယ်ဆိုတာမျိုး။ဟေး။ဒီလာရတာ။ဟာချစ်လို့ချစ်လို့ကုစွေမလားဆွေဆွေ။ဘယ်လိုဘယ်လိုဘာThank you.
ော်လာတယ်နော်စိတ်မနဲ့ဆိုရအောင်ဒီလောက်တူရဲ့ငါတော့လည်းမြောက်ပါလေနောင်နောင်ပုံမှာလာဟုတ်တယ်လေဘာကြီးဘာကြီးတူရမလားတူသားပဲဘာအတွက်ဆွဲတာလဲအော်ဦးလေးကိုအမတ်တရပေးမလို့ဟင်တော်တော်ရကောင်ဝင်တက်လုံးမင်းကိုထိန်သိမ်းစောင့်ရှောက်လာတဲ့ငါကကြတော့မင်းဒါမျိုးပုံတခါမှဆွဲမပေးဘူးဟင်ကြောင်မဲ့ကိစ္စကြတော့မင်းဆွဲတတ်တယ်ဟုတ်လားဘာကြီးကလဲဒါဘျူဟာလို့ခေါ်တယ်ဘျူဟာဟေးမောင်လေဘျူဟာတပုံတော့လှုပ်ဆမ်းပါဦးဘာကြီးကဒီလေအတိုက်ပဲကြမှာဘသူ့ကိုမှန်းနေတယ်ဘာကြီးဟာမင်းဘလို့ပြတယ်မောင်ဘာရွှေဆွဆွဲနေလားအဲ့တော့ငါသိခြံထားခဲ့ဖို့ဗာမျိုးပုံလေးတစ်ပုံလုံးဆွဲပေးပါလို့ပြောနေတာအဲ့ဒါပြူอ่ะအဲ့ဒီပြူอ่ะအခုမအားသေးဘူးနောက်ဆက်အကောင်မွန်းမနေဘူးဟင်ညလည်းဟုတ်တာပဲဗာရဲ့အတွက်တစ်ပုံလုံးဆွဲပေးပါလားဟာအဲ့တော့ငါတို့လည်းတစ်ပုံလုံးဆွဲပေးနော်အားရဆွဲပေးမယ်ဟာညလည်းတေးဟင်ပုံကအချောတက်ပြီးပြီလားပြီးပြီခဏခဏအဲ့အမစားလေးပြလိုက်မနော်အမ်လူကြီးကောင်းမလဲဟိုင်ယူသေးစွာကားဝပြူလျက်ပကြီးတူပွားအောင်အဲ့ဟဲ့နော်အဲ့နော်အဲ့ရာကြီးအဲ့ဒါရရှင်ဖောင်သွင်းပုံကတော့ယူသွားရမယ်နော်ယူသွားလိုက်တော့အော်ကြီးရလဲကွာမင်းကလဲဘောင်းကအလကားသွင်းပေးတာမှမဟုတ်တာကွာမင်းကလဲဟုတ်မင်းကနှုတ်နေသေးတယ်သဘောပေါက်တယ်ဒါမျိုးငါသဘောပေါက်ပြီသားနော်အမမင်းတို့တော့လည်းနည်းပါးပါနော်ချိုးဆောင်ကားလေးပေါ့ကွာချိုးဆောင်ကားလေးပေါ့ဘာပေးလိုက်ပါလဲကွာမင်းကလည်းသွားမယ်သွားမယ်ဒါမျိုးကြအကုန်ကြခံတယ်နော်ဘာကြီးပြောသွားတာနည်းတော့နည်းသေးဘူးဘာပြောသွားလို့လဲကြောင်နေတဲ့အမမင်းတို့နားတော့ဟေးနိုင်ဘာသာလို့ပဲ။ညသာဘူးကြောင့်ကြောင့်တော့ညီမလည်းဘာဖြစ်လို့အဲ့ခံနေရလဲ။သွား။ဒါပါ။ပုံတူပါခင်ဗျ။ဟမ်။မင်းကငါသမီးပုံကိုဆွဲတယ်ဟဲ့။အော်ဘူးပါဦးခင်ဗျ။ဟိုဦးလေးကိုဆွဲတာပါ။ဟဲ့လား။ဟမ်။ဟဲ့ဘာဦးလေးကဦးလေးရဲ့ပုံတူကိုဆွဲထားတာပါ။ဘာဘာအတွက်လဲ။ဟိုခဏလောက်တယ်ပါဦး။ခဏလေးပါ။ဟဲ့ဘာလို့ထဲရမှာလဲမင်းကငါ့ရည်ရည်ငါ့ကိုတိုင်ဟဲ့ခံရလားကျွန်တော်တို့ဘဟုတ်ရည်ကျွန်တော်လေဦးလေးကိုတောင်းမယ်နဲ့အေးအေးစကားပြောချင်လို့ပါဟိုကျွန်တော်ရှင်တွေကခံစားချက်တွေကိုဦးလေးကနားလောက်တော့ပြောပါဦးလေနော်ကဲမင်းငါတမီးရဲ့ပတ်စံဘာမှပြောကြမှာမဟုတ်ဘူးဟိုမဟုတ်ဘူးဦးလေးဟိုကျွန်တော်ရှင်တွေကခံစားချက်ဆိုတာကဟို928မြစ်တာကိုပြောတာဟာအဲ့ရောမင်းရှင်းရှင်းလေးနဲ့ပြောတာကွာဟိုဒီလိုပါဦးလေးကျွန်တော်ဟာလေလူမမေကလေးဘဝတွေကကျွန်တော်ရဲ့မိဘနှစ်ပါးဆုံးပါသွားကြရတာဆိုတော့အခုချိန်မှာကျွန်တော်မိဘရဲ့ပုံရိပ်ကိုတော့မှကျွန်တော်တည်တည်ကြကြမမှတ်မိပါဘူးဦးလေးထပ်ပုံလေးပါလို့မကြံနေဘူးလားမကြံခဲ့လို့ဘူးဦးလေးမကြံခဲ့လို့ပေါ့ကျွန်တော်မှအခွင့်အရေးတွေဘယ်လောက်ဆုံးရှုံးသလဲဆိုတော့ဦးလေးပဲစဉ်းစားကြည့်ကျွန်တော်ကလေအကြီးပညာကိုပတောက်တစ်ခေါက်တတ်တယ်ဆိုပေမဲ့ကျွန်တော်ရဲ့မိဘရဲ့ပုံတူကိုတော့မှကျွန်တော်ဆွဲခွင့်မရှိတဲ့ဘဝမျိုးပါကျွန်တော်မှအခွင့်အရေးမရှိတဲ့ဘဝပါဦးလေးကျွန်တော်ဘလုံးဆက်လာတယ်ဆိုဦးလေးစဉ်းစားကြည့်ပါဗျာဒါဆိုရင်ဒီကြီးကပုံတူကြီးရကျွန်တော်မိဘလို့သဘောထားရဲ့ဦးလေးရဲ့အုံတူပါဦးလေးရဲ့ဟေးဦးမင်းကငါ့ကြောင့်ရှိလားထပ်ဖို့ရှိစရာမလိုပါဘူးလေကျွန်တော်ဟာပကြီးရေးပြီဆိုလို့ရှိကျွန်တော်နှလုံးသားလေးရေးတာပါကျွန်တော်ရဲ့နှလုံးသားလေးမှာမှတ်မှတ်ရရရှိနေတဲ့ပုံလေးတွေဟောဒီစာရွက်ပေါ်မှာထည့်ဟပ်စီတဲ့သဘောပါဘူးလေခဲ့ပါဒီလေးကပုံလူကဦးလေးနဲ့ချွတ်ဆော့တူးတယ်လို့အင်မတန်မှလေအသက်ဝင်ပါလေဦးလေးကျွန်တော်ဆွဲခဲ့တဲ့မြတ်ပုံလူလေးမှာဒီပုံကကျွန်တော်အားရဆုံးပဲခဲ့ပါဟဲ့ဆင်ဒီငါရဲ့ပုံကိုပြန်ပါပြပြရတယ်အရှင်မုံနဲ့ဦးလေးတို့အတွက်အမှတ်တရပေးရအောင်ခင်ဗျာဒီရ
ကျွန်တော်ရဲ့မိဘနှစ်ပါးဆုံးမသွားပြန်မင်းစိတ်ပြေပါပြီဦးလေးဒီတော့ကျွန်တော်ကျွန်တော်မိဘလူသဘောထားတယ်ဦးလေးကိုအမကြီးပြင်းတယ်ကျွန်တော်လာကြလို့လာပါခင်ဗျာဟိုဒီပကြီးကလေးကိုဦးလေးလက်ခံပေးပါလို့ဦးလေးတော့ဒီလေးမိဘနဲ့တာသမီးဆိုရခံစားချက်ကိုမနာတဲ့ပါအဲ့လက်ခံပြရမှာပေါ့။ဘာသာလိုက်တာကူလေး။မနာလိုက်တာကလက်ခံပြပါနော်။ဦးလေး။ဦးလေးကိုကျွန်တော်ကတော့ပြရစီရနော်။ဟော။ဖေ။ဘောလို့။ညာဒီပုံလူကိုငါဘူးကြည့်လို့ရပါလား။ရပါလေဦးလေးကြည့်ပါ။ဦးလေးခံစားပါဦးလေး။ဟုတ်ပြီ။ဟုတ်ပြီ။ဟုတ်မှန်တဲ့ချက်များလာပေးတာလားလို့ကိုလေးစိတ်ထဲမှာထင်သွားဟာလားဟမ်ဦးလေးဝါသားလုံးများစော့သွားတာလားဦးလေးရဲ့စိတ်ကိုထိမ့်ပါဦးလေးစိတ်ကိုထိမ့်တာပါနော်ဒါမျိုးဆိုအခက်မသိနှလုံးကိုလိမ့်ထက်သွားတတ်တယ်နော်ဟမ်ဟဲ့တဲ့လာရပုံကိုကြည့်စမ်းကြည့်စမ်းမင်းကြည့်စမ်းဟဲ့ဟာဟဲ့ဟာဟဲ့ဟာဘာဘူးဟဲ့ဘာမဟုတ်ဘူးဘာမဟုတ်ဘူးလေဟမ်အုတ်နှစ်လုံးလေးဟဲ့လို့လည်းမကောက်ဘူးနှစ်လုံးလေးဖြတ်ပြီးမလားဟုတ်ဟဲ့ဘုံဘုံဘုံတော့မေကောင်ဘာမောင်းရမှာလဲမင်းငါအိမ်ထဲကြောက်လားဆောင်းကားတယ်ဟဲ့ငါတစ်တလုံးရှောင်ထားတယ်ဝက်ဟဲ့ဟဲ့ဟောငါဘောထဝက်ချင်းဝက်တောင်ဆိုရဝက်မဟုတ်ဘူးဟဲ့ကြောတာရှိတယ်ဝက်ဝက်နဲ့ရပြရမင်းတော့ပါဟဲ့လက်ခံနေအောင်ဖိုးထားသေးတယ်အဲ့ဘာဝက်လဲဘာဝက်လဲဝက်အချောက်ပြပါဘူးဟာဘာဝက်ထားတယ်တော့ဟဲ့ဒီမဟုတ်ဘူးဘာလို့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 ဘာလို
ဒါဆိုဆိုင်ကားလို့လာမင်းကလည်းကွာဆိုင်ကားတော့မပြတ်ကြပြီလောက်ပါမလားဟာမမပြီငါတို့ဟိုလဖေးတိုင်ထိုင်တဲ့အချိန်မှာဖိုးတာမွေးရငါတို့နှုတ်ဆက်ပြီးတော့အဲ့ဒီဘောင်သွင်းတဲ့ဆိုင်ကိုဝင်သွားတယ်ကွာဒီဘောင်သွင်းတဲ့ဆိုင်ဟုတ်တယ်ဟုတ်တယ်ဖိုးတာမွေးဟုတ်တယ်ဖိုးတာမွေးတော့ပြေးကြလားပြေးကြတယ်ဟာဖိုးတာမွေးဖိုးတာမွေးဒီကငါ့ကိုအလဲထိုးလိုက်တာပဲပြရအခုရက်မောက်နာကြီးသွားပြီကွာမလေးရွှေဦးနဲ့ဝေးရတော့မယ်ဘယ်လိုလုပ်လဲလားအဲ့လောက်လေးစိတ်မလို့ကြားမှာတတငယ်ချင်းဟာဟုတ်ပါတယ်ကွာငါ့ဆိုတာပြင်ရင်းနဲ့ပေးရတယ်လို့လူဆိုတာကြင်ရင်းနဲ့တေးရမှာပေါ့ကွာဩနားကြင်ရင်းဖြစ်ပြီးတေးရမယ်ကွာဒါပေါ့ဒါပေါ့မင်းပဲကြင်ရင်းဖြစ်ပြီးပေးအဲ့ဘောဘောဘောလေးကွာဟိုအကြမ်းကြမ်းထုတ်ရည်တယ်လို့ပြောတာပါကွာမတို့လည်းဝိုင်းစဉ်းစားပေးပါမကွာမရတော့ဘူးအခုမှစဉ်းစားပြီးလို့မရလို့ဝေးရအခုရက်ငါ့ကိုအရန်နာကြည့်တော့အဲ့မင်းသိလားဟင်ဒီကောင်ဖိုးတာမွေးလို့တာတေးကြရဲဆိုရင်တော့ငယ်သွားမလို့လေတကယ်ကြီးအဲ့မရဘူးနင်းတကားပွင့်နေတယ်အဲ့ငါလှုပ်ပြီးလဲအောင်လှုပ်ပြီးလိုက်ဒီပါဒီကောင်ကအဲ့လိုဆွဲဖြုတ်လိုက်မှာပြောလိုက်နော်ဒီကောင်ငါနဲ့မတွေ့အောင်ရှောင်ပါလို့ပြောလိုက်နော်အဲ့ဒီပေါင်းကြီးကယူသွားမလို့လားကြည့်မကောင်းပါဘူးကွာပြောပြတော့ပြောလိုက်နော်ဒါပဲဒါလို့ရှောင်လို့ကျွေးပေးเสียရှိလို့နေမှာပေါ့ကွာချာဘုဒ္ဓမွေဒီတကားတော့နှစ်ချက်กว่าမဟုတ်တော့ဘူးကွာမင်းရွှေ့လိုက်တဲ့အကွာက9လောက်ရှိတယ်နော်ဩမင်းတော့အလောက်တွေ့လိုက်တာဟုတ်ဒါပေမဲ့တော်တော်လေးကငါစောင့်ဖို့ဒါပေမဲ့မင်းတို့အကူညီလည်းပါတယ်ဆိုတော့ဒါမင်းတို့ငါပြန်ပြီးတော့အဲ့ခါနောက်ပိုင်းဒီရဲ့ကြီးရဲ့အကွက်တွေရွှေ့မယ်ဆိုရင်မင်းတို့ငါတုံးချအောင်အဲ့ချိန်ကျရင်ငါဘက်ကအဲ့ခန့်စီကတော့ဒီရဲ့ပို့ပြီးတော့ကြီးတော့မှာပေါ့အေးပါကွာမင်းတို့နှစ်ယောက်ရံဖြစ်တာချစ်စရာကောင်းလို့ငါတို့ကဂျားတွေကဝုံဝုံကြီးကျိုးဆောင်ပေးနေရတာတော်တော်လေးစားတာပါတယ်ကွာမင်းတို့နှစ်ယောက်ပြန်ပြီးအစီအပြေသွားမှာတော့ငါတို့ကစိုးရိမ်နေရတာတာကူးဆိုတာနံမေတာစိုးတာကွာအနေစားတော်တော်ကြောင်းနေတော့မင်းတို့ခင်ကြမှာငါတို့ကဒီခွင့်ရရတာကွာအေးပါဟုတ်ပါတယ်မင်းတို့ကောအညှောက်နေပြီဟိုကောင်ဘက်ကလည်းငါ့ကိုညှောက်နေငါဘက်ကလည်းဟိုကောင်ညှောက်နေဒါဒီစားမလို့တော့လှုပ်တက်မှရတာမင်းလည်းပြောင်းတိုက်ပြီးစားရမှာကိုရရှက်ကိုမရှက်တတ်တာဒါတော့မင်းလည်းမောင်းတဲ့အလုပ်တော့မလုပ်ချင်တော့ပါဘူးကွာဟာရရရသမီးငဲ့မဲ့အပေါက်ကူတော့မဖောက်နဲ့နော်ငါတို့နှစ်ယောက်ကြောင့်မင်းတို့တသက်လုံးနေစားဆောင်မှာမဟုတ်လားဘာဖြစ်လို့လဲဟာဘာဖြစ်ရမှာလဲငါနဲ့ရွှေမုံနဲ့ညာဝရင်ဝယ်ပြီးဟာဟုတ်တယ်လေအဲ့ချိန်ကြလို့ရှိရင်ကိုကောင်ငတူးကငါ့ကိုအရှိုးကြီးရှိုးပြီးငါမျက်နှာကိုတသက်လုံးကြည့်ရတော့ပါမဟုတ်ဘူးအဲ့မှာရက်ွက်ကြီးရက်အော်ဒါဆိုရင်ငါတို့ကမင်းနဲ့ရွှေမုံနဲ့မညာအောင်လောက်ရတော့မှာပေါ့နော်ဒါပဲရှိရင်ဟေးလားဟေးဟေးရွှေမုံလုံးရောင်းနေကြရဲ့အမလီရောင်းမအောင်ကြုံနှုံးလေးတခါခံရမယ်ဟာမလုပ်ပါနဲ့ဘာစားမှလဲမကျွတ်မကျွတ်ရောင်းမကျွေးမယ်ဆိုတော့လည်းအကိုကြီးတက်ပါပါစစ်ထုတ်ပါလိမ့်မယ်နော်ဟုတ်ရပါတယ်ဟိုအတော်တော့ပါတခါယူသွားလိုက်ပါရှောင်းသားပဲယူပါလိုက်ရနော်ရှင်မုံဟဲ့တထဘုန်းလာစားလားဟုတ်တယ်အော်ရွှေမုံတို့ဒီချိန်ဒီမှာရှိနေတယ်မန်ဒီလိုလာခဲ့တာတတကိစ္စရှိလို့လားရွှေမုံရွှေမုံတို့နဲ့အရင်ပြောနေရလေအကိုကြီးကအဖြေအဖြေဟာဆွဆွတယ်ဒီလိုချင်းချင်းညမှာပြောစရာဘာလို့လိုက်ကန်းစိုးမသိရလေဘယ်သူ့ပြောရလဲသူ့ဟမ်သူ့ဘောအလိုက်ကန်းစိုးမသိရတဲ့အချိန်မှာလာမင်းမပါဘူးလို့ပြောဒါမင်းလည်းမပါဘူးရွှေမုံလည်းမပါဘူးအဲ့ဆိုငါပေါ့ကိုကိုကိုသိလေဒီမှာတက်ထားကိုကိစ္စပဲကိုပြောပါမဆိုင်တာမပြောပါနဲ့ဆော့ဆော့ရဲ့စာဟုတ်ကိုပိုင်နေမှာလားမမေ့ချလားနော်ဟွန်းသိရသိရအလူအိမ်တို့ရက်လက်အိမ်တို့တွေဆိုဘယ်တော့မှအလုပ်မပေး free kit တာလေတအိမ်လုံးသားကြမိကိုတိတ်နေပါဟမ်မဟုတ်လို့လားမဟုတ်ဘူးမနေ့ကကြံသေးရလေအိုးအိမ်ငါမိတ်သွားတာအဲ့ဒါကြံခဲ့တာချင်းမရေဟိုဒါတော့လူမှုရေးစာရှိရမလားကိုတို့ပိုင်မှာဆိုရင်ကိုတို့တွေကနည်းနည်းချင်းညွှဲ့လေကိုတို့ပုံမှာပွဲဖြစ်တာရှင်မုံရဲ့အော်နိုင်ရင်အိမ်တို့ရက်လက်အိမ်တို့များပွဲဖြစ်အောင်လုပ်ချင်သေးတယ်သူများတကစိတ်ဆင်းရင်းရအောင်နော်အဲ့ညီနဲ့မဆိုင်ပါဘူးရှင်မုံဟမ်အကိုအတွက်အဖြေပေးဖို့စဉ်းစားနေပါဟမ်စဉ်းတော့စဉ်းစားနေပါတယ်ဒါပေမဲ့ဟိုတနေ့ကရှင်မုံတို့အိမ်မှာကိုတို့ဖြစ်သွားတဲ့ကိစ္စတော့
โซโก้เราติดอยู่ติดนะชิมอ่ะไม่ติดก็ไม่เป็นเนี่ยช่วยโมอ่ะตัวกูมาตัวกูเสร็จอ่ะติดแค่ตัวกูเสร็จนี่ไม่ติดจะเป็นเนี่ยช่างมาเปลี่ยนเนาะอะไรไม่ติดจ้ะช่วยโมอ่ะกูอยากเลยตุ้มยาวเอ๋อเราจะโดนดันลุงยังมาหอบป่าวอ่ะกูอยากเลยเต้ไปเอาเลยกินหน้าเดียวจีมาร้าช่วยโมกูงั้นเชียงกูเชียงนี่ไล่ดันเนี่ยเฮ้เนี่ยกูเป็นลูกเสียทามิวชิเลยส่วนไอ้ยาเทียรู้เลยกงลงตีอ่ะตีละช่วยโมอ่ะลุงยังลงว่ามันเส้
စာနဲ့မုံဆုံးမမတင်စားနဲ့ပြေးသားလိုက်ပါလားငါ့မှာစကားပြောလားဘာလို့ကြိလိုက်ရလဲရှိုးမလို့ဟိမလို့ရအောင်ဖုန်းမလို့ရဟိုင်းချွန်းလားမင်းကနော်ဟိုင်းချွန်းလားဟိုင်းချွန်းလားဟိုင်းချွန်းလားရောင်းလေအပင်မျိုးစားနဲ့ပို့ရမယ့်အရေအတွက်သူကလည်းသူစဉ်းမှန်းတယ်နော်မှန်တယ်အောင်ကြည့်အေးပတ်စံရှင်းတဲ့အချိန်ရောက်လို့ရှိလို့ရှိရင်လည်းမင်းတို့အောင်ကြည့်ချက်လုပ်လိုက်ပါဘယ်လောက်ပြေးတဲ့ရေလိုက်လို့ဟုတ်ပြီပါဒီလုံးနဲ့သမီးစားနေပြီလို့မျိုးကြီးတယ်လာပြောနေဟာဟုတ်လားအာခမင်းပြောမဟုတ်ဘူးအော်ကျွန်တော်ပို့ထားတဲ့ပင်နဲ့တရားမှတ်ပါနော်တကယ်ဆိုရင်ဒီတိပိတိမဖြစ်ဖို့ဆိုလွယ်တာမဟုတ်ဘူးဗျmusic မမပင်တန်တယ်ဆိုတဲ့စကားကြီးရှိရလေဟုတ်ပါတယ်တချို့ကြတော့ဗျာ music မမှန်တဲ့အခါကျတော့အပင်ကမတန်ဘူးညက်တယ်နော်ချက်လည်းတိတ်မပြည့်ချင်ဘူးပေါ့ဟုတ်တယ်ပေါ့နော်ဒီပြည့်ချက်ပြည့်မဖြစ်ဘူးပေါ့ဗျာဒါကိုပြောတာဟာကောဒီမှာလုံးလိုက်ဟမ်ငါကလုံးလို့လေဒီမှာထိုင်မလို့လေဟောငါထိုင်လို့ငါဖင်းအောင်တင်ပြီးပြီလေဖင်းမတင်သေးတဲ့မင်းခုမဟုတ်ဘူးဟောမှာဒီမှာဖင်းတင်ထားပြီဟုတ်လားဟာငါတို့ကတော့ဟာလာလိုက်ပါဟဲ့ဒီလိုလိုပဲဟာပြန်လာပြကြပါလေဗျာပြန်လာပြခင်ဗျားနဲ့ကျွန်တော်တို့ဆက်ကြလို့ပါဗျာအဲ့ချက်ကိုဖဲတိတ်ချက်ဖဲလေဟာကျွတ်ပါလားလာလေဒီကကျွတ်ဦးမှာဟဲ့ဟာအေးကြပါလေအေးပါလှုပ်ရလှုပ်ရလဲပါယူစီလှုပ်ပါလာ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 ပါไอ้อ่ะนี่บ่าวเลยนะยื้อจอกเลยโอ้มีคู่จ๋ามาดิอยุธยาจี้เดียวสอนเลยวะล่ะเดี๋ยวนี้ไอ้เนี่ยไม่ทําเดี๋ยวสอนได้ล่ะดิล่ะโอ้โหล่ะดิล่ะล่ะโอเคไปเอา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 ไปကိုတူကိုသားတယောက်လုံးဖင်လာတဲ့ကိစ္စကိုဘာကြီးမလို့ကြီးနိုင်လဲနော်ဟေးကြီးတာပေါ့ကွာဟင်မင်းတို့ကလေးခွက်တွေလောက်လာတာပဲနေကွာကိုနဲ့စီးပွားမဲ့တွေရှေ့မှာကိုစိတ်ကကိုထိကံကိုလောက်ရတယ်ဟင်ဟိုအဲ့လိုလည်းမဟုတ်ဘူးဘာကြီးဟာကျွန်တော်ကလေဒီကောက်မျက်နှာကိုမြင်တာနဲ့တခုခုမလောက်လိုက်ရရင်ကိုမကျင်တတ်တာကျွန်တော်ဟာလေလူကြီးစိတ်ငွေးမှာပေါ့ဟဲ့အဲ့ဒါကိုပြောနေတာပေါ့သမီးရဲ့မလောက်လိုက်ရရင်မနေနိုင်ဘူးဆိုရင်လေလူကြီးလူဘုံဆိုတာလုတ်ပေါ်กว่าဟာဘာရလဲကိုတို့ကိုသားရဲ့စားကိုလည်းတည့်ရတာနဲ့အားပေးနေတယ်အားပေးအားမြောက်မလုတော့တာမဖြစ်ဘူးလူပြောလူညာတယောက်ဖြစ်မခံနိုင်ဘူးလေဒါမဲ့အခုတို့သေးသေးလေးတွေမပါသေးခြင်းတာပဲဟာဘာကြီးရဲ့ဘာကြီးရဲ့သူကမသေးပါဘူးဒီမှာအခုကတန်ဝန်းကြီးအနေထားကိုကြည့်ပြီးတော့အပြည့်အစုံလုပ်လိုက်တဲ့သဘောပါဘာကြီးစောင့်ကြည့်လိုက်နော်ဒီကောင်ဘလို့ဖြစ်သွားမလဲဆိုတာအကြီးကြီးဒုက္ခရောက်သွားစေရမယ်အကြီးဖြစ်သွားစေရမယ်ကဲဘလို့ဖြစ်နေလဲအရင်ကဆိုရင်နဲ့ဟဲ့ညီတို့ညောင်းရလေအရှင်တို့ကအပြိုင်ဆိုင်လုပ်ခဲ့တယ်ဆိုပြီးအခုချိန်မှာမလုပ်တဲ့တော့ဘူးဘာဖြစ်လို့လဲဘာဖြစ်ရမှာလဲညီတို့ညောင်းကမိန်းကလေးတယောက်ကအပြိုင်ဆိုင်လိုက်နေကြတာလေအဲ့တော့အခုချိန်မှာဘလို့ကြောင့်ပဲပြဿနာဖြစ်ဖြစ်ရွှေမုံကြောင့်ဆိုခေါင်းစဉ်ပဲဖြစ်သွားမှာအဲ့ခါကျညက်တဲ့ခါကျမှာလေစဉ်းစားတယ်ဟာဒီကောင်ဘာလို့လဲစောက်လိုက်တာလေအော်မမပြေမပြေဟဲ့လေကြုံတော့အချောင်ဝယ်လိုက်တယ်ဗောနေကအေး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 ကကောင်မလေးကိုလွှဲဟမ်ဒီမဲသားသမီးကိုအနေမကျင်းနဲ့ဟုတ်ကဲ့မင်းနောက်တစ်ခါအဲ့လိုတည်တည်ပူပူလှုပ်လာတယ်ကြားလိုက်တော့မင်းကမှငါပေါ်ရင်ခောက်မှာနော်ဟုတ်နေကြမင်းတို့ကပြောခံရတယ်နော်ဟာမောရဲမောရဲစိတ်လဲမောရဲလူလဲမောရဲဟူးအေးကခဏနားပဲပြင်းကသမင်းစားပဲကိုတာကိုကိုသိတော့ဟင်းကိုလို့ကိုလို့နင်းကတိတ်မပြောချင်ဘူးမဆိုင်ရတယ်ဝင်ဝင်ပြောတယ်နာတယ်နာတယ်အသေးသေးကခုနာတာ
အမလေးငါတူရဲ့ကြီးကောင်ကြီးမိုင်းတယ်မှာဒီလောက်လေးကြီးအောင်အဲ့လောက်နားစရာလားသူကလူတာဟုတ်ဟင်ဟာဒိုးလေးကလည်းဘာလာပြောနေရလဲကျွန်တော်ခါနာတာကိုပြောတာမဟုတ်ဘူးဟိုကောင်ငတူတော့တဲရနာကိုပြောတာမသိဘူးလေကွယ်ငါခါနာလို့ညီးနေရလို့ထင်တာပေါ့အကိုကြီးအခုမှအိမ်လေးကနေကျိန်းဝါးနေတယ်နော်ဟင်ဒီကောင်ကဘာပြန်လုပ်ခဲ့လဲဆိုတော့နေ့ကပြောပတ်ပြီးပြီသိတယ်လေအဲ့ဒါကြောင့်လည်းချက်မရှင်တည်းကအကိုကြီးတို့ညွန်ညွန်သွားပြီမလားညွန်ညွန်လည်းမတက်နိုင်ပါဒီအောင်ညာစားရအောင်ငါဒီလည်းညင်းနေရမှာလားဟာညင်းခဲမို့ပြောနေရမဟုတ်ဘူးတတိယကိုပြန်လို့ပို့ပြောနေရကိုကြီးဟဲ့နေမလို့ညောင်းပေးနေရလေဟာညောင်းပေးနေရမဟုတ်ဘူးတော်ရဲအခုလိုမျိုးမတတိတိလုံးလိုက်တဲ့အခါကျတော့ခလေးချင်းရဖြစ်တော့ကို့စီဘောကရှိမှာတိတ်ခါမကြဘူးလုံမလုံနက်နက်မထူအောင်လှုပ်ထလိုက်ပါအဲ့ဒါမှတန်းညောင်းပေးနေပြန်ဟုတ်တယ်ဟုတ်တယ်ငါလည်းပုံးချင်ငဲလိုက်လို့ပေါ့ဒီကောင်ကတိုးနက်လန်းမထူအောင်ထိသွားဘူးဆိုတာวะลงๆเนี่ยโทรไม่เอาหึดอลี่เอ๊ะดอลี่อ่ะบาดิเป็นไงอ่ะแหละไม่รู้ฉันบอกด่าดีกองจะกองโถีบ่สู่ล่ะฉันหวยม้งกูตึ้งป่ายได้บ่รู้เลยเฮ้ยนี่มาดิเออหวยม้งเนี่ยงานเนี่ยเอาไม่แม่นออกตัวพี่รอไอ้เกษาเนี่ยเปล่าอย่างญาติมาลิบักกะวุฒิยาชื่อแล้วออนเตไปนี่เลยสู่บ่แม่หวยม้งเนาะไม่จริงโกจริงซะดินี่ล่ะบาเลยฮะฮะอโกนี่တော့အပြိုင်ဆိုင်နေလုတ်ပြီးရွှေမုတ်အချစ်ကိုယူရအောင်ဒါလွတ်လည်နေကစားဖို့လည်းမဟုတ်ပြီးတောင်စုနေကစားဖို့လည်းမဟုတ်စီးကိန်းလည်းမဟုတ်ဩနေကလည်းများတာဟာလူရင်းကိုမရောက်တော့ဘာလဲငါတို့အလူကောက်ပြန်အောင်အဲ့လိုဖြစ်မှာဆိုလို့ပြောနေရလေအကိုကြီးဘက်ကလည်းရွှေမုတ်တကယ်ချစ်ဖို့လိုသေးတယ်ဟာညီမလေးကျွန်တော်ခုပြောမဲ့စကားကအတော်ရီညီမရဲ့အချိန်မှာတော့မပြောသေးဘူးဒါပေမဲ့နားနဲ့မနာဖွားနေတာနော်ရွှေမုတ်ငါလိုက်နေရဆိုတာဟိုကောင်နဲ့ပြန်ဆိုင်ခြင်းနဲ့စိတ်နဲ့လိုက်နေတာမဟုတ်ဘူးနော်ရွှေဘုတ်ငါဟိုးဆိုကြီးတွေကဟိုးရင်တွေကငါချစ်တာအခုရရင်အခုယူမှာဟိုကောင်ကတင်းလိုက်ပြိုင်နေတာအဲ့ဒါဆိုလဲငါတူရဲ့မင်းဘက်ကတီတီတက်တက်နဲ့သူ့ဖေရှင်မှာသွားတောင်းပါလားဒိုးလေးလိုက်ချက်ပေးပါဘို့အေးစားဖြစ်လာလိမ့်မယ်ခဏစောင့်ခဏစောင့်အရင်ဆုံးရွှေဘုတ်စီရအဖြေကိုကျွန်တော်ရဖို့လူသေးတယ်ရောက်ညီမလေးအပူမယ်နော်အကိုကြီးဘက်ကတာမှန်မှန်ကန်ကန်ဆိုညီမလေးဘက်ကလုံးဝကတိကေလာတာငါလေးပါดาเว่ตอนนี้ลาราเว่แล้วไม่รู้ดาเว่ดาเว่จะทําอะไรดูยีนี่เนี่ยมาเนี่ยปูล่ะยาโอ๊ยใครจะมาทําอะไรไม่อยากจะนั่งเลยกะเออตะกะเน่มาเว่ကိုယ်ရွှေမုံရင်ကိုလာလို့မပြရသေးဘူး။ဟုတ်တယ်။ခင်ဗျားရွှေအောင်တိတ်ကြည်အောင်မဟုတ်။အဲ့ဒါရှင်တိတ်ပြီးတော့အစ်မြင်ရတဲ့။ဟာမရဲလို့လည်းမရဘူးရှင်။အချစ်နဲ့တွေ့ရင်ကြောက်တတ်တဲ့လူတောင်မှရဲရကြတယ်တဲ့။အဲ့တော့အခုအချိန်မှာကိုယ်ရွှေမုံနဲ့ပတ်သက်ပြီးတော့တက်တိတွေခေါ်အားတယ်အပြစ်ရှိတယ်။အေးအဲ့ဒါကိုရွှေမုံကတိအမှတ်ပြုပြီးတော့ကိုယ်ရှင်းတော့ပြန်ပေးတယ်မှာပါ။ဟင်။ရှင်ကျမစီရတာအဖြစ်တောင်းပြန်။ရှင်းကိုရှင်အရင်မေးပြီးတော့ဖြေထုတ်တင်လို့ထင်တာဟင်ကိုကဘာမေးရမှာလဲအေးကိုကိုပြန်မေးမယ်ဆိုလို့ရှိရင်တော့ရွှေမုံကိုကြည့်တယ်အဲ့ဒါအတိအကျဟုတ်လားရှင်နဲ့တထားငယ်တငယ်ချင်းလို့ပြောလို့ရရင်နော်ဟုတ်တယ်ရှင်ကအဲ့တန်ရောစင်ကိုကြော်ပြီးတော့ကျမစီကဖြေလာတောင်းနေတာပဲရှင်ကိုရှင်အရင်မေးတင်နေချင်တယ်ဟာအဲ့ဒါတော့မဆိုင်ဘူးထင်တယ်ရှင်တငယ်ချင်းတန်ရောစင်နဲ့1500မြစ်တာဆိုတာမတူဘူးဟုတ်တယ်မလားရှင်ဖိုးတာမွေးကိုနိုင်ရင်လို့ဆိုတာမျိုးရောမဖြစ်နိုင်ဘူးရှင်ဖုံရဲ့ဖိုးတာဝင်တဲ့ကိုနဲ့ဆိုတာလေသူနိုင်ကိုနိုင်အပြိုင်ကျဲလာတာရှင်ဖုံကိစ္စမှာမဟုတ်ပါဘူးဟိုးအရှင်နဲ့ကဒါကိုရှင်ဖုံနဲ့သိပါလေဟုတ်ပါတယ်ဟုတ်တော့နေရပါဒါပေမဲ့အခုကျမကိစ္စမှာအဲ့လိုပဲလို့ကျမဖြေနေဆိုရှင်လို့ဖြေရှင်းမယ်ရှင်ဖုံကရှင်ဖုံဖြေကြောင်းကို့ဇဝေးဇဝါဖြစ်နေတာလေသွေးသွားဖြစ်ပါလေအဓိကအရေးကြီးတာရွှေဘုံရဲ့ဆံလိုက်ဟုတ်ဒါကလည်းဦးလေးကိုကိုကမလေးစားလို့ပြောတာတော့ကိုလူကြီးနဲ့လူငယ်ဆိုတာလူငယ်ကထိုင်ကြလို့ရင်လူကြီးကလူငယ်ခွင့်လို့ပြီးသွားမှာဟာအဓိကအရေးကြီးတာရွှေဘုံစီရွှေဘုံစီကအခြေရဖို့ကျန်ရှင်းကြည့်ကြည့်ကောင်းလေကျွန်တော်အချင်းရင်းနေတော့ထပ်တယ်ကျွန်တော်စဉ်းစားချင်တယ်
ိတ်လို့မကြားဘူး။ဒီမှာဘာမှရှိရှိဝင်းဝင်းစဉ်းစားနေကြမလို့ပါဘူး။ဖေကရှင်းတယ်။အရှင်းနေ။တော်ရှင်းနေနော်။နေရာယူတာကရှင်းနေရပဲ။ဟမ်ကတ်ထိုင်ရတာခလား။အေးဟမ်ဒီကဒီကစင်ဒီပါလေ။အာဒါပူရှင်းသွားတာပေါ့ကွာနော်။ယောက်ျားလေးနဲ့မိန်းကလေးဆိုမိန်းကလေးကိုဘယ်ဘက်မှာထားရတယ်။ဘသူကြည့်ကြည့်ဒါဇုံလွဲတတ်ပုံပဲ။မိုင်နော်။ဟဲ့ဒါမေ။သင်ကဘယ်ဘက်ရောက်နေတယ်။တော်ပါဟာဝေတနေရာတော့နေစမ်း။အေးပါလေငါတို့ကသာအေးစိတ်လာထိုင်တာနင်တို့ကဘာကြီးလာဖြစ်နေလဲနာဦးလေးလိုက်လာနေမယ်နော်သွားကြအောင်သွားဟာဦးလေးလိုက်ရလဲငါပြဿနာမရှိဘူးဦးလေးကြည့်မရတာဒီကောင်ဦးလေးကိုအကြည့်ကြည့်စော်ခန်းနေတာဒီကောင်ဟာဟာဟုတ်တယ်ကျမကဦးလေးစင်းချလိုက်လာရင်ရှင့်တူတယ်ရှင့်ပြဿနာတက်ပါအားရတယ်ရရတယ်ကောပြန်လို့ရတယ်ဘာဖြစ်လို့လဲဆိုတော့ခုရင်လေးကစကားတွေကိုရွှေမုံကပြောပြီးသွားပြီလေဟုတ်လားအဲ့တော့ရွှေမုံအနေနဲ့ခုအဖြေပေးဖို့အတွက်စဉ်းစားထားတယ်နားရှိပါအဲ့ဟာနောက်ကြတဲ့ကဟမ်သွားပြီနော်ဒီကတော့ရွှေမုံစီအဖြေကိုမျိုးလင်းမလင်းနဲ့တော့အဲ့မှာလက်မင်းကိုပါညာစီယုံထားလိုက်လိုက်တယ်တော်တော်လိုက်နေပြီသလားမင်းကြီးညီနဲ့သူ့စကားနဲ့ဝမ်းဆက်ပဲလိုက်နေပြီဘာရိုင်းမကောင်းတာလားနော်ဟမ်မင်းမင်းငါဖေဝင်ရန်ရှာတာနှစ်ခါရှိပြီနော်ဟုတ်ပြီလို့ဟဲ့ငါရှင်းရှင်းပဲပြောမယ်ဟဲ့မင်းနှစ်ခါပဲရမယ်နော်မင်းဖေဝင်ကပြန်ရန်ဆက်ကပြန်ရန်ရှာမယ်ဆက်ကဘာလဲပြောနေရတယ်ငါဖေဝင်မကြည့်နဲ့နော်ငါဖေတီမီးမွေးတော့မင်းကဘာလဲပြောနေရနော်ရွှေမုံခိုင်းလို့နော်ဟဲ့နှမဆိုမင်းဖေမလွယ်ဘူးရှင်းတော့နှစ်ယောက်လောက်ရတော့လीရှင်းမဆိုရပဲနေလက်ဒီစကောက်ကိုခုကျွတ်လိုက်ဟာလာ။အဲ။ခြေไก่ကွက်တီလောက်တာလေ။ရှင်မုံတို့ဆန်ရှိကိုရောက်စားတဲ့တွေလဲဆင်းနေ။ဘလဲ။ရှင်မုံတို့မတတ်စာအတွက်ပူပြင်ဆင်ထားတာပြည်စုံနေတာ။ဒါနဲ့လို့။ဘာမှတော့မလို့ပါဘူး။ရှင်မုံမတတ်စာကိုဒါမျိုးကြီးစားတတ်တယ်ဆိုတာရှက်လို့တည်ရတယ်။စိတ်ဝင်စားလို့လိလာတာတော့။တကယ်ဆိုရင်ဒီလိုခွင်းမျိုးကိုကနေတိုင်းရချင်တာ။နေအရောပို့ပြီ။အလုံးများရဲ့ဆိုဟုတ်တယ်လှုပ်တဲ့ရမ်းများရဲ့ချားတွေကနေကိုယ့်ရဲ့ကိုယ်ပိုင်ချိန်လေးတွေရွှေမုံတက်ပြီးချင်တာလို့ရမယ်ဆိုရင်တကူးတကလေးပြီးလို့ရပါတယ်ဂျာနဲ့လေဟိုလာမင်းတို့ရဲ့မနက်စာကိုလေနဲ့အခန့်နေရာလိုက်ဩဩလာမင်းစားရင်စားလို့ရပါပြီဩရွှေမုံနဲ့ကအခုမှတွေ့ရဆိုတာစကားပြောလိမ့်မယ်ဆလလေအတော်ဒီတဲယူလိုက်တဲ့တီရှူနော်ဟုတ်တယ်ဒါဆိုတရားကိုဘယ်လိုရရလဲပြောပြပါလားပြောပြပါပါဆိုမပြောပါဆိုနော်ဘာရှာနေဘာဖြစ်လဲဘာမှမရှိမလားဒါကြည့်တော့ဘာမှမရှိဘူးနော်ဒီမရှိဘူးအတော်အဆူတရားဘယ်လိုရရလဲပြောပြပါမလို့မပြောပြပြောပါမပြောရမလားမပြောလား no ပြောရင်စိတ်ဆိုးတယ်ဟင်ပြောလားအဲ့အဲ့လိုတော့မလုပ်နိုင်လေစိတ်မဆိုးရတယ်ပြောပြမယ်ပြောဒီစားအေးရယူရလာဟမ်ဟာအဆူဟိုဘိုးရတီရှူရောအဲ့ဒီမှာပေါ့တာဟဲ့ဟာရှေ့ပါပြကိုကိုကြည့်ပြီးပါနော်ရှေ့ကကျွန်မစိတ်ဝင်စားအောင်လုပ်နိုင်တာလေစဉ်းစားပေးမယ်လေ Thank you ပါဟိုရှေ့မရှေ့မဖိနေလေအစီပြေနော်တိပါလေကဲကဲတုံးဆောင်ပါဟိုလူရရှိလေထပ်မှာပါလေတော့ပါပြီရှင်အကုန်ကြိုက်များနေပါအောင်မယ်ဟာပြဿနာမရှိပါဘူးဒါတငယ်ချင်းဆိုင်ကြွေးထားခဲ့လို့ကရှင်ဟာမဟုတ်ဘူးလေကြွေးမဲ့လို့ဆုံးဖြတ်ပြီးရေလုံးဝမပြင်းတော့ဘူးကြိုက်တော့စားတော့ကိုကြီးဟမ်မင်းငါမပြလူတိုင်းလူတိုင်းမှာတီးကြီးကြိုက်တယ်ဆိုတာရှိရဲ့အဲဟုတ်ပြီအဲ့ဒါကိုတစ်ဖက်လူကတီးသွားပြီဆိုလို့ရှင်ညားတာလွယ်လွယ်လေးနော်ဟုတ်တယ်အခုဆိုလို့ရှင်ရေဖိုးတာမွေးကရွှေမုံအစာနဲ့ညားနေပြီ။ဟိုဒါသေးကြီးကြိုက်ပေါ့။ဟုတ်တယ်။ဒီကရွှေမုံအစာနဲ့ညားလို့ရအောင်မင်းမဟုတ်ဘူး။မဟုတ်ဘူးလေ။ရွှေမုံနဲ့ဖိုးတာမွေးနဲ့ခုမင်းနဲ့စာအတူတူစားနေကြပြီတဲ့။ဟာ။အဲ့ဒီအဆင့်ထိတော့ဒီကောင်ရောက်သွားပြီဟုတ်လား။ဟုတ်တယ်။နောက်ဆိုရင်ဒီထက်တော့ပိုလာတော့မှာနော်။အခုဆိုရင်မင်းနဲ့ဖိုးတာမွေးရွှေမုံအပြိုင်လိုက်နေတဲ့အထဲမှာရွှေမုံရဲ့အာယုံနဲ့ဖိုးတာမွေးစီမှာပိုရောက်နေတယ်တဲ့။ဟာ။ဟဲ့။ဒီကလေးမင်းတို့ဘယ်သူပေးရလဲ။
ดาเมเสียอติจะตีอ่ะล่ะกว่าอ๋อถ้าซออต้วยสกาบ่โอ้อต้วยหลูอ่ะเปียวรออต้วยสกาบ่มิ้นโนพ้นตามวยช้องหน่อมั้ยนี่ช้องมั้ยซะเลยสกางาล่ะไม่เปียวนี่เนาะตีว้ามั้ยงาบ่ว่ามาช้องเลยซะไม่ใช่หูงาเลิกได้แล้วงาฉันเนี่ยบ่งเต็มแล้วล่ะไม่ใช่หูผิดตัวไปแล้วกว่างาเบ้ด้วยหูซ้วยเองโหลเปียวด่าบ่กว่าเนี่ยซ้วยเสียไม่รู้งาบ่ว่ามาช้องเลยซะแล้วไม่ใช่หูดีป่ะအခုလောလောဆယ်မှာရွှေမုံရဲ့အာယုံနဲ့ဒီကောင်းစီကိုရောက်နေတယ်ဆိုပေမဲ့အဲ့ငါညံ့လို့မဟုတ်ဘူးနော်တထာညံ့လို့ဖြစ်ရတဲ့ကိစ္စငါအခုသွားရှင်းမယ်ဖဲသွားပါလေတခိုင်းရင်ကိုသွားမှာငါတော့မလိုက်တော့ဘူးနော်ဟာနေခဲ့မဟရညနေလည်းမလာနဲ့ဟမ်အဲတကယ်အကြီးတင်ဝါနေနေကြရိတ်ခါပြတ်ပြီးသွားမှာကျေပြောပါကိစ္စရွှေမုံလည်းပတ်သက်ပြီးတော့ဖိုးတော်မွေးကတော်တော်ချင်းနဲ့ကောင်းနေတော့ငါကြားတယ်နေဘလောက်တိကြရလို့လဲရွှေမောကလက်ခံမေးဆိုရင်ဒါလက်ခံလိုက်နိုင်နေဘာဆိုတိုးရီတော့မဘာလုပ်ပြရမလဲဒီသူများတို့ရစဉ်းစားမနေနဲ့ကိုယ်တွေလည်းကိုယ်စဉ်းစားအောင်ငါတော့ကောင်းမှာပါစဉ်းစားမှာဟဲ့ရွှေမောကဖိုးတာမလို့လက်ခံနိုင်နေဆိုရင်တင်းကြတော့ငါနဲ့တော့ဝမ်းသာနေတာမရလဲငါနဲ့ပါဆိုင်လို့လဲဘာလဲငါအောင်တယ်ပြရမှာအောင်မြင်လို့ငါဝမ်းသာရလားဟုတ်လားဟုတ်တယ်အဲ့လာမှလည်းတိုးရနေတို့ဖြစ်လာမှာတော်ပါတော့ရင်ဟိုအဲ့ဒီစကားတော့သူများတို့ရှိမှမပြောမိပါစေနဲ့နော်မပြောပါဘူးဟာငါနင်ခံစားနေတာကိုကြီးစာပဲနင်းကိုပြောတာဒီပါငါ့ကိုကိုကြီးစာမယ်နင်တောင်ရှိလို့ငါနင်ကိုကျေးဇူးတင်ပါတယ်ငါတို့ရပေါ်မှာတငယ်ချင်းတယောက်တည်းပူတဲ့တန်ရောစင်မျိုးသာမီးတော်ငါဝန်ခံပါလေငါရဲ့မျိုးလင်းချက်ကတနည်းနည်းတစ်ချိန်ချိန်မှာသူ့ဘဝလဲငါနဲ့ထပ်တူထပ်မြတ်ဖြစ်လာနိုင်မယ်လို့ငါမျိုးလင်းနေခဲ့ပြီဟာဒါမဲ့သူ့ဘဝရှင်မဖို့စိတ်ဝင်စားတော့ငါပြစ်မပြောလို့ပါအဲ့ချစ်တရားလူလူလက်လက်ပေါ့ပေါ့ကမရခဲ့ဦးဆိုဘူးသူရဲ့ချစ်တွေ့တော့မတူတော့ပဲဖြစ်ဖြစ်ဆက်နေစေချင်ပါလေဟာသူ့ပေါ်ချင်းပြီးတဲ့ချစ်တွေ့တော့ငါတက်တလုံးစားတော့ငါမျိုးသိထားတော့မှာတကယ်တမ်းသိရှိရတိုးကြီးမဟုတ်ဘူးနေမယ်ပြစ်ရှိရလဲငါမားရလဲငါပဲဘာဖြစ်လို့လဲဆိုငါတော့ချစ်မိခဲ့တော့တွေ့ရစဝေးစွာဖြစ်နေတယ်အဲ့ဒီအတွက်မင်းရဲ့အနာကမရဘူးเนาะငေးမောတာကိုအလုပ်တစ်ခုလို့လုပ်နေတဲ့လူကကြားဆုံးမှုကိုဖိတ်ခေါ်နေတာပဲမင်းမဲ့နိုင်လို့ကျင်တာဆိုမချုံးရင်ဘူးဆိုဟုတ်တယ်ဘာကြီးကျွန်တော်ဘာမှမရှုံးချင်ဘူး
ဒါမဲ့ကျွန်တော်စိတ်ထဲမှာရှုပ်ရှက်ခတ်နေပါရဲ့ဟေးဒီချင်းဟာမင်းရဲ့ပြိုင်ဖက်အတွက်အနိုင်ရဖို့အကောင်းဆုံးအချိန်ပဲမင်းတို့တစ်ချက်တည်းနဲ့နောက်ဘက်ကြောင့်လုပစ်နိုင်မလားဟာတော်တော်ကျွန်တော်ဘယ်လိုလုပ်ရမလဲပါမင်းကိစ္စတွေပြက်ပြက်သားသားဖြစ်သွားအောင်ငါလုံးမဖြစ်တော့မယ်မင်းငါခိုင်းနေလိုက်လို့ဟုတ်လားဟုတ်ကဲ့ဟမ်မင်းလာရမီးသားဟဲ့ဟမ်စိတ်အေးထားပုံတော့ရဲ့တို့ကစောပါဘူးလားမဟုတ်ဘူးယူလာတဲ့ပစ္စည်းတွေကြည့်ပါဘာမှကြည့်စမ်းမလို့မင်းငါပြောပြရနိုင်ရီကိုဒါမနေနဲ့လို့ငါပြောပြရအဲ့ဖတ်ပါဘလို့ဖြစ်ရတာလဲဗျာကျုပ်တို့ကတရားလေးစားနေပြီကျုပ်တို့ကလည်းအတိုင်းဝန်းကြီးနဲ့လူကြီးလူကောင်းတွေပါဗျာအိမ်ငယ်တော်ဝင်ပြီပါနော်မပြူနိုင်ဘူးဗျာဟဲ့အဲ့ဒါကလည်းလုံတော့ဖြစ်နေနော်ဂျောလောစင်မှာကျုပ်တူကိုခွင့်မလွတ်နိုင်သေးပါဘူးကျုပ်ပြောင်းလုံးပါရတယ်ရင်ခမည်းတော်မကောက်ခမည်းဘိုးကြီးခေါ်လာတယ်ကျုပ်ခွင့်ခွင့်မပြူနိုင်ဘူးဗျာကိုနော်ခင်ဗျာတွေးပူလုံးမဲ့ဘူးဗျာသွေးပူရမို့တွေးစုနေတာခင်ဗျားအတူကြောင့်တွေးစုနေတာလူစင်စစ်ကနေဝတ်ဖြစ်အောင်လုပ်တာဗျာကြောက်ခွင့်မလွတ်နိုင်ဘူးအထက်ပုဂ္ဂိုလ်ကလည်းခွင့်လွတ်မှာမဟုတ်ဟုတ်ဒါတော့ဗျာစီးပွားရေးလုပ်တဲ့နေရာမှာကိုယ်ယုံကြည်ရယုံကြည်ရကိုယ်ဝတ်ရပါပဲအခုကိစ္စမှာလည်းကျွန်တော်မှားတာမဟုတ်ဘူးဗျာခင်ဗျားပုံတေးကြဆွဲနေတာတော်တော်ကိုတူတာကြောက်ကိုမဆွဲဘူးလို့ကြောက်တော်ရင်ညှို့မနာဖြစ်ရသေးတယ်တော်သေးရပါဘောซวยเมียซวยขะเหมียบ่าวะฉอกขึ้นโหมเนคันนี่บ่าโซดาดีเลยเปียดีเกษาเหรอเปียตะซุงเตี่ยวต้อตูอ่ะจน้อตูโสนิดตะจาลุกจันได้บะรู้ไม่ผิดเลยลูกนี้เนี่ยลูกเองลูกเองอ่ะต้องมาหมู่กูเตียชิหมู่ล่ะอะไรอย่างบ่รอม้วนน่ะล่ะต้องมาโอเคဟုတ်ကဲ့ခင်ဗျာဒါတောင်းရန်ပွဲပါခင်ဗျာဘာတောင်းလာချွေမုံဟဲ့ဟာမဟုတ်ဘူးချွေမုံရောဦးလေးမရောကတော့ဝဲနဲ့လာတောင်းမှန်တော့တည့်ရခင်ဗျားတူရဲ့အချိုးတွေ့ရတော့ဒါလုံးခင်ဗျားလက်လက်ပြောင်းတိုက်ပြီးလိုက်တာတည့်ရဗျာခင်ဗျားတို့မချက်ပြီနဲ့ခင်ဗျားတို့မျက်နှာကိုချုပ်ပစ်ကြည့်ရင်ချုပ်ချရဲဦးထွက်သွားထွက်ပါထွက်ပါဟုတ်ကွန်းဟဲ့ဟုတ်ကျုပ်နာမည်အောင်ကြီးတယ်ဟမ်ဘာဖြစ်ကျုပ်ကသိက္ခာတရားနဲ့ပတ်သက်လို့တပြားမှအထီးကိမခံနိုင်ဘူးထွက်ပါနော်မလုပ်ဘူးဗျမလုပ်ဟမ်နော်ကျုပ်မိမ9ရက်ကိုယူပြီးကွာလာလားအဲ့ဒါဘာဆိုင်လဲဆိုင်နေဟမ်ကျုပ်သိက္ခာကိုနားမလည်တဲ့အတွက်ကွာလာလားဟမ်အခုခမရကျုပ်ကိုခြံထဲကမောင်းထုတ်တယ်ခမရကျုပ်မိမ့်ပါတယ်ညံ့တယ်ဟမ်မိုင်းမိုင်းဟမ်မှာပေါ့ခမရနှက်ကိုကိုလည်းလူနှက်တော့နှက်တော့လိုက်စားနေတယ်ဘာလဲဟမ်ဘာလဲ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 ဒီမှာစိတ်တွေရှုပ်နေတာဟုတ်ရှုပ်မှာပေါ့ရှုပ်အောင်လုပ်တာ哦ဟဲ့ဒီရန်စကားတော့ငါလာမပြောနဲ့တော့နင့်ဘယ်တော့ရန်စကားပြောဘူးလို့လဲဒီမှာနေတော့တစ်ချိန်လုံးစဉ်းစားပေးနေရနဲ့လေငါတော့ငါတော့မစဉ်းစားမိတော့ဟဲ့နေလူရင်းပြောလို့မရဘူးလားနေလေးလေးသိပ်ပေါ်နေတာလူကဘာမှမပေါ်နေကြောင့်သာပေါ်တယ်လို့ဖြစ်ဖြစ်သွားတာဒီလောက်ဆော့ဆော့ရလဲလို့ပေးတာတော့မကိုသိက္ခာကိုထိခိုက်အောင်လုပ်လိုက်တယ်ဒီမှာရွှေမုံတို့ဖရာလေးနင်းတို့တူဝေးနှစ်အောင်မောင်းထုတ်လိုက်တာငါလုံးဝမကျေနပ်ဘူးနော်နင်းဘက်ကလည်းမခံနိုင်ဘူးတကယ်ဆိုနင်းလိုက်မသွားသင့်ဘူးကွာအင်းနင်းကလည်းငါဘာမှမားထားသလိုဖြစ်တဲ့ကိစ္စအောင်ငါလိုက်မတောင်းမှလို့ရမလားပြီးရင်ဘာရက်ခိုင်းငါညင်းလို့ပဲတော့ရမှာလို့လေ
ဘာကြီးကြောင့်လိုက်သွားတာပဲဖြစ်ဖြစ်နင်းစိတ်နဲ့နင့်ကိုလိုက်သွားတာပဲဖြစ်ဖြစ်အခုနင်တို့အဲ့လိုမျိုးဖြစ်လာတဲ့ခါကျတော့ဖိုးတောင်မွေကျင်းနေနေမှာဘောတော့အေးတိရဲအဲ့အတွက်လဲငါတတ်တတ်မှတ်ထားပြီသားဒီရောက်ငါလွတ်အောင်မှာအခုဖြစ်လာတာသူ့ကြောင့်မဟုတ်ဘူးလေနင်တို့ကနင်တို့ဖြစ်လာတာလေအခုအဲ့ရက်ထဲမှာဘယ်လိုပြောနေကြသိလားလူဘွားအောင်တရားမိမကိုသွားတောင်းတာတဲ့အိမ်ဘွားကနေမောင်းချခံလိုက်ရလို့တဲ့ကဲဘယ်တော့တိတ်ခါကြလဲနင်တို့မိမသွားတောင်းတာမဟုတ်ဘူးသူ့ပဲသွားတောင်းတာဟမ်အမေသူ့ပဲသွားတောင်းမှန်လားလို့အဲ့ဆိုဘာလို့ခရော့ဘွားယူသွားတာတော့အဲ့တောင်းမှန်ဘွဲဟုတ်တော့ကြားမှုပေါ့တော့အဲ့ဒါလည်းဘာကြီးလောက်တာပဲအဲ့ငါကဘာလို့អော်နေရလဲဟာငါတင်းနေတာလေဒီအချိန်မှာဘာသူ့မဆိုអော်မိမှာပဲဘာကြီးနဲ့တော့ငါမျက်နှာချင်းဆိုင်တာမဟုတ်ဘူးអော်မိမှာဆိုလို့လားเออเลยไอ้กาจะนิ่มแม้อคอกขันมาเลยไอ้ติเลยไอ้จะง่างาอลุเล่มาคักๆนี่ล่ะแกบ่าหอบบีง่าทับเปียวแมชวยมงเนี่ยปะตะเดะกิส่าเลยซื้อง่าก็ไปทักไข่ซ้ํามาเนาะง่าบ่ามาปยัตตนาไม่ผิดกูเนี่ยตัวตึกขันมาจ้าพูไปอี้จีอ่ะติเลยอ่ะเนี่ยโดนก็ค้านเลยฮะตู้โตทะเบคู่ได้มั้ยล่ะอะสุดเอาเลยติดิล่ะง่านี่จ้ะติอ่ะหึมาเอ้าพี่โนบ่าล่ะลูกล่ะพี่โนเนี่ยง่าใต้จีอ่ะหมดกูเนาะသိပါတယ်သိပါတယ်သိပါတယ်ဒါပေမဲ့ငါတို့ကမင်းတို့အဖြစ်တစ်ခုထုတ်ပေးချင်လို့လာခဲ့တာနော်ဟာလာရပြီလားပါလေငါကပုံလူပကြီးဆွဲပေးရအောင်ပါအဲ့လောက်မသေးဘူးဟာဘာပြောလဲမဟုတ်ဘူးပုံလူပကြီးဘာသေးဘူးမင်းတို့အဖြစ်ရှင်းပေးမယ့်ကိစ္စကြီးတယ်လို့အဲ့လိုပြောတာအခုဆိုရင်ရွှေမုံနဲ့မင်းနဲ့ကိစ္စဖိုးတာမွေးနဲ့ရွှေမုံနဲ့ကိစ္စမင်းနဲ့တခါနဲ့ကိစ္စအချက်အဲထဲမှာတော်တော်ကြီးရှုပ်ထွေးနေပြီတခါတည်းငါနဲ့တက်ထားနေတာဘယ်လိုပါအမပါလို့ရမလားဒီရှုပ်ထွေးမူရဲမှာတထဆက်ဓာတ်ဆုံးမင်းဘယ်ချင်းပါလဲတော့တထလို့ပါကွာဒီပါသူကငါတော်တော်အနစ်နာခံရကြတာကွာခုပဲကြည့်စမ်းရွှေဘုံတို့အိမ်ကနေမင်းတို့နှင်ချလိုက်တာဟောသူ့မှာမင်းဘက်ကနေတော့တော်တော်မခံမရနိုင်ဖြစ်နေရရှာတာမင်းပါကြီးညှဲလို့ခံလိုက်ရတယ်ဆိုပေမဲ့တော်တော်တို့ပြောဟုတ်အတက်ကြီးမှလက်ပြတ်မပြတ်စည်းသေးဘူးအရှင်းရှင်းပြောပါမင်းတို့ဝေ့နေတယ်ငါကြည့်ရတာဘေးအတွက်အပြေထုတ်ပြီးမယ်ဆိုတာဒီလိုမင်းနဲ့ရွှေမုံနဲ့ကိစ္စမှာမင်းကပူတာမလို့အနိုင်ရချင်တာအဲဒါမှမဟုတ်ရင်ရွှေမုံတကယ်ချစ်တာကြက်ပြောကြက်ပြောပြောပြောဟာငါခေါင်းနေရှုပ်နေကွာမင်းပူရှုပ်အောင်လာမလုပ်နဲ့တော့မင်းတို့ရှုပ်လို့မရဘူးဘွာဆိုတာအဲ့လိုရှုပ်ထွေးမှုနဲ့တိဆောက်လို့မရဘူးကောင်းလိုက်လားခုပဲစောက်ထက်ပတ်လာနောက်တော့ပါကွာမင်းရလေဒီကောင်ဇဝေဇဝဖြစ်နေတော့ငါရှင်းပြီနေပြောပြောပြောဟဲ့ငါအဖြစ်ရှင်းရှင်းလေးပဲနော်ငါကရှုံးတာကိုမကြိုက်ဘူးကွာအထူးသဖြင့်အဲ့ဖိုးတာမွေးဆိုတဲ့ကောင်စီမှာရှုံးတာမျိုးငါလုံးဝမလိုချင်ဘူးအဲ့ဒါဆိုရင်ငါတို့ခံမန်းတာမင်းနဲ့ရွှေမုံနဲ့မင်းနဲ့တထားနဲ့ရှင်းနဲ့ပြန်လိုက်တော့လုံးလိုက်မဖြတ်မှန်းတော့ကွာဒီတက်လဲထွာလာမယ်ကောင်ဖို့ပါဘူးလာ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 ไอ้อะไรไอ้อะไรยิงจ๋าแล้วนะฮะไม่ยิงจ๋าไอ้เหี้ยโอ้ตะเมียเหลียวเลยชาวตีใส่จ๋าดิเนี่ยตลอดดูแหละเมชุซะชุซะเมชุซะนี่เมชุซะตะเมียเราก็หมอกเสียพี่ๆไปชอบเปียวนะเนี่ยบ้าเอาๆดาพี่ๆมึงก็บลูเลยขึ้นล่ะบ้าเลยลงล่ะฮะบ้าลูกมาดิแน่นั้นก็เปลี่ยนล่ะฮะนักกระโดดขึ้นตัวพี่บ้าลูกนักกระโดดเปลี่ยนมาดิဒါပေမဲ့နှက်တော့ချက်ခဲ့ရတယ်။နှက်ကတော့ဤစိုးကြောဆန်းရဲ့အမိနဲ့အဖေကိုရင်ချက်ခဲ့ရတာ။သမီးရှိရေးသမီးရှိရေးတွေ။သမီးရှိရေးတွေ။ဘာဖြစ်လို့လဲပဲပေ။ဟောဘာဖြစ်ရမှာလဲသမီးရဲ့။သမီးဘဝရှိရေးတွေ။အဖေကိုနှက်ချက်ခိုင်းပြီးတော့ဟောချက်တွေကိုတိကျထုတ်ပြီးလိုက်တာ။ဟောချက်တွေဘယ်လိုဟောချက်ထုတ်ပြလိုက်တာလဲပေ။ဘယ်လိုဟောချက်ဖြစ်ရမှာလဲသမီးရဲ့။သမီးရဲ့ပဋ္ဌာန်းဆက်ကူးစာရှင်ရေးပြီးထုတ်ပြလိုက်တာ။ဟုတ်လား။ဘယ်လိုများလဲပေ။ดูชื่อมาดิโหกองโหกองโหกองพูดตามมึงพูดตามมึงไปเลยตะมี้อย่าตะโกนมึงกูล่ะไม่เข้าป่าวเว้ยตะมี้เนเน่ลิอั้นออดาโลห่าง้อไม่นี่แหละตะมี้เบิกะสันนะชื่อมั้ยส่วนหญิงอภิเบิกะตะโกนดูไปกูล่ะตะมี้อ่ะบาเปล่ามาแล้วเฟเฟ่พี่เบียร์ตะโบดูเลยสู้ชิไม่งี้หว่าเดี๋ยวเอ้าบ่าเดี๋ยวฮะเนี่ยด่าแล้วบ้าเปล่าเลยเนี่ยเนี่ยฮะดูชิวะเฮ้ไม่ๆเนี่ยน่ะเมกะดิเนี่ยเปลี่ยนพี่ไปเลยเฮ้อ่ะงั้นนานๆอ่ะเปลี่ยนล่ะอ๋อเ
ဟုတ်ကျွန်တော်ဒီလိုမျိုးတခါမှမမြင်ဘူးလို့ပါဦးရေဟိုလေကျွန်တော်စိတ်ကြီးတကယ်အရင်လောက်ရောက်သွားတော့ဦးရေဦးလေးရဲ့ဇာနာတွေကိုအဲ့လိုပုံပုံလေးလေးပြောင်ကြားလိမ့်မယ်လို့ကျွန်တော်လိုးဝမျောလိမ့်မထားလို့ပါဦးရေကျောင်းရောက်တကယ်သဘောတူတယ်နော်ဟဲ့မင်းလူကြီးကိုဘာကြီးတော့မေးရတယ်ဟမ်ဟုတ်တာပဲကိုဖူးတောင်မွေးရလဲဟိုရှင်အားလုံးကြားလိုက်ကြမလားအကြားတော့ဟိုကျွန်တော်အကုန်လုံးကြားတယ်ကြားကြားဟိုဒါအိမ်မမဟုတ်ဘူးနော်လေလူကျွတ်ပါအိမ်မက်လားတင်ရင်လို့မင်းတော့တော့ကျွန်တော်အိမ်မက်လာနေတာလို့တူကြည့်လားအိမ်မက်ဟုတ်လားမဟုတ်လားမင်းတို့ညောင်ချင်ကြီးဟိုဦးလေးဟိုမိတ်ကတည်းဖျက်အောင်မယ်မလားအစ်ရှာရှိပြီငါသိတယ်ဟုတ်ကဲ့ဒါကြီးဒီစားပေးတော့မလို့လားဟိုဒါလေရှင်တို့မိသားစုလည်းကိုယ်လက်ဆောင်ပါဒီလက်ဆောင်ချင်းကိုလက်ကတော့စိုးကြဆောင်းနဲ့ပေးပြီးပြီမလားပြီးပါပေးခဲ့လားဟမ်အမမမမဘာလို့ဘာလို့ပြရမလဲမပေးဘူးမပေးဘူးရှင်တို့ကိုလက်မထိုးဘဲနဲ့ရှင်နဲ့ကျမဖူးစာဘက်ပါလို့သူကဟောချက်ထုတ်ပါမလားဟေးသူအဲ့တိုင်းဟောလိုက်တာလားဟုတ်တယ်လေအားကြောင့်မဖေဖေကခုနကအဲ့လိုပြောအောင်ဟုတ်ပြီအခုမှချင်းခဲ့ရတော့မှဟမ်ဘာချင်းခဲ့တော့လဲအော်လက်ဆောင်ချင်းတော့ပြရတော့မှလေရှင်လက်ကတော့နဲ့ပေါင်းမကြောင်စွာတေးကြရနော်။ဟာအဲ့ဒါတော့တိတ်တေးကြတာဗော။နက်ကတော့စိုးကြောစမ်းနဲ့ကိုနဲ့ဘာမှဆက်သွယ်မှုမရှိပါဘူးဆိုတာဟောလိရက်တရားသူကြီးအကုန်လုံးသိတယ်။အခုဟာကရှင်မုံနဲ့ကိုနဲ့တကယ်ဖူးစာစစ်မှန်လို့သူခေါ်လိုက်တယ်မှာဗော။ရှင်ကိုတော့နိုင်ရင်လို့တဖက်လက်နဲ့ရ။ဒီကစားပြောလဲ။ဒီစားတေးတေး။တကယ်လို့ရှင်မုံကိုကိုမယုံကြည်ဘူးဆိုရင်ကိုအသက်နဲ့ရင်ပြီးသစ္စာဆုပြ။အမမဆုပါရတဲ့ပြီးတော့ဘဝရက်ဒီရဲ့အတွက်အသက်မူဝဲကြောင်းပြုတာတမာအာဇီဝကြီးဖြစ်တာစာဝင်နေရဲ့ဖြစ်ရှင်းခဲ့ပါရှင်ဘုရားတပည့်တော်ကြောင့်သူတစ်ပါးထိခိုက်နစ်နာတမင်ကြီးရဲ့ကျန်စီခဲ့ခြင်းမျိုးလုံးဝမရှိခဲ့ပါဘူးအဲ့ထဲမှာတူပေါင်းနဲ့ကိစ္စမပေါ်ပါဘူးသူကဘုရားတပည့်တော်ကိုအငြင်းနဲ့ကျန်စီနေတဲ့အတွက်ကြောင့်ကျားတပြီလို့လက်တော့ပြန်ပြီးဖြစ်ပါလေဗျာ။ဩဘာကြီးလျှောက်ပြောနေလဲ။ကိုပြေစာကုန်ပြောနေလဲ။ဩဒါဖျားရှိမှသစ္စာဆိုနေတာလေ။ကောင်းတာကြီးပဲပြောလို့မရဘူး။ကောင်းတာလည်းပြောရရလို့စိုးတာလည်းပြောရရ။မှန်တာလည်းပြောရလို့မားတယ်ပြောရရ။အားလုံးမရှင်းမစပြောနေနေတာ။ကျားတပြီဆိုပို့ပြီးတော့နော်။ရှင်းပြ။ဖျားတပြီတို့ယူပေါ်မှာ။ဒေါ်လေးနဲ့ညီမလေးအတွက်သာ။တက်ပြီရတယ်။မြည်သည့်မိန်းကလေးတူဦးတယောက်ကူမြမြစ်တာတက်ဝင်ချစ်ခင်ရင်မရှိခဲ့ပါဗျာရှင်ဘုံနဲ့ကြမှာဖျားတပြီတော့ရင်ထဲကချစ်ချင်းမြစ်တာတရားများပြီးရှင်သန်နိုးကြလာခြင်းဖြစ်ပါတယ်ဟုတ်တူဘွားအောင်ရှင်ပြိုင်အနိုင်ယူလို့စိတ်ဖြင့်ရှင်ပြိုင်ခြင်းမဟုတ်ပါဗျာဖျားတပြီတော့ရှင်ပြင်ဆိုခဲ့သောပစ္စာစကားများနဲ့ရှင်ဘုံကိုထားသောမြစ်တာတရားများမှန်ပြန်ပါပါဤသည်ဖျားတပြီတော့ကြည်ကြည်ရည်သက်ဖြစ်ရပါလိမ့်ရှင်။ဖျားတပြီတို့တစ္ဆာစကားများနဲ့ရှင်မုတ်ပေါ်ထားသည့်ဤတာတရားများသည်သမ္မာသံဃာရဲ့ဆန္ဒဤသည်ဖျားတပြီတို့၏အသက်ပြည့်စုံဆုံးနိုင်သောစိတ်ရည်ဖြစ်စေဖြစ်ရပါလိမ့်ရှင်။ရှင်ဘုရင်ကိုရုဗုဒ္ဓဘာသာမြန်မာလူမျိုးတွေအတွက်အထွတ်မြတ်တာရာဘုရားပါဘုရားရှိမှကိုမလေးဝင်ပါဘူးတောင်းမလဲအဲ့ဆိုလဲလက်ခံပေးရမှာပေါ့ခုအဲ့ဆိုအများဆုံးလက်ထုတ်ပေးပါမယ်အများဆုံးဖြစ်အောင်တော့စဉ်းစားပေးမယ်အခုတော့ကြာဘုရားရှိခိုးပါဒီကဘာလဲကွာ။ဟဲ့ငါကိုပြောလို့လေ။ဒီကဘာလဲ။ဒီကရောမင်းတို့ပြေးမပြီးသေးတာ။ဒီကဘာလဲ။ပြေးလို့မရပါဘူးကွာ။ငါက
တင်းများတော့လာကွာငါဝိညာဉ်များလာကွာတင်းလည်းမသိပါဘူးဝိညာဉ်လည်းမဟုတ်ပါဘူးဆရာဆရာဆရာလူပါလူပါလူပါဆရာအဲ့ဒါဆိုငါဘာပြေးတာလဲဟမ်မင်းကြိုက်ရင်သူဖြစ်ပြီမင်းကြိုက်ရင်သူဖြစ်ပြီကွာဘာဘာကြီးဆုံးပြီဘာကြီးဘာကြီးဘာမလို့လဲဘာကြီးဘာကြီးဘာကြီးဒီကပြန်လာပြပါဘောကွာမင်းဘာကြီးကဘာလို့ဆုံးမှာလဲကွာဟာမင်းကတော့ငါကြိုက်ရင်သူဖြစ်ပြီဆိုငါကျဲအီသူဖြစ်ပါလို့ငါဘာကြီးဆုံးလို့ပေါ့ကွာဟာဒီကျဲအီသူဖြစ်တာပေါ်တာမဟုတ်ဘူးအထီးကျန်တာကိုပြောတာဟင်ဘာအထီးကျန်ရွှေမုံကဖိုးသားမွေးကိုအဖြေပေးလိုက်ပြီလက်ထောက်ခွင့်မှာပေးလိုက်တာတဲ့အဲ့ဒါအထီးကျပဲတော့အထီးကျပဲဟဲ့ဘယ်ဒီကောင်လေးပြောတာကြားလားကြားပါလားကြားလားကြားပါလားဆရာကြံထိုးတယ်ကွာရလေထိုင်မင်းကစောစောစကားကိုပြန်ပြောရငါ့ကိုမပြောဘူးပြောရင်ထိုးပါဖို့လို့မပြောမှထိုးမှာတော့ပြန်ပြောတော့ပြောမပြောမင်းပြောလိုက်မင်းကလည်းတယောက်တော့ပြောမယ်ဟဲ့ရွှေဘွားဘုရားမို့အပြေးပေးလိုက်ပြီတဲ့လက်ထောက်ခွင့်မှာပေးလိုက်တာတဲ့ဟင်တော့တော့တကောက်ပြန်ပြောဝင်သွားတဲ့ဖုန်တွေကိုအရင်ထုတ်လိုက်ပါဦးကွာဟဲ့ဟမ်မျက်လုံးထဲဖုန်ဝင်တာဘာမှမဖြစ်ဘူးကန်းသွားလဲရေးမကြည့်ဘူးကွာနှလုံးသားလေးကိုပိုးဝင်တာထုတ်ရခက်တယ်အဲ့ဒါလူသေသွားတဲ့ပိုးဆိုးတယ်မင်းတို့နားလဲလားဟဲ့မင်းတို့ဒီသတင်းဘယ်ဟာကြားလာလဲငါပြောလားငါပြောတာဆွေဆွေမောင်ပေးစရာသူ့အဖေကိုယ်တိုင်ကလည်းသဘောတူတယ်တဲ့ဘာဟာအဲ့ဒါဆိုတေချာသွားပြီပေါ့တေချာသွားပြီဒါဆိုငါရှုံးပြီပေါ့ဟုတ်လားပေါ့ကွာငါရှုံးတော့တေချာသွားပြီပေါ့ဟုတ်လားတေချာသွားပါကွာအေးအဲ့ဒါမင်းတို့ကြောင့်လဲပေါ့ဟဲ့ဟာဒီတော့ဟာပြီဟာဟာဒူအော်ဘယ်နေမှုကြီးရမှာကွာဘာပြောနေကြရလဲဩငါတရင်ကြလို့ကျင်းနေနေကြရတယ်ဟဲ့ဟာဖိုးတာကွေးဒါငါလုပ်ငန်းဝင်နေမှာနော်။မင်းဝင်လာစရာမတူရ။မင်းထွက်သွား။ဟာ။ဒီရတယ်ကွာ။ငါတို့သင်ရင်းအင်းကြီးတွေကမင်းချက်လည်းငါလာလို့ရအောင်။အဲ့ဟောမရဘူး။မင်းနဲ့ကတငယ်ချင်းမဟုတ်ဘူးနော်။ငါတော့တွဲရပြီ။အခုလည်းငါကိစ္စဆိုမင်းတို့အခုကြောက်အောင်ငါလာခဲ့တာ။အာငါနဲ့ရွှေမုံကအကြခင်မင်္ဂလာဆောင်တော့မှာဆိုတော့ဘာတို့ရဲ့မင်္ဂလာပွဲမှာမင်းတို့ကအရင်တို့ပြရာဟာတူတော့ရန်တော့မလွတ်ဘူးသလူသားပဲနှုတ်ပါအဲကမင်းအဲ့လိုမပြစ်မနိုင်လေကွာဟဲ့ငါသလူသားပဲဖြစ်နေတဲ့ကောင်ကမင်းကလာမကြီးနဲ့တော့ငါလူသက်မိနေတယ်ငါငါတိတယ်ငါတိတယ်မင်းစီကဒီလိုစကားမျိုးပဲကြားလိမ့်မယ်လို့ငါညာလေးပါအရှင်ဗျာဒီဟာစည်ရင်စည်နာကျူစင်သွားနေမြို့လားကန်လန်းလားဒီပါလေရှုံးမဲမဲဟဲ့ဟင်ငါမရှုံးဘူးနော်ဒီမှာမင်းရွှေမုံကိုတရဝဲမပိုင်ဆန်ရတဲ့၍ငါရှုံးဘူးကွာငါမှစ조사ခွင့်ရှိသေးတယ်ဟဲ့အရှင်မင်းကြောက်ဘူးဖြစ်သွားမှာဟာဟဲ့ဟင်ငါကြောက်ဘူးနေမဟုတ်ဘူးဟာကြည့်ပြီဟာကြည့်ပြီเฮ้ยว่าเลยเฮียเราลองๆเลยนี่เฮียพี่นี่แม่นมีนน่ะเนี่ยดาမျိုးဖြစ်နေကြပါวะเอ้ยตะยาซื้อดาမင်းน่ะတကယ်အားရှိကြီးဆိုငါသိရင်းနေရာကြာတယ်တကယ်ကျောက်တာလေမလို့စင်လေအခုတော့ချောက်တော့အားလီနဲ့ငါ့ကိုလာလာညစ်နေဟိုလေမင်းကငါ့ရဲ့အဆတ်ဆတ်ရရအားနေတယ်ဆိုတော့ငါ့ကိုအေးတန်းရှုံးနေတာဘောချောလာဟိုတကယ်ကြီးဟိုငါမင်းပေါ်မှာနိုင်ကျင်လို့ဖြစ်သွားရင်တော့ sorry တော့အာဒီကောအာမင်းကငါ့ရဲ့ကံလန်းချက်ကိုညင်းလိုက်တယ်ဆိုတော့မင်းနဲ့ဆက်ဆက်ရတိတ်မကွာလူတယောက်ကိုပဲငါသလိုသားရဲ့အဖြစ်ထားတော့မှာပဲဟာအဲ့ဒါတော့မင်းပဲအော်ကြီးဟာသလိုသားရဲ့အေးတို့လာခဲ့ဝတ်စုံချုပ်ပေးမယ်ပေးပါပေးပါလာခဲ့မယ်ဟဲ့တရားစရာအေးတရားစရာတရားစရာဟာမင်းတို့လာပြီလားဟဲ့အေးတို့တရားချုပ်လားရဲရွာတော့မကောင်းဘူး
Mami, do you jump by Jagger? That's all. Why you may pull like it about? Ili, who loves you, Yatele Bon, no worry. Why ya do your column your total out, Paloma Dale Dale? Dalum, a chill of a qua. Why is a gossip? Do not our money. Who money? Damn it. Damn it, dear, so as a gamu. ไปเหยียบเปาะมาถั่วหลุไม่เปาะเหยราบาไปเหยียบตัวช่วยมุมมุสงชุงยาราเดผู้ตาหมวยโหจาชงวะตูอนาอีนาตัวเลยไปได้นาเลยเอ้าเจ้าใส่เปียแล้วเปาะลุไล่ตาบาใส่เปียแล้วเปาะสู้บะเมตัวใส่เลยไปถั่วตัวล่ะเลยไปเหยตูตะคู้ขึ้นเนี่ยหลุลงเลยไม่ขึ้นไหนก็ อะลุซโรบายเยตูอ่ะลุเผาะลุญันเตียวหมู่ป่าวตูอ่ะดีอชงเนี่ยอ่ะอแญ่เปลี่ยนย่องปินซินนี่มาบาตะมีเนี่ยบายเผาะตะโลမျိုးตูยมาอะลุใส่ผิดนี่แหละส่วนเนาะก้าวน่ะบ่ตะท้าเราใส่ปู่เลยทําไมบามาเลยไม่ตัดไหนมาอูเลยพยามา มาเลยเฮ้นี่ก็เลยง่าออกชําไม่รู้ป่ะเนี่ยนี่ก็ไม่เสียชื่อโหโตยตะดิ้นบาจาติเลยนี่ง่าจ้าจินเนี่ยอ่ะบะจาเอาลูกแค่เนี่ยเอ้ยลิ
都要生意被拆断了，说，不都马上到楼门好工了吗？你那都到看啥呢呀，妈咪？你那忙忙的，今天你咋没啦？哎，老么好吧？我嘿，我哪里？我过一年来不得，明年搬家没？明年生产来给看嘛？哪里生产年纪啦？你我不去呢咯，我也没脾气，我也是有年龄啦。妈，俺那年头小别在哪里劈开呀？你说啦，都一岁前那哦，来劈几辈人呢？劈开呀？我阿拉的阿龙比我比，那个呢？说我们身边多少嘞？阿端的身体里木龙阿姐那的，阿龙阿爷那也是阿呗，地表啦，你用起来呀？没用起来呀？小妈的哈，我屋里也天天打针的嘞，阿罗端的身体里边有啥？哦，我来哩，我故意叫老奶奶先劈开呀吧。嗯，可以啊，谢谢的。嗯，不过啊，是吧？修窗户的呢，别那里那边，打个脾气呢。以前的那个，我都不如被爸妈们批判了，悄悄摸摸变了没是吧？我一秒都没打吧。真的不玩嘛？我批评你，兄弟呢，以前也老没是吧？真的也是的嘛，家里没打的吧？嗯。我批批的你呢，真的蒙住不了的。没你啊，兄是吧？今年没事情啊，我讲。今年也不话哦，都得塞地呢。今年龙安贵有姜味了嘛？地老个偏嘛，宝宝。那都阿姨，得苦还当受人呢。你老那么面熟的皮开呀嘞？在他也没到。讲伊伊呢，生阿比嘛，阿妹呢，拄着咪嘛，阿妈呢，拄着咪嘛，但阿姐呢，拄着咪嘛，阿只路咪嘛哩，姐嘛，但他退休阿爸，拄不老阿奶看呢，阿侬大看呢说，咪弟弟啥八卦，咪不阿对。他不拉开灭的，进入吧。大太。昨晚第一天打进门了，你打出来的包差比漂亮吧？门口里的腰带不他妈乌松皮的一截个，你们他妈女人没戴墨镜吗？来，哎呀，阿弟妈妈就要留的腰一些阿妈，别洗手手没干嘛呢？哎，你老爷要搞胸穿比较性感点呢？做漂亮在他哪里吧？但是在他也看见这个阿里狼人马面在他也吃对地上多没水呢在他进来的把这路来时候在他龙背上困压到了没在他这种吃着着阿里吃着我们奶奶够多也多大那尿不够了还没做耶，七十七门虽然没完了，顶高多了了，标贵多了了，没事吧？有新单困扰的年龄嘛呗，再比新单你有嘛吧？Thank you.
မဖြစ်ပါစေနဲ့ဆိုပြီးငါဖယားမနေတန်းဆူတောင်းပေးနေရငါဆူတောင်းဖြစ်ရပေါ့အေးဘောဟာဒီစေတံမြစ်တာကိုနားလဲလို့လဲငါခုနေ့ကိုလာတောင်းမှန်လာတော့ဖယားငါငါ့ကိုတောင်းမှန်မယ်ဟာအိမ်မက်မြန်မက်နေရတာအိမ်မက်လားတကယ်လားဆိုတာသိရအောင်ငါနှစ်ဖူးလေးခောက်လိုက်အာရပြီရပြီဘာတောင်းမှန်မှာလဲအော်ဒီလိုဟာအော်ငါလေဟိုနင်းနဲ့ရေအီးတို့စကားပြောနေတဲ့အချိန်မှာနင်တို့အိမ်ကိုငါရောက်လာတယ်ဟာအဲ့ဒါငါ့နာမည်ပါတာနဲ့ဟိုနင်တို့ဘာများပြောနေလဲဆိုပြီးတော့ငါနားထောင်နေမိလိုက်တယ်ဟုတ်အဲ့ဒီအချိန်မှာလေนี่มาปอมมาท่าได้มิตรตาเตียรี่โหนี้ยินเนี่ยขันษาแจ่อ่ําเด้งนี่งาอสะซูตีไล่ยาเลยตุ้ยเฮ้เตียวเอ้อดอเฮ้เปดทอบโลเลยเตียวลุกคุณนี่บอกว่าโหอคูเฉยมาลีนี่งาปอมมาท่าได้มิตรตาเตียรี่โหงาอารมณ์น้าเลยตั้วบีสู้งาต้อมแหงเอาลาได้ล่ะบ่าฮะเนาะขึ้นเนาะยะดิกูน้อมมาเปียวอ่ะดิเนาะน้อมมาเปียวไม่อยากอูดิอะคูเปียวมายามาโหนี่เหมี่ยวเล่นนี่แหละงาเราเนี่ยอยากขันษาแจกจริงถัดตู่จ้าได้เฉยซัวดิเฉยเหมะฮะนี่งาบาสกาดิเปียวเนี่ยแหละยีซาสกาดิอ๋อนี่งาเอาละขันมั้ยล่ะนี่งาเอาเปลี่ยนชิมมั้ยล่ะฮะโตยเนาะตังเงินชิ้นชิ้นซัวเปียวอะคูแจกจริงอขึ้นกามอยู่มั้ยฮะฉะชิ้นขึ้นกามอยู่ไม่อยากอูบาผิดโลเลยซื่อรองาเย็นเนี่ยอะฉิดดิโหนี่ส่องเนี่ยจ้าบีดิอ่ะงาอ้านาน้องนี่เนาะฮัตเตอร์อังเตยรอนี่ไงอ่ะซะด่าမျိုးป่ะเนาะด่าบ่ด่าเว้ยบ่เนาะบ่ไล่ผัดด่าเลยนะไม่ใช่ไม่ลุกบ่าเนาะลุกบ่าลุกบ่าบ่ดอมันลุกบ่าลุกบ่าเนาะเปลี่ยนมาบิดอเปลี่ยนมาบิดอเปลี่ยนมาล่ะบ่าเด้อดอเปลี่ยนมาล่ะบ่าเด้อချောင်ရည်လာမနှူးနဲ့တော့ဖွေးဖွေးပေါ့လက်ကောင်နေကြည့်ပြောဖွေးရောမင်းဘာဖြစ်နေတာလဲဟာဟဲ့ဟဲ့မနိုင်နေဆိုတဲ့စကားတော့မပြောနဲ့နော်ဘသူမှမနိုင်တယ်လို့ငါလည်းမရှုံးဘူးဟာဖွေးရောဟုတ်လို့လားဟမ်မင်းကတော့ကြောက်လိုက်ပြိုင်နေတာပါကွာအခုတော့ငါရှင်မို့ရလိုက်တော့ဒီပြည်တော့ကမန်းကနေမိမကောက်ယူရလေယူရပါမဖြစ်လဲเออถ้ามันตะคู่เหรอชื่อเนาะงาใบ้มาอยู่อ่ะนอกจักไปเว้ยคราวนี้เราจะชิมมิดาเมโลได้อันตรายซ้อเลยเดี๋ยวจะเลยจะเลยพูดไปพูดตามเลยงาเลยเราเนี่ยมันจะตัดเองอ่ะดิงาที่เองงาที่เองนะโคจิมิงาโหบลูไลท์ไอ้เนี่ยป่ะเลยป่ะเลยไอ้มาดีดิกว่าอืมนลาดีดิป่ะป่ะนลาดิฮะดาลีฮะชูชูมาโหล่ะโหล่ะกูว่าไปลามิงฮะเปียวเปลี่ยนเลยซะมากูรู้หลูผิดเลยดิกูหลูไม่ผิดเลยโอเคตะลาลาไอ้ก่าหึเสียวเฮ้ยเมนญัตนาไม่เห็นจริงแล้วตั้วไปแล้วบอกล่ะอ๋อไอ้ห่อดิสินปิ้วญัตนาสินแม่เป๋จี้ยังมะเนี่ยอะเป็นดิอ่าไม่หลูผิดแต่นี้ดีกว่านี่ติ่งเลยรู้สิเนาะมาสิอ่างาอ้าได้สิติ่งไปแล้วกัวหอบล่ะเอาล่ะเนี่ยติ่งพี่เดียวติ่งพี่เดียว